ညစွာဘုရားညစွာဘုရားဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ယခုတရားအားထုတ်ဆဲခါ၌ယခုတရားအားထုတ်ဆဲခါ၌ညစွာဘုရားအားညစွာဘုရားအားနိဗ္ဗာန်ကိုရည်မှန်၍နိဗ္ဗာန်ကိုရည်မှန်၍ခန္ဓာ၅ပါးခန္ဓာ၅ပါးယုံနာ၂ပါးကိုယုံနာ၂ပါးကိုလူဒန်းပါ၏လူဒန်းပါ၏ကလူပါ၏ကလူပါ၏ပူဇော်ပါ၏ပူဇော်ပါ၏ခန္ဓာ၅ပါးခန္ဓာ၅ပါးယုံနာ၂ပါးယုံနာ၂ပါးလူဒန်းရတဲ့ကျိုးလူဒန်းရတဲ့ကျိုးမဲ့ညာမဲ့ညာဘောညာဘောညာနိဗ္ဗာန်ညာနိဗ္ဗာန်ညာနိဗ္ဗာန်တရားတော်မြတ်ကိုနိဗ္ဗာန်တရားတော်မြတ်ကိုရပါလို့ဤအရှင်ဘုရားရပါလို့ဤအရှင်ဘုရားဓမ္မထံဆရာဖြစ်သောဓမ္မထံဆရာဖြစ်သောအရှင်သူမြတ်ဘုရားအရှင်သူမြတ်ဘုရားဘုရားတပည့်တော်တို့သည်ဘုရားတပည့်တော်တို့သည်ယခုတရားအားထုတ်ဆဲခါ၌ယခုတရားအားထုတ်ဆဲခါ၌ဘုရားတော်ဘုရားအားဘုရားတော်ဘုရားအားနိဗ္ဗာန်ကိုရည်မှန်၍နိဗ္ဗာန်ကိုရည်မှန်၍ခန္ဓာ၅ပါးခန္ဓာ၅ပါးယုံနာ၂ပါးကိုယုံနာ၂ပါးကိုလူဒန်းပါ၏လူဒန်းပါ၏ကလူပါ၏ကလူပါ၏ပူဇော်ပါ၏ပူဇော်ပါ၏ခန္ဓာ၅ပါးခန္ဓာ၅ပါးယုံနာ၂ပါးယုံနာ၂ပါးလူဒန်းရတဲ့ကျိုးလူဒန်းရတဲ့ကျိုးဘုရားတော်ဘုရားဤရာတော်ဘုရားဤတိအသောတိအသောဓာတိယာဓာတိယာပရမတရားပရမတရားယုတ်တရားယုတ်တရားနန္တရားနန္တရားသစ္စာတရားတို့ကိုသစ္စာတရားတို့ကိုဘုရားတပည့်တော်တို့အားဘုရားတပည့်တော်တို့အားသေတနာတော်မူပါရှင်ဘုရားသေတနာတော်မူပါရှင်ဘုရားဘုံ30တိဘုံ30တိကြည်သမျှသရဝါပေါင်းတို့ကိုကြည်သမျှသရဝါပေါင်းတို့ကိုဩမာနေ6ခုတိဩမာနေ6ခုတိမြေမာနေ10ခုတိမြေမာနေ10ခုတိကုံသတ္တဝါရေသတ္တဝါကုံသတ္တဝါရေသတ္တဝါသဘေသတ္တာသဘေသတ္တာသတ္တဝါအပေါင်းသတ္တဝါအပေါင်းစေကြဝလာတိုင်းစေကြဝလာတိုင်းသီလာပါကောသီလာပါကောဘုံမကြံရေမကြံဘုံမကြံရေမကြံအထက်ဘဝအထက်ဘဝအောက်အဝေစီအထိအောက်အဝေစီ30ဘုံ30ဘုံကျင်လီကြကုန်သောကျင်လီကြကုန်သောဝေနေယသတ္တဝါပေါင်းဝေနေယသတ္တဝါပေါင်းဇနုတ်တို့ဤဇနုတ်တို့ဤဒါနကုသောဒါနကုသောသီလကုသောသီလကုသောဘာဝနာကုသောဘာဝနာကုသောဒိဋ္ဌံပါရမီကုသောဒိဋ္ဌံပါရမီကုသောဇနုတ်တို့နဲ့ဇနုတ်တို့နဲ့သတ္တုထာမြသတ္တုထာမြရကြရအာသာသာအလုံးအလုံးကြကြသည်များကြကြသည်များအမြာအမြာအမြာလူတော်ဘုရားဘာဘုရားအရိယာသူတော်ကောင်းများအရိယာသူတော်ကောင်းများပေးဝေသောပေးဝေသောအမြာကိုလည်းအမြာကိုလည်းအကျွန်ုပ်တို့ကအကျွန်ုပ်တို့ကဝမ်းမြောက်ဝမ်းသာနေဝမ်းမြောက်ဝမ်းသာနေသာပါနေနော်ဒီကိလေသာကငါမနေ့လောက်ပါကိုတပ်လုံးလုံးနဲ့လုပ်မှာတပ်လုံးလုံးကဝိပဿနာသူလားဒီနေ့လည်းတော့သာတာပဲအာနာပါနကမထာကြီးရဲ့လည်းမဆုံးနဲ့ဘူးဝိပဿနာလို့ဝိပဿနာပဲဓမ္မထာလို့ဓမ္မထာပဲအဲအခုဟာစိတ်ကလေးဝင်အောင်လို့ဓမ္မထာကဒီဝိပဿနာကိုအောင်လို့အာနာပါနတပည့်နော်ဘုန်းသာကံသာဥစ္စတသဏ္ဍာန်ကတွန်းလိုက်တဲ့ဝါရောဘဟိဇာကတံပေါ်လိုက်တဲ့ဝါရောကိုင်းတဲ့သဘောလေးကိုသိပါတံတဲ့သဘောလေးကိုသိပါဆိုတာကတော့ကမ္မထလုံငန်းကိုလုပ်လိုက်တာပဲအဲစိတ်ကလေးကြီးငြိမ်ပြီးတော့ဒီကိုင်းတဲ့အပေါ်ကံတဲ့အပေါ်လေးကိုသိမြင်သွားအောင်ဉာဏ်တရားကိုယူလိုက်တာစိတ်ကလေးသိမြင်တာသာဒါကစိတ်လက္ခဏာယုတ်လက္ခဏာနာမောတင်လိုက်အခုအားကတွန်းတဲ့ကံနဲ့တွန်းတဲ့ကံနဲ့တွန်းတဲ့ကံနဲ့ပြီးတော့စိတ်ကလေးငြိမ်အောင်လုပ်တဲ့တွန်းတဲ့ဝါရောကံနဲ့ဝါရောပေါ်မှာစိတ်ကလေးအတိထားလိုက်တာ
အဲ့ဒီပုံမှာတကယ်ရင်းပြီးဆိုတော့မှဝိပဿနာသင်ဟဲ့တာဝိပဿနာလုပ်လို့ရှင်လားဝိပဿနာတော့ဝါရယုံဤသဘောတရားဟာဝါရယုံဤသူသဘောကဘာလဲအစဉ်ဝိပရိနာမအစဉ်ကြောင်းလွှဲတတ်တဲ့သဘောရှိပါတယ်အစ္စတကန္နကတွန်းလိုက်တဲ့ဝါရောဗဟိဇကကံပုတ်လိုက်တဲ့ဝါရောတွန်းနေကံနဲ့တွန်းနေကံနဲ့ဆိုတာကတွန်းနေသဘောကတခုကံနဲ့သဘောကတခုတွန်းလိုက်ကံလိုက်တွန်းလိုက်ကံလိုက်ဆိုတာအစဉ်ကြောင်းလွှဲခြင်းသင်္ခါရဒုက္ခဖြစ်နေပါတယ်သင်္ခါရတရားကြီးပါသင်္ခါရရဲ့ရုပ်ဆိုတဲ့သဘောတရားဟာဓမ္မတက်တက်ကြီးဟာပါလေတဲ့ဖောက်ပြန်တာနဲ့ခံစားတာကလွဲလို့ဘာမှမရှိဘူးတွောနဲ့ကံနဲ့တွောနဲ့ကံနဲ့ဆိုတော့တွောလိုက်ဆန်လိုက်ဆိုတော့နှမျိုးဖြစ်နေပါလေသဘောနှစ်ခုဖြစ်နေပါလေအဲ့ဒီသဘောနှစ်ခုဟာပါလေတဲ့ဘုရားကသဘောနှစ်ခုကိုကြောင်းလွယ်ခြင်းဖြစ်လို့သင်္ခါရဒုက္ခရဲ့လို့ဘုရားကဟောပါလေသင်္ခါရသင်္ခါရရှားတယ်သင်္ခါရဒုက္ခဘယ်မှာရှားတယ်လဲအစ္စတသဏ္ဍာန်ကဝါရောဤသင်္ခါရဒုက္ခကဘာလဲတွောနဲ့သဘောရှိတယ်ကံနဲ့သဘောရှိတယ်အဲညီညီတဲ့သဘောရှိတယ်လှုပ်ရှားတဲ့သဘောရှိတယ်ညီဝစ်ကြည့်ရတဲ့သဘောရှိတယ်အဲ့ဒီသဘောတရားတွေဟာသင်္ခါရတရားကြီးပါလားအဲဝါရုပ်ယုတ်ဤသဘောတရားကတွန်းယုတ်တွန်းတယ်လို့ပြီးတယ်နာကံယုတ်ကံတယ်လို့ပြီးတယ်နာလှုပ်ယုတ်လှုပ်တယ်လို့ပြီးတယ်နာညီညီတဲ့ယုတ်ညီညီတဲ့ပြီးတယ်နာအဲတရားတွေဟာဝါရုပ်ဤယုတ်ဤသဘောတရားတွေဟာအတင်းကြောင်းလွယ်နေတဲ့သဘောတရားပါရှိပါလေငံကလည်းကြောင်းလွယ်ညွတ်နေတဲ့သဘောတရားအဲ့ဒီလိုသဘောတရားတွေကိုလက္ခဏာတွေတင်ပြထုမယ်ဆိုရင်ဒါလည်းဝိပဿနာပါပဲ။သောတာလေးသည်၊ကန္နာလေးသည်၊သောတာလေးသည်၊ကန္နာလေးသည်နေတာကသမထပါ။သောနဲ့သဘောတရားလေးနဲ့ကန္နာသဘောတရားလေးကိုဒါကြောင့်မလို့အခုကစိတ်ကလေးညင်အောင်လို့ယူလိုက်ပါလေ။သောတာလေးသည်၊ကန္နာလေးသည်၊သောတာလေးသည်၊ကန္နာလေးသည်မသိပဲနဲ့မထွက်ပါနဲ့။မသိပဲနဲ့မဝင်ပါနဲ့။ခဏမင်းလောက်ဟာလေးဟာကိုဒီစိတ်ကလေးကိုတည်ငြိမ်အောင်ယူလိုက်တာ။ဖြေအောင်ယူလာပဲ။အဲ့တော့နောက်ကြမှာလက္ခဏာတင်ပေးမယ်။အဲ့တော့ဒီဝါရယုတ်ဤသဘောတရားဟာသောနဲ့ကံနဲ့ဆိုတာဝိပရိနာမအစဉ်ပြောင်းလဲနေတဲ့သင်္ခါရပါသင်္ခါရအစ္စတကံကတွန်းလိုက်တယ်မိစ္ဆာသာပို့လိုက်တယ်တွန်းလိုက်ကံလိုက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 ်ဝါရယုတ်ဤသဘောတရားသူသဘောဟာအစဉ်ဝိပရိနာမပြောင်းလဲနေတတ်တဲ့သဘောကိုခရကသင်္ခါရတယ်အဲ့ဒါအနိစ္စတယ်ပြညာလို့ခေါ်ဟောတာကိုသိရမှာကအစဉ်ဝိပရိနာမအစဉ်ပြောင်းလဲနေတဲ့သဘောတရားလေးကိုဩသူသဘောကဒီလိုပြောင်းတတ်တဲ့သဘောတရားလေးကိုခရကသင်္ခါရဒုက္ခလို့ခေါ်တယ်ဒီလိုပြောင်းလဲခြင်းသဘောတရားလေးကိုအနိစ္စလို့လည်းခေါ်တယ်။ဒီပြောင်းလဲခြင်းသဘောတရားလေးဟာငါလည်းမဟုတ်၊သူလည်းမဟုတ်၊သူ့သဘောအတိုင်းပြောင်းလဲနေတဲ့ဥစ္စာ၊သင်္ခါရဒုက္ခလို့လည်းခေါ်တယ်။ဒီပြောင်းလဲနေတာငါမဟုတ်၊သူမဟုတ်၊သူ့သဘောကပြောင်းတတ်တဲ့သဘောဟာအဆိုးမရဘူးတဲ့။သူ့ဟာသူပြောင်းနေတာတဲ့။ငါလည်းမရှိ၊သူလည်းမရှိ။ပြောင်းတတ်တဲ့သဘောကိုအဆိုးမရအနတ္တလို့ခေါ်တဲ့သဘောတည်းပြညာပါ။အဲဒီတော့အနိစ္စပြညာဒုက္ခပြညာအနတ္တပြညာအနိစ္စပြညာဒုက္ခပြညာအနတ္တပြညာအဲဒီပြညာတွေခွာပြီးတော့ကိုယ်ကသိရမှာကဘာလဲ။ဝိပဿနာညာဝိပဿနာစိတ်မဲ့ပြညာနဲ့မျိုးပထမဤသဘောတရားကလည်းအမျိုးမျိုးပြောင်းလဲတယ်။ဒီအာဘောဤသဘောတရားကလည်းပြောင်းလဲတယ်။ဒီဉာဏ်ဤသဘောတရားကလည်းပြောင်းလဲတယ်။အော်ရုပ်ဆိုတဲ့မမြဲခြင်းသဘောတရားဆိုတာဘုရားဟောထားတဲ့တရားဟာသင်္ခါရဒုက္ခဆိုတာဒါကိုဆိုတဲ့ဥစ္စာကိုပရမတ်ပေါက်သွားပြီ။သဘောတရားကြီးပြီးသွားပြီ။အဲ့ဒါကြောင့်မလို့ဒုနဲ့ကံနဲ့ဒုနဲ့ကံနဲ့သိတာကသမထ။အဲပြောင်းလဲခြင်းသဘောဝါလက္ခဏာသဘောဝါကိုသိတာကဘာလဲတဲ့ဝိပဿနာပညာ။အဲဘာဝနာမယညာ။အဲ့ဒီလိုကြည့်ရအဲ့ဒါကြောင့်မလို့ထိုးထွင်းပြီးစီအာသင်္ခလေးကိုကြည့်နေအောင်ယူလိုက်ဘင်္ဂတာသန္နာကတွန်းလိုက်တဲ့ဝါရောဘင်္ဂတာကံပွဲတဲ့ဝါရောဓာကြီးလေးပါရှိတဲ့အ내ကပထဝီဓာအာဘောဓာဒေဇောဓာဝါရောဓာဆိုတာဓာကြီးလေးပါဤသဘောတရားတွေအတ္တဤသဘောယုတ်ဤသဘောဓာသဘောကိုလည်းသိရမယ်ယုတ်သဘောကိုလည်းသိရမယ်နန္ဒဤသဘောကိုလည်းသိရမယ်အဲ့ဒီလိုသဘောတရားတွေပိုင်ပိုင်နိုင်နိုင်ကြီးကြီးသွားပြီးဆိုလို့ရှိရင်ငါဆိုတဲ့တရားတွေမရှိတော့ပါဘူးအဲ့ဒါကြောင့်မလို့စူးစမ်းပြီးတော့အစ္စတသန္တန်ကတွန်းတဲ့ဝါရောဗဟိဇကကံပုတ်လိုက်တဲ့ဝါရောဝါရောယုတ်ဤသဘောတရားလေးကိုတွန်းတဲ့ကံနဲ့တွန်းတဲ့ကံနဲ့တွန်းတဲ့ကံနဲ့ဆိုတဲ့သဘောတရားလေးကိုဒါလေးကိုပိုင်ပိုင်နိုင်နိုင်ကြီးတစ်ခါတည်းကိုစိတ်ကလေးတစ်ခါကိုမလွန့်ရအောင်ပါကိုတွန်းတာလေးစီကံတာလေးစီဒါလေးကိုသိနေပါမြင်သွက်စာဘဲမှမကြောက်မရှိပါနဲ့မသိဘဲနဲ့လည်းမထက်ပါနဲ့မသိဘဲနဲ့လည်းမဝင်ပါနဲ့မသိဘဲနဲ့ဝင်မသိဘဲနဲ့ထဲဆိုဘောအဖြစ်သွားအဲ့ဒီတော့အစ္စတသန္တာကဝါရောတွဲတဲ့ဝါရောလေးကိုတွမ်းမှန်းသိလိုက်။ဗဟိတကံပုတ်တဲ့ဝါရောကိုကံမှန်းသိလိုက်။ဒေါနာလေးစီ၊ကာနာလေးစီ၊ဒေါနာလေးစီ၊ကာနာလေးစီအဲဒီသဘောတရားလေးတွေကိုပိုင်ပိုင်နိုင်နိုင်ကြီးသိ။ဒီလိုလို့ရှိရင်ဒီကလေးငင်းလာပြီးတော့သမာဓိဖြစ်လာ။ဒီကလေးကတည်ငြိမ်ပြီးတော့တခါလေဝိတ္တဝိစာယဆိုတဲ့။ငံလည်းမပြေတော့ဘူးဝိတ္တဝိတ္တဝိစာယဆိုတဲ့ဥစ္စာတွေဖတ်။ဒါကြောင့်လဲဗန္ဒဗန္ဒရာယ။ဒီတက္ကရာတည်နေပြီ။အဲဒါကြောင့်ဘလို့ဘဲမှမသွားရအောင်စိတ်စိတ်ကလေးဘဲမှမသွားရအောင်တွန်တာလေးစီကာနာလေးစီတွန်တာလေးစီကာနာလေးစီဒါလေးလည်းသိပါလို့အတိအသေးပါဒီပါရှင်းနေလေ
今天能出干嘛？还是你跟我吧，没？你来我，没人来的，蛮难的。ว่าอย่าทอกกันไปไงอ่ะว่าอย่าดับกินนี่จ้องไปว่าอย่าดับกินนี่จ้องไปแล้วเจ๊ก็นอนซะแล้วดับกินนี่มาพี่ทุบพี่ทุบพี่ทุบพี่ก็อาจจะเจ้ามาแล้วไอ้เหรอเจ้าว่ายังสบายว่าดีๆล่ะแม่ไอ้เหรอว่าอย่าทอกกันไปแล้วเนี่ยบ้ามามันนี่เราเอ้ยเหรอไอ้เหรอว่าอย่าทอกกันไปแล้วเนี่ยพ่อมันนี่ส่วนนี้จะขาดได้หมดสิเจ๊สิเจ๊สิเจ๊เนี่ยโอ้เนี่ยอ่ะคุยชื่อจ้าเนาะไอ้นี่รู้ได้ว่าแม่สรุปเสร็จสมาธิไอ้ก่อน
ကျူပဲကျူပဲကျူမမကျူပဲနဲ့ပဲနှုံးသွားမှာပေါ့ကျူပဲဝါရတာကိုပြင်းပြင်းလေးကျူပဲအသိမကင်းနဲ့ဝါရတာနှုံးသွားပြီဆိုရင်အဲ့ချိန်မှာပေါ့တွန်ပဲတွန်ပဲအာနာပါနသတိအာနာပါနဇာယူနေတာဇာဝင်စားခိုင်းတာအဲ့ဒီဇာငါနေပြီးတော့အဖင်းကြီးကိုပြောင်းမှ ဇာန်လုံးနေတာကိုအာနာပါနသတိဆိုတာတောနာလေးသိခန္ဓာလေးသိတောနာလေးသိသိနေတာအဲ့ဒါဇန်တရားသိခလေးငြိမ်ပြီးတည်ငြိမ်ပြီးတော့ဘယ်ပေါ်တည်ငြိမ်လာလဲတောနဲ့အပေါ်မပြောင်းမရှိပဲနဲ့တည်တာကာနေအပေါ်မှာမပြောင်းမရှိပဲနဲ့သိခလေးတည်တာအဲ့ဒီတည်ငြိမ်နေသဘောတရားဟာဇာအဲ့ဒီဇာန်ကနေပြီးတော့အဘိညာဉ်ပြောင်းမယ်ဓမ္မအဘိညာဉ်ပြောင်းတော်မယ်အဘိညာဉ်ပြောင်းမယ် မမရှင်သွားပါရှင်သွားပါတော့ကဲဇန်တရားကနေပြီးတော့ဇံဝင်စားနေတဲ့ရှိကဓမ္မကြီးလေသာချုပ်တဲ့အဘိညာဉ်ကြီးလေသာအားနေတဲ့အဘိညာဉ်ပြောင်းမယ်ဇန်တရားကနေပြီးအဘိညာဉ်တရားပြောင်းမယ်လောကုတ္တရာအဘိညာဉ်သမထအဘိညာဉ်မဟုတ်ဘူးလောကုတ္တရာအဘိညာဉ်ဆိုတာကြီးလေသာသိအောင်လို့ပြောင်းတာကဲလက္ခဏာတင်မယ် ဒီယုတ်ကြီးဟာယူပက်ခန္ဓာဝေဒနာခန္ဓာသင်္ခါရခန္ဓာဝိညာဉ်ခန္ဓာနံခန္ဓာ၄ပါးရှိတယ်ယူပက်ခန္ဓာရှိနံခန္ဓာ၄ပါးယူပက်ခန္ဓာဒါပါဆိုတော့ခန္ဓာ၅ပါးရှိတယ်ဒီခန္ဓာ၅ပါးဟာ
ဝေဒနာသင်ညာသင်္ခါရဝิญญาณဝิญญาณဒီနံခန္ဓာလေးပါရှိသေးလို့တရားကြီးအတိမဲသွားနိုင်လာနိုင်ထိုင်နိုင်သွားနိုင်အိတ်နိုင်အဲယူနိုင်ပေါက်နိုင်တာနံခန္ဓာလေးပါမရှိတော့ဘူးဆိုလို့ရှိရဲ့တရားကြီးက၃ရက်လောက်ကြာပြီဆိုလို့ရှိရင်ဖုံးကြောင်တော့မယ်တရားအာသုဘဖြစ်မယ်နှစ်ရက်အာသုဘဖြစ်မယ်၃ရက်အာသုဘဖြစ်မယ်၄ရက်အာသုဘဖြစ်မယ်၅ရက်အာသုဘဖြစ်မယ်၇ရက်အာသုဘဖြစ်မယ်7ရက်အတုပါပြင်မယ်9ရက်အတုပါပြင်မယ်10ရက်အတုပါပြင်နေမယ်နံခန္ဓာလေးတော့မရှိဘူးလေနံခန္ဓာလေးပါမရှိတော့ဘူးဆိုရင်တရက်အတုပါသဘောကပြောပြောပြောင်ပြောင်လေး2ရက်အတုပါသဘောကမာခြင်းသဘောတရား3ရက်အတုပါကအသားရည်ညိုကွက်ခြင်းသဘောတရားနှာခေါင်းထဲကမျက်စိထဲကပါးစပ်ထဲကအပုတ်ရည်ညိုကြလာတဲ့သဘောတရားလေရအတုပါကြတော့အပုတ်ရည်တွေရောကြတော့ယင်တရားအောင်ဖြစ်ပြီးတော့ယင်ကြီးတွေဥပြီးတော့မျက်စီပေါက်တဲ့နှာခေါင်းပေါက်တဲ့ပါးစပ်ပေါက်တဲ့လက်ဝင်တဲ့သဘောတရားငါရအတုပါတော့တခါတဲ့ဥရီအသေးတွေတခါတဲ့ပုတ်ပြီးတော့အပုတ်ရည်တွေဝင်လောက်တရားနဲ့အထည်တွေရောက်ပြီးအပုတ်ရည်တွေကလည်းနှာခေါင်းပေါက်တဲ့ကပွက်ခနဲ့ပွက်ခနဲ့ပွက်ခနဲ့အာန်ထွက်တဲ့သဘောတရားငါရသဘောငါရအတုပါကြတော့ပါးစပ်ထဲကလည်းအပုတ်ရည်တွေကန်ထွက်တဲ့သဘောရသူပွက်လာတဲ့သဘောတရားမျက်စီပေါက်ကလည်းအပုတ်ရည်တွေကန်ထွက်တဲ့သဘောတရားနားပေါက်ကလည်းအပုတ်ရည်တွေကန်ထွက်တဲ့သဘောတရားအပုတ်ရည်ကန်ထွက်လာအပုတ်ရည်ကန်ထွက်လာတဲ့ခန္ဓာကြီးတွေတခါတည်းကိုဘယ်လိုပြင်လဲမျက်ခွက်ကြီးတွေစားလာတယ်မြင်ပိုက်ကြီးတွေမောက်တက်လာတယ်ဘိုင်းကြီးတွေကပေါင်လာတယ်လက်ကြီးတွေကကားလာပြီပေါင်ကြီးတွေကကားလာပြီအဲ့ဒီလိုဖြစ်တတ်တယ်ကဲဒါဖြင့်လက္ခဏာတင်တော့မယ်နံခန္ဓာလေးပါခွာလိုက်ပါနံခန္ဓာလေးပါခွာလိုက်ပြီဆိုရင်ဒီကလေးကအပေါ်ကနေပြီးကိုယ်ဤခန္ဓာအသိအပိုင်းကိုစိတ်နဲ့ကြည့်လိုက်ပါမျက်စိနဲ့မကြည့်နဲ့ဆူလာတော့ဆူပါပါဒီကလေးနဲ့ကြည့်လိုက်ပါဘယ်ကုန်ကြည့်ရမလဲတဲ့လက်မြင်တဲ့ပုဂ္ဂိုလ်လက်ကိုပရိက္ခာမနမိတ်လက်ကိုအာယုံပြုခြေတော့မြင်တဲ့ပုဂ္ဂိုလ်ခြေတော့ကိုအာယုံပြုဘိုက်မြင်တဲ့ပုဂ္ဂိုလ်ဘိုက်ကိုအာယုံပြုမျက်ခွက်မြင်တဲ့ပုဂ္ဂိုလ်မျက်ခွက်အာယုံပြုယင်ပါကြည့်မြင်တဲ့ပုဂ္ဂိုလ်ယင်ပါကြည့်အာယုံပြုအဲခေါ်တော့ဒီကဝိပဿနာတင်တော့တခုလဲခေါ်ပါဒီကလေးကပိုက်ကိုမြောင်ကြည့်လိုက်ပါပိုက်ကိုမြောင်ကြည့်ပိုက်ကိုစိတ်ကမြောင်ကြည့်ပိုက်ကိုစိတ်ကမြောင်ကြည့်လူသေးရင်ဘယ်ကအရင်စပုတ်လဲဆိုဦးရေကအရင်စပုတ်တယ်အစာတဲ့အစာဟောင်းကတခါတည်းပုတ်ခွားပြီးတခါတည်းဦးကြီးကခွားတယ်လားအဲ့ဒီဦးကြီးခွားတယ်လားတဲ့ဥစ္စာကိုဘယ်ကြီးကဦးခွားတော့ဘယ်ကြီးကဖောင်းတယ်ဦးရေကခွားပြီးတော့ပုတ်ပြီလေပေါ်တော့ဦးရီအရပွားတော့ဘယ်ရဖောင်းတဲ့ဖောင်းလာဦးရီပွားပြီအစာနဲ့အစာဟောင်းတွေပုတ်ပြီပေါ်တော့ဦးကြီးကတခါတည်းလက်မောင်းကြီးလောက်ဖြစ်လာပွားပြီးတော့တခါတည်းဦးကြီးကပွားတယ်လာတော့ဘယ်ရဖောင်းလာပြီနော်ဘယ်ကြီးဖောင်းလာပြီဘယ်ကြီးဖောင်းတာဝကြီးတော့ကိုတော်ကြီးတွေမိတ်မလိုက်မနေနဲ့လက္ခဏာတင်နေတာလက္ခဏာတင်တဲ့ရှိကိုစိတ်ရောက်သွားဘယ်ကြီးဖောင်းလာပြီဘာကြောင့်ဘယ်ကြီးဖောင်းလဲဦးရီပွားလာဦးရီကတခါတည်းအစာနဲ့အစာဟောင်းများပတ်တာကိုပုတ်တော့ဦးကြီးပွားလာပွားလာဗိုက်ကြီးကလည်းဖောင်းလာပြီဗိုက်ကြီးဖောင်းတာကိုမြောင်ကြည့်ဖောင်းလာပြီဗိုက်ကြီးဖောင်းလာပြီဗိုက်ကြီးဖောင်းလာပြီနော်ဖောင်းတယ်လေဖောင်းလာပြီဖောင်းလာပြီဗိုက်ကြီးတွေညိုမဲကွက်လာပြီမြင်ပါကြီးတွေလည်းညိုမဲကွက်လာပြီဗိုက်ကြီးဖောင်းလာပြီညံပါကြီးကလည်းမောက်လာပြီ။ဖောင်းလာပြီ။ညက်ခွက်ကြီးကားလာပြီ။လက်ကြီးကားလာပြီ။ငထင်းငင်းတွေကားလာပြီ။ညံပါကြီးမောက်လာပြီ။လက်ပင်ကြီးပွားလာပြီ။ပေါင်ကြီးတွေကားလာပြီ။ဒီစလုံးကြီးတွေကားလာပြီ။ဒီဗမောတွေမောက်တက်လာပြီ။ကိုကြီးပွားတက်လာပြီ။ကားလာပြီ။ကိုကြီးကားလာပြီ။ကားလာပြီကားလာပြီအမေတကာကြီးတွေမြက်ခွက်ကြီးတွေနှခင်ငင်းကြီးတွေကားလာတာအမေလေးစံသားတွေကလည်းနှခင်ငင်းကြီးတွေကားပြီးအမေလေးပေါက်လာတဲ့မြက်ခွက်ကြီးတွေအမေလေးရင်ပကြီးတွေကလည်းမဲမဲညိုပြီးတော့တကယ်မောက်တက်လာတာအမေလေးပကြီးကလည်းပေါက်လာကြဗျာအမေလေးလက်ကြီးတွေကကားလို့အမေလေးပေါက်လာပြီပေါက်ပြီပေါက်ပြီနော်ပေါက်ပြီပေါက်ပြီအမလေးတကားကြီးတွေနှာခေါင်းကြီးတွေလာပြီးပွားနေကြအမလေးမြက်ခွက်ကြီးတွေကားပြီးတက်လာကြဗျာရင်ပကြီးတွေကလည်းမောက်လို့ဗျဘိုင်းကြီးတွေကလည်းဖောင်းလို့ဗျအ
အမလေးမတင်တယ်တဲ့အဘဝကြီးတွေပေါလာပြီဒီလားရှင်တွေကလည်းအမလေးမြက်ခွေးကြီးတွေကာပြီးပုတ်နေတယ်ဓမ္မကြီးကလည်းအမလေးညွန်ချောင်းကောင်းတယ်ဓမ္မကြီးကလည်းပုတ်နေတာကြီးအမလေးဓမ္မကြီးတွေကသင်္ကေတကြီးတွေကာပြီးနှာခေါင်းကြီးတွေပွားနှာခေါင်းကြီးတွေပွားပြီးတော့နှာခေါင်းကြီးတွေလမ်းပြီးတော့အမလေးပုတ်နေတာကြီးပုတ်တာကြီးကိုကြည့်တော့ဓမ္မကြီးတွေကမြက်ခွေးကြီးကာပြီးပုတ်ပြီးမြင်းပါကြီးလည်းကာပြီးပုတ်လာပြီးဗိုက်ကြီးကလည်းဖောင်းပြီးပုတ်ပြီးမကြီးရလည်းပြီးတော့မူတယ်လို့အညိုမြေအညိုဘူးကြီးတွေထွက်လာပြီ။မြင်ပါကြီးကလည်းပေါက်တယ်လာပြီ။ပေါင်းသားကြီးကိုကြည့်။ပေါက်သားကြီးကိုကြည့်။ကားသားကြီးကိုကြည့်။ဝိကျင်ဖဲမှမကြည့်နဲ့ပေါက်လာပြီ။ခန္ဓာကြီးပေါက်ပြီ။ရက်ခွက်ကြီးတွေပေါက်ကုန်ပြီ။လက်ကြီးတွေကားလာပြီ။ကိုယ်ကြီးတွေလည်းကားလာပြီ။ပေါက်ပြီ။ရကြံပြီအမလေး။ရကြံပြီအမသီလာရှင်နေနိုင်မနေတဲ့။တရားကြီးလေခန္ဓာကိုယ်ကြီးမကောင်းတော့ဘူးမေသာပေါလာပြီမေသာညစကားရမေကြီးတော့ဘယ်တော့ပေါက်တယ်လဲဆိုတာအမလေးသံဃာတွေပေါက်နေတာသံဃာတွေပေါက်နေကြဗျာအမလေးတခါတည်းကိုအုံတို့တွေစပြီးတော့တခါတည်းကိုပေါက်နေတာအမလေးပေါက်လိုက်တာကြီးသံဃာတွေပေါက်ပြီတခါကြီးတွေကလည်းမြက်ခွက်ကြီးတွေအမလေးဘယ်လိုဖြစ်နေလဲကိုမြက်ခွက်ကိုစိတ်နဲ့ကြည့်လိုက်စားစားမှာတခါကြီးတွေကိုမြက်ခွက်ကိုကောင်းတယ်လို့မထင်နဲ့မြက်ခွက်ကြီးကားပြီးပုတ်နေတာအမလေးနှာခေါင်းကြီးကလည်းကြွားပြီးလာနေတာအမလေးတခါကြီးတွေပုတ်ကုန်ပြီနော်ဓမ္မကြီးတွေလည်းအမလေးမြက်ခွက်ကြီးတွေကားရင်ပါကြီးတွေမအမလေးပုတ်နေတဲ့ဓမ္မကြီးအမလေးဟိုဟင်းသလားဓမ္မကြီးအမလေးညောညာတော့ကောင်းပြီလေအမလေးဟင်းသလားဓမ္မကြီးပုတ်ထားပါရဲ့ဆက်ပုတ်အမလေးပုတ်တဲ့ဓမ္မကြီးအမလေးမြက်ခွက်ကြီးကားပြီးပုတ်နေကြဗျာအမလေးမြက်ခွက်ကြီးလည်းညုံမဲ့ပြီးကွက်ပြီးတော့ပုတ်နေကြနှာခေါင်းကြီးလည်းပွားလို့ဗျာအမလေးနှာခေါင်းကြီးလည်းပွားကိုကြီးလည်းပွားလက်ကြီးတွေလည်းကားကိုလုံးကြီးလည်းကားပြီးအမလေးဆယ်ရက်ဆငါးရက်ထားတယ်မသားကြီးကိုပုတ်နေကြပုတ်သားကြီးကိုသိပုတ်သားကြီးကိုနှလုံးသွင်းပုတ်သားကြီးကိုစိတ်ကမြောင်သိပုတ်သားကြီးကိုသိပုတ်သားကြီးမြင်လိုက်မယ်ပုတ်တဲ့သဘောတရားကြီးကိုမြောင်သိပါနှလုံးသွင်းထားပါကြောက်မပေါ်ပါသည်နဲ့တခါကြီးလည်းကြည့်တော့သံဃာတွေမအိပ်ပါနဲ့ဖခင်မအိပ်ပါနဲ့ဒီမှာအပင်ပန်းခံပြီးတော့လက္ခဏာတင်ပေးနေတာအဲနှလုံးသွင်းမှာနှလုံးသွင်းမှာနှလုံးသွင်းမှာခန္ဓာအရှင်ဘုရားတို့ခန္ဓာကြီးတွေရှင်းသာမျက်ခွက်ကြီးတွေရှင်းသာအမလေးမျက်ခွက်ကြီးတွေကအမလေးရေနစ်နေတဲ့မသားကြီးလိုစိတ်စီစီနဲ့အပေါင်းကြီးတွေစိတ်ကြနေတာအရင်ကုန်နေစောက်လို့အမလေးအပေါင်းကြီးတွေကစိတ်စီစီနဲ့ကောက်ကောက်ကိုတော့ကောင်းတယ်ထင်နေတာအမလေးဘုမဲပြတပိုင်းနဲ့ပြည့်နေဥကုတလာတခါကြီးကိုထောနေရပဲအမလေးဥသာနေမကြီးအမလေးဥကုတလာကြီးအမလေးတခါကြီးထောပေါက်နေတယ်လို့အမလေးပေါက်နေကြဟိုတခါကြီးလည်းပေါက်နေကြဗျာတခါကြီးထောပြီးတော့အမလေးတခါကြီးထောပြီးပေါက်နေတာအမဟိုခိုင်းစီရကပေါက်တာပါအကြီးကြီးပေါက်တာအမလေးလေးမျက်စိကြီးကိုအမလေးပြုတ်ခွာလာတော့ခိုင်းစီရပြတ်ပြခိုင်းစီရပေါက်တာပါအမလေးရဲ့ဆင်းပေါက်တယ်မသားကြီးမသားကြီးမသားကြီးရဲ့ဆင်းပေါက်တယ်အမလေးပေါက်နေတယ်မသားကြီးကိုင်းစီအိပေါ့ကြမလေးရဲ့စက်ပုတ်တယ်အမလေးစင်းလာတခါကြီးကအမလေးမြက်ခွက်ကြီးကားပြီးပေါက်နေကတခါကြီးတွေကိုစိတ်နဲ့ကိုစိတ်နဲ့စိတ်နဲ့ကြည့်လိုက်စားအမလေးမြက်ခွက်ကြီးနှာခေါင်းကြီးတွေပွားမြက်ခွက်ကြီးတွေကအသည်ကိုညာပြီးအမလေးစီးစီးနဲ့ကားပြီးပေါက်နေတဲ့ရင်မကြီးတွေကလည်းမောက်ဗကြီးတွေကလည်းဖောက်အမလေးစင်းလာတခါမကြီးကပေါက်ထားမှရဲရဲစက်ပုတ်တာအမလေးကိုခုခုလည်းမပေါက်ဘူးထင်းနေတဲ့စင်းလာတခါမကြီးအမလေးအသက်ကလည်းကြည့်တော့အမလေးပေါက်ထားမှအကြီးကြီးပေါက်ပဲအမလေးပေါက်လိုက်တဲ့တခါမကြီးအမလေးနှခင်ရင်းနေကအမလေးမျက်စိတဲ့မလားအမလေးအပေါင်းကြီးညိုကြနှာခေါင်းပေါက်တဲ့ကလည်းအပေါင်းကြီးညိုကြမစက်တဲ့ကလည်းအပေါင်းကြီးညိုကြအမလေးနှာခေါင်းပေါက်တဲ့ကလည်းအပေါင်းကြီးညိုကြရင်ကလည်းတယောင်ယောင်နဲ့အမလေးရင်းနေကလည်းဝေါ်ဝေါ်ဝေါ်နဲ့အမလေးရင်းနေကလည်းနာအမလေးဟင်းသရာဓကမာကြီးပုတ်ပြီးတော့ဟင်းသရာဓကာတွေပုတ်ပြီးအမလေးခိုင်းနေရခိုင်းနေရပုတ်ခုပြီးခိုင်းဆရာကြီးတွေလည်းပုတ်ခုပြီးအမလေးပုတ်အကုန်ပုတ်ပါလားပုတ်ကြီးတွေကလည်းပုတ်ဓကမာကြီးတွေကလည်းပုတ်ဓကာကြီးတွေပုတ်ဒီလားရှင်တွေကလည်းပုတ်အကုန်လုံးပုတ်တဲ့မသားတွေပါလားအမလေးရရဆက်ပုတ်တဲ့မသားကြီးတွေမြက်ခွက်ကြီးတွေအတမီကိုနာတော့အမလေးရရဆက်ပုတ်တဲ့မသားကြီးတွေညာအမလေးရှင်းလို့မတင်သေးတဲ့တရားကြီးတွေအမလေးအကောင့်ချင်းနေကြအပုတ်ကြီးတွေအပုတ်ကြီးတွေအပုတ်ကြီးတွေအမလေးမျက်စိကြီးတွေညိုကြလာပြီအမလေးဓမ္မကြီးတွေမျက်စိကြီးတွေညိုကြလာတော့ပဲအမလေးပုတ်ပြီးမျက်စိကြီးတွေပြုတ်ခွာလိုက်တာအမလေးဓမ္မကြီးတွေကလည်းဖောက်ကပြီးပြုတ်ခွာလာအမလေးပုတ်ရတဲ့မသားကြီးတွေအမလေးမြင်ပါကြီးတွေကလည်းကားလက်ကြီးတွေကလည်းကားမြက်ခွက်ကြီးတွေကလည်းကားအမလေးအပုတ်ကြီးတွေကလည်းသခေါင်းပေါက်တွေကတခါတည်းဆူတက်လာတာပဲဘသာတွေကလည်းအပုတ်ကြီးတွေပွားခနဲ့ပွားခနဲ့အာအမလေးပုတ်လိုက်တယ်မသားကြီးပုတ်သားကြီးကိုကြည့်ပုတ်သားကြီးကိုကြည့်တော့အမလေးတခါကြီးတွေကလည်းပုတ်
ဓမ္မကြီးတွေကလည်းပုတ်ရဲ့ရစစ်စစ်ပုတ်သွားပါလားအမလေးနှာခေါင်းပေါက်တဲ့ယင်ကြီးတွေဥတော့အမလေးဓမ္မကြီးတွေနှာခေါင်းပေါက်တဲ့လောက်နေတာလည်းဟိုမှာပြူးစီပြူးစီတော့ဝင်လိုက်ခွက်လိုက်ဝင်လိုက်တဲ့ပေါက်နေတဲ့မသားကြီးအမလေးလောက်နေဝင်နေကြအမလေးဟင်းသလားဓမ္မကြီးမျက်ခွက်နဲ့မျက်စိနဲ့လည်းနောက်နှာခေါင်းပေါက်တဲ့လည်းနောက်ဝစားတယ်မလားလောက်ပြီးပွားစီပွားစီနဲ့ဒီကတော့အတိုင်းလာနေရတာအမလေးဟင်းသလားဓမ္မကြီးပုတ်နေကြအမလေးမသားကြီးအမလေးပုတ်တယ်မသားကြီးအမလေးရဲ့ဆက်ပုတ်တယ်မသားကြီးလားအမလေးညီမကြီးကလည်းညုံမဲလို့ပုတ်လိုက်တာကြီးဒီအမလေးမတင်နေတဲ့ဖျားကြီးအမလေးပုတ်လိုက်တာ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 အမလေးနှာခေါင်းထဲကလည်းနောက်ပြင်းဝင်လို့ဗစက်ထဲကလည်းနောက်ပြင်းနဲ့အမလေးမျက်ခွက်ကြီးတွေညုံမဲပြီးတော့မိတော်မူကြီးတွေထားပြီးပုတ်နေလိုက်တဲ့မသားကြီးကြီးဗျာအမလေးမတင်တယ်ဘူးကြီးလို့မှမကောင်းတဲ့မသားကြီးကြီးအမလေးပုတ်လိုက်တာပုတ်လိုက်တာပုတ်လိုက်တာဓမ္မကြီးကြီးကလည်းကာပုတ်အမလေးဓမ္မကြီးကြီးကလည်းနှာခေါင်းပေါက်ထဲနောက်ပြင်းနဲ့ဝတ်တယ်မလဲတော့ဒီနေ့ဝင်နေကြအမလေးပုတ်လိုက်တဲ့မသားကြီးလေပုတ်လိုက်တာပုတ်လိုက်တာပုတ်လိုက်တာအမလေးရရစစပုတ်တဲ့မသားကြီးလေအမလေးမတင်သေးတဲ့ဖျားကြီးအမလေးပုတ်လိုက်တာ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 ရရစစပုတ်တဲ့မသားကြီးအမလေးကိုတော်ရီကလည်းပုတ်လိုက်တဲ့မြက်ခွက်ကြီးကိုကားလို့အမလေးပုတ်လိုက်တဲ့မသားကြီးလေကိုတော်ရီပုတ်ထားမှရရစစပုတ်ထားပါလားအမလေးမြက်ခွက်ကြီးကိုဘယ်လိုပြက်သပိုင်းနဲ့ပြက်နေပါလားအမလေးနောက်ကြီးကလည်းဝင်နှာခေါင်းပေါက်တယ်လောက်တယ်နဲ့ပစာပေါက်တယ်လောက်တယ်နဲ့လေချောင်းတယ်လောက်တယ်နဲ့အမလေးနားပေါက်တယ်ကလည်းလောက်တယ်ကလည်းထွက်နေပြီကွာအမလေးပုတ်လိုက်တယ်မသားကြီးအမလေးရဲ့ဆက်ဆက်ပုတ်တယ်မသားကြီးအမလေးပုတ်ပြီပုတ်ပြီတမတမယုံတစ်ခုလုံးအပုတ်စီပါလားအမလေးအာဓမ္မယုံပြီအာဓမ္မလက္ခဏာယုံကြီးတယ်အမလေးပုတ်လိုက်တာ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 အစိတ်စိတ်ကျတယ်အမြင်မစင်ကျရင်ဘယ်တော့မှစိတ်မစင်ကျဘူးအဲ့တော့ကျိုးသားပါအမလေးပုတ်လိုက်တဲ့ဓမ္မကြီးလေအမလေးညွန်ကြအနာတော်မှာမကတ်နိုင်ပါလားဒီကတော့ပုတ်ဆုံးတာတဲ့အမလေးပုတ်လိုက်တာဓမ္မကြီးတွေပုတ်ခါရဲဆက်ဆက်ပုတ်တာပဲအမလေးပုတ်လိုက်တဲ့ဓမ္မကြီးတွေအမလေးဟင်းသလားဓမ္မကြီးပုတ်ဝင်ကြပါလားအမလေးဟင်းသလားဓမ္မကြီးတွေပုတ်ခါပတိကြီးပြန်ပုတ်တာပဲမြက်ခွက်ကြီးတွေကိုတခါတော့ဘယ်လိုဖြစ်သခေါင်းကြီးတွေပွားလို့နှာခေါင်းကြီးတွေပွားပြီးနှာခေါင်းမျက်စိကြီးတွေအိတ်ကြီးလိုကြလာပြီးအမလေးနောက်ကကဝင်နေတဲ့မျက်စိတွေပါအမလေးနောက်ကလောက်နေလောက်နေလောက်နေအမလေးကိုကိုကိုတော့မပုတ်ဘူးလို့ထင်နေတယ်အမလေးဟင်းသလားဓမ္မကြီးမပုတ်ဘူးလို့ထင်တာပုတ်လိုက်ကြမသားကြီးကိုအမလေးရဲဆက်ဆက်ပုတ်အမလေးပုတ်တယ်မသားကြီးအမလေးမျက်ခွက်ကြီးကိုလုံွယ်ပြီးတခါနဲ့နှာခေါင်းကြီးကထော်ပြီးတော့ပုတ်တာပဲအမလေးပုတ်လိုက်တယ်မသားကြီးအမလေးပုတ်လိုက်တာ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 ပုတ်တာအမလေးကြီးလို့မှမသိနေတဲ့အာဓမ္မယုတ်ကြီးတဲ့ဒကာကြီးတွေကလည်းပုတ်ဒကာမကြီးတွေကလည်းပုတ်သီလာရှင်တွေကလည်းပုတ်ကိုတော်တွေကလည်းပုတ်အမလေးအာဓမ္မပုတ်ဒီမဲ့တလောကလုံးဘာမှအကောင်မရှိဘူးလာလည်းမရှိငါကိုမရှိငါကောင်းမရှိမိမမရှိယောက်ျားမရှိချောတယ်မရှိစားတယ်မရှိသူ့လူမရှိအဲမဲလူမရှိအတုဘလောက်စားတဲ့အတုဘပုတ်တာရှိပုတ်လိုက်တာလေရကြမရှိဘူးပုတ်တာဗျာအနှစ်သာရမရှိတဲ့အမလေးပုတ်တာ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 အမလေးအာဒီအစီအစပုတ်တယ်မသားလေးပုတ်လိုက်တာပုတ်တာအဲ့ဒီနှာခေါင်းကြီးလေးလာလာပြီနော်နှာခေါင်းကြီးတွေထော်လာပြီ။ဗိုက်ကြီးကလည်းပေါက်လာပြီ။မြင်ပါကြီးမောက်တက်လာပြီ။ကိုကြီးတွေကားပြီးပေါက်ပြီ။ပေါက်ပြီ။မြက်ခွက်ကြီးတွေများဗျာ။ဟိုမှာကြီးကကားပြီးပေါက်နေတာ။နှာခေါင်းကြီးတွေကဖွားပြီးလမ်းနေတာ။ပေါက်ပြီ။ကိုကြီးပေါက်လာပြီ။ပေါက်လာပြီ။ဘုန်းထာကြီးကိုကြီးခန္ဓာကြီးပေါက်လာပြီ။မြမကြီးကလည်းမောက်လာပြီ။ဗိုက်ကြီးကလည်းဖောင်းလာပြီ။နှာခေါင်းပေါက်ထဲကအပုတ်ကြီးတွေညိုကျလာပြီ။ဗစက်ထဲကလည်းအပုတ်ကြီးတွေညိုကျလာပြီ။အမဲရင်းနေတရောင်ရောက်တဲ့ဖြစ်ကုန်ပြီ။အပုတ်ကြီးတွေညိုကျလာပြီ။နှာခေါင်းပေါက်ထဲကညိုကျလာပြီ။မျက်စိပေါက်ထဲကညိုကျလာပြီ။နားပေါက်ထဲကညိုကျလာပြီ။ဝဇပောက်ထဲကညိုကျလာပြီအပုတ်ကြီးတွေကန်ထွက်လာပြီအပုတ်ကြီးတွေကန်ထွက်တော့တာပေါ့အထဲတွေကအသေးတွေဥတွေကပုတ်ပြီးယော်ပြီးတော့တခါတည်းအပုတ်ကြီးတွေကန်ထွက်လာတာနှာခေါင်းပေါက်နဲ့ရင်းနေတယောက်ယောက်ကျလာပြီဝဇလည်းရင်းနေသည်တယောက်ယောက်ဖြစ်နေပြီအပုတ်ကြီးတွေပုတ်တော့ရင်းနေနာလာပြီဝဇတည်ထဲမှာရင်းနေယောက်နဲ့နှာခေါင်းပေါက်နဲ့ရင်းနေယောက်နဲ့မျက်စိပေါက်နဲ့ရင်းနေယောက်နဲ့အမလေးမျက်စိပေါက်နှာခေါင်းပေါက်ပါးစပ်ပေါက်အပုတ်ကြီးတွေကညိုကျလာတော့ယင်ကြီးတွေဥလာကိုယင်တွေဥလာ
အဲယင်းဒီဥတော့ဘယ်လိုဖြစ်လာလဲတဲ့နှာခေါင်းပေါက်တဲ့ရွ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 နဲ့လောက်ကလေးတွေဖြစ်ကုန်ပြီဝင်းကောင်းတဲ့ဝင်းကုန်ပြီနောက်ဒီနှာခေါင်းပေါက်ထဲကဝင်းကောင်းတဲ့ရောက်အောင်ဝင်းတယ်မျက်စိပေါက်ကနေပြီးဝင်းကောင်းတဲ့ရောက်အောင်ဝင်းတယ်နားပေါက်ကနေပြီးဝင်းကောင်းတဲ့ရောက်အောင်ဝင်းတယ်ဗတ်တပေါက်ကနေပြီးဝင်းကောင်းတဲ့ရောက်အောင်ဝင်းတယ်ဦးရီအသေးရီလောက်ဒီထိုးကုန်ပြီပွားစီပွားစီနဲ့ဝင်းဝင်းပိုက်ထဲမှာအမလေးလောက်ဒီအပေါင်းကြီးတွေကနေပြီးတော့အလေးနှာခေါင်းကလည်းအာထွက်အမလေးအထဲကတော့နောက်ကြီးကစားတော့အပုတ်ကြီးနဲ့သွေးပုတ်ကြီးပြီးပုတ်ကြီးပဇက်ပေါက်ကနှာခေါင်းပေါက်ကနေပြီးပွက်ခနဲ့ပွက်ခနဲ့သူပွက်လာတာပဲနောက်ကြီးဝင်းနေတာကိုအသေးတဲ့ဦးတဲ့နှလုံးနဲ့ကြောက်ကတဲ့သရရက်တဲ့နောက်ကြီးစားတော့တခါတဲ့ပျော်ကြလာတာပဲပေါ့ပြီးပေါ့ပြီးခဏကြီးပေါ့ပြီးပေါ့တဲ့သဘောကြီးကိုကြည့်ဖောင်းလာတဲ့သဘောတရားကြီးကိုကြည့်ရက်ခွက်ကြီးတွေအရင်ကစုပ်ပြီးတော့ကြာတယ်ကိုကြည့်နှာခေါင်းကြီးလာနေတာကိုကြည့်နှာခေါင်းကြီးလည်းပုတ်ပြီးမဇတ်တွေလည်းပုတ်ကုန်ပြီးလက်ကြီးတွေပုတ်ကုန်ပြီးအသားတွေညီကွက်ပြီးတခါတည်းအရင်ကနေဝတ္တကာတဲ့ကိုကအကြီးလာတာလေပုတ်ပြီးအမလေးဂိုင်းဆရာကြီးပုတ်တာပါအမလေးရက်ခွက်ကြီးကလာလို့အမလေးနှာခေါင်းကြီးထော်ပြီးပုတ်နေတယ်မသားကြီးအမလေးပုတ်ရမလားကြီးခိုင်းစရာကြီးပုတ်တာမှအကြီးအကျယ်ပုတ်တာအမလေးပုတ်ရခန္ဓာကိုစုပါနောက်ထပ်ဒီဘဝတဖန်ဒီခန္ဓာမဖြစ်ရအောင်ကိုးစားပါအဲပုတ်တာကြီးကိုမြောင်ကြည့်ပုတ်တာကြီးကိုစုပုတ်တာကြီးမြင်နေပြီစီပုတ်တာကြီးကိုသိဒကမာကြီးကိုစုစမ်းနော်ဒကမာကြီးကိုစုနော်ဒကမာကြီးကိုမကောင်းဘူးဒကမာကြီးကိုမျက်ခွက်ကလေးကြည့်စားဒကမာကြီးကိုကိုကြီးကိုကြည့်စားဒကမာကြီးကိုလက်ကြီးကြည့်စားဒဂမကြီးရဲ့လက်တွေကားပြီးပုတ်နေပြီဒဂမကြီးရဲ့ညံပတ်ကြီးတွေကလည်းပေါက်ပြီးသပြေလီမဲ့ကြီးတွေလည်းညုံမဲ့ပြီးအသနီလာနေပြီဒဂမကြီးရဲ့မျက်ခွက်ကြီးတွေညုံရွဲ့နေပြီနှာခေါင်းကြီးတွေကလည်းလာနေပြီဒဂမကြီးရဲ့အပလေနှွယ်ကြီးတွေကားပြီးပုတ်နေပြီအမလေးပုတ်လိုက်တာကြီးနှာခေါင်းကြီးတွေထော်ပြီးပုတ်နေတာကြီးရကြမရှိအောင်ပုတ်တဲ့အာသုဘမတင့်လည်းမပွဲရတဲ့အာသုဘအမလေးကြီးလို့မတင့်တယ်အဲဒီလိုမှမတင့်တယ်တဲ့အာဓုပါကြီးကမျက်ခွက်ကြီးတွေညုံရွဲ့ပြီးပေါက်နေကြကြီးတဲ့အမလေးရရဆက်ဆက်ပုတ်တဲ့အာဓုပါညမလေးပေါက်ပြီးပေါက်တာကြီးကိုကြည့်နော်ပေါက်ပြီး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 အမလေးအရင်ကပျော်ကြလာတာပဲအမလေးနှာခေါင်းကြီးတွေထော်ပြီးတော့အမလေးကိုကြီးတွေကလည်းကလက်ကြီးတွေကလည်းကအမလေးပုတ်နေတဲ့မသားကြီးတွေအမလေးတကားကြီးတွေကလည်းပေါက်ကြာကြီးတွေထွက်မျက်ခွက်ကြီးတွေကအမလေးရင်ပါကြီးတွေကပေါက်အမလေးပုတ်လိုက်တာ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 ပုတ်ထားကြီးကိုရှင်းနော်ပုတ်ထားကြီးကိုရှင်းနော်အမလေးပုတ်ပြီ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 းအမလေးတကားကြီးတွေကလည်းအတုပပုတ်ကြီးအမလေးကခွေးတွေတော့ပုတ်ကြီးတွေလောက်နေတပွားပွားနဲ့စားနေတဲ့အတုပမျက်ခွက်ကြီးတွေကပြီးတော့ပုတ်တဲ့အတုပအမလေးမိတော်မူကြီးတွေလိုထားပြီးပုတ်တဲ့အတုပအမလေးရင်ပါကြီးတွေမောက်ပြီးတော့ပုတ်တဲ့အာလိုပါဗိုက်ကြီးတွေကားပြီးတော့ကိုကြီးကားပြီးပုတ်တဲ့အာလိုပါအဲအကြီးတွေပြောကြပြီးအယိုးကြီးဖြစ်သွားတဲ့အာလိုပါအမလေးအာလိုပါကြီးတွေအာလိုပါကြီးတွေအာလိုပါကြီးတွေတကပါကြီးတွေကလည်းအာလိုပါတကားကြီးတွေကလည်းအာလိုပါအပုတ်ကြီးပါလားကြီးလို့ပါမတင့်ကျဲတဲ့တရားကြီးဒါယူအကောင့်ထဲနေတာအမလေးပုတ်လိုက်တာပုတ်လိုက်တာပုတ်လိုက်တာအမလေးရရမရှိအောင်ပုတ်တဲ့အာလိုပါအမလေးမပွဲရမတင့်ကျဲတဲ့အာလိုပါအရိယာများမတုံတဲ့အာလုဘမရှိခြင်းနဲ့အာလုဘအမလေးအရိယာများဒီခန္ဓာကြီးမြင်သိကြောက်အမလေးဘလို့ထင်နေတာပဲဒီခန္ဓာကြီးအပုတ်ကြီးကိုကြည့်ရပါဘူးမတင့်တယ်မပွဲရတဲ့ဖတ်ကြည့်ခြင်းအရိယာများကဒီခန္ဓာကြီးကိုမရှိခြင်းဘူးဘာကြောင့်လဲပုတ်သွင်းနေတာကြီးမြင်နေတာအမလေးအာလုဘအယုံစုကြီးဒါကြီးကိုကြည့်ရတဲ့ဥစ္စာကိုမတင့်တယ်ဘူးအဲပုရုရှင်များကတော့ဒါကြီးကိုတင့်တယ်လို့ထင်တယ်အဲချောတယ်စားတယ်လို့ထင်တယ်ဟဲ့ရှင်းတော့ဒါပေါ့မရှိတဲ့တရားကြီးမြင်နေတာကြည့်တဲ့တရားကအာလိုပါကြီးပုံသွုံနေတဲ့အာလိုပါကြီးကာပြီးပုတ်နေတာအမလေးနောက်တစ်ဘွားဘွားစားနေတဲ့အာလိုပါအမလေးကြောက်ဘူးကြီးတွေများရေးပြီးတောက်နေကြအမလေးကာပြီးပုတ်နေကြမြက်ခွက်ကြီးတွေကာပုတ်လက်ကြီးတွေကာပုတ်အမလေးညပါကြီးတွေကလည်းညိုမဲ့ပြီးအသတိလာပြီးပုတ်နေကြကြီးရာအမလေးပုတ်လိုက်တဲ့မသားကြီးတွေရေးရစစ်ပုတ်ကြအမလေးပုတ်ထားကြီးကိုကျူးနော်တက္ကမကြီးတွေပုတ်ထားကြီးကိုကျူးနော်ပုတ်ထားကြီးကိုကျူးပုတ်ထားကြီးကိုမြင်ပြီးသည်ပုဒ္ဓါကြီးကိုကြည့်နေဒကမာကြီးဒီခန္ဓာအကောင်းမဟုတ်ဘူးအဲငါးကောင်းသူကောင်းမရှိဘူးအတုပါအပုပ်အသူကြီးသာရှိတယ်ဒကာကြီးဒီကျုံတော်အပုပ်ကြီးကိုကြည့်တော်အဲဒကာကြီးဒီအကောင်းမရှိနဲ့လက်ရဲလို့ကြီးရဲလို့မကြည့်နဲ့ပုဒ္ဓါကြီးကိုကြည့်ပုဒ္ဓါကြီးမြင်လိုက်မယ်
ဒါကြီးအားမသိနဲ့မဖွဲရတဲ့အာဓုမကြီးလက်ကြီးတွေကပုတ်တဲ့အာဓုမကြီးရင်ပါကြီးတွေပေါက်ပြီးပုတ်တဲ့အာဓုမကြီးဗိုက်ကြီးတွေဖောင်းကားပြီးအယူလဲပြီးပုတ်တဲ့အာဓုမကြီးမြက်ကွက်ကြီးတွေကပြီးအယူလဲပြီးမျက်စိကြီးတွေညှို့ကြနှာခေါင်းပေါက်တဲ့ကအပုတ်ကြီးတွေကြဗစက်ပေါက်တဲ့ကအပုတ်ကြီးတွေကြမျက်စိပေါက်ကအပုတ်ကြီးတွေကြလောက်တွေဝင်ပြီးတော့ပုတ်ပြီးအယူပြောကြနေတဲ့အာဓုမအာဒါကြီးကမသိနဲ့မဖွဲရတဲ့အာဓုမကြီးမကောင်းဘူးဒီဟာကြီးဒါကြီးကပုတ်လိုက်တာကြီးကိုညည်းရဆက်ဆက်ပုတ်တဲ့အမလေးပေါ်လိုက်တာပေါ်လိုက်တာပေါ်လိုက်တာအမလေးရရဆက်ဆက်ပုတ်တဲ့အာလူပါကြီးမဖွယ်ရဘူးဒါကြီးကြည့်ရတာမတင်တဲ့ပေါ်လိုက်တဲ့မသားကြီးပေါ်လိုက်တဲ့မသားကြီးပေါ်လိုက်တဲ့မသားကြီးအမလေးကိုကြီးနဲ့ကြွားပြီးပုတ်နေတာအမလေးရရဆက်ဆက်ပုတ်တာအမလေးဂိုင်းချာကြီးလည်းမျက်စိကိုညိုပြီးတော့အမလေးနောက်ကိုသားနေတာအမလေးဂိုင်းချာလည်းပုတ်တာပဲအမလေးရှိတာဂိုင်းချာရှိတာဖုံးကြီးတွေပုတ်တာမှအကြီးကျယ်ပုတ်တာပဲဘာကြောင့်လဲလဲအမလေးကောင်းမှန်းဒီသာပြီးပုတ်တာအမလေးပုတ်ရတဲ့မကကြီးအမလေးဘုန်းကြီးကပုတ်တာမလို့ဆောင်းကကိုလည်းပုတ်တာကမလို့ဇာကောင်းတာကြီးလားအမလေးဆောင်းကကိုလည်းကိုယ်ကမျက်ဖြာအကပြီးလို့လာနေအမလေးလိုက်ပြီးမျက်စိကနေနေဒါမလို့နှာခေါင်းပေါက်ကပတ်ပတ်တော့လောက်တွေနေတာအမလေးပုတ်တဲ့မကကြီးအမလေးရဲ့ဆုံးကပုတ်တဲ့မကကြီးပုတ်ပြီးပုတ်ခါကြီးဝေကြီးပုတ်ခါကြီးဝေကြီးအမလေးမျက်စိပေါက်တယ်အမလေးအပုတ်ရင်ကြီးကြနှာခေါင်းပေါက်ထားတာအပုတ်ကြီးကြီးလေးကြ။ဗပတ်ထားတာအပုတ်ကြီးကြီးလေးကြ။အမလေးပေါက်ကြ။ပေါက်တဲ့မြာနဲ့ပေါက်။အဲ့ဒါပေါက်ကလည်းအေးငါးကြပေါက်ကလည်းငါးအမလေးပေါက်ရစားပြီးပေါက်ရစားပြီးပေါက်ကတကမာကြီးကလည်းပေါက်။ခုံးကြီးကလည်းပေါက်။မငိုင်းနဲ့မငိုင်းနဲ့မငိုင်းနဲ့ငလုံးတွေငလုံးတွေမငိုင်းနဲ့ဒီမှာလက္ခဏာတွင်ပေးနေတဲ့လက္ခဏာပေါ်လိုက်။မငိုင်းနဲ့မငိုင်းနဲ့ငလုံးတွေအမလေးပေါ်လိုက်ကြည့်အမလေးတကကြီးတွေပေါက်နေတာလည်းရမ်းကြမလို့ပေါက်တာပါဘယ်လိုကိုယ်ကိုယ်တော့အကောက်ပေါ်နေတာကဲမေးကြတာငါမျက်ခွက်ဟုတ်သေးလားလို့မေးငါကိုယ်ဟုတ်သေးလားလို့မေးငါမျက်ခွက်ဟုတ်သေးလားလို့မေးဘုရားပြောလို့ငါမျက်ခွက်ဟုတ်သေးလားလို့ဆိုဟောပြောလိုက်တာခင်ဗျားကသိနေလို့ပါသူကလောက်ပြီးစားပြီးအပုတ်ကိုကြီးပြီးပြောကြတဲ့မသာကြီးပါကြားလို့ပြောလိုက်အမလေးပေါ်လိုက်ကြမသာကြီးရဲရဲစစ်စစ်ပေါ်တဲ့မသာကြီးအမလေးဓာကြီးကကောင်းကင်နေတာပေါ်လိုက်တယ်မသားကြီးကအမလေးပေါ်လိုက်တာပေါ်လိုက်တာပေါ်လိုက်တာအမလေးဓာကြီးအကြီးပေါ်တာမှအမလေးကိုကြီးကိုကြွပြီးမျက်စိနဲ့မောင်းတော့တခါတည်းကပြီးပေါ်တာကိုအမလေးနှာခေါင်းကလည်းကြွပြီးလာနေလားအမလေးမျက်စိကလည်းဖားအမလေးနှာခေါင်းကလည်းထော်လို့ဝက်ကြီးဝက်တော့ကြီးကြီးထော်တက်လာတာလေအမလေးကိုကြီးကလည်းကားဘုံပါကြီးကလည်းမောက်အမလေးပေါ်လိုက်တယ်မသားကြီးအမလေးအာဓုပါကြီးအာဓုပါယုတ်ကြီးအာဓုပါယုတ်ကြီးပေါက်သားကြီးကိုနှလုံးသွင်းနော်ပေါက်သားကြီးကိုသူ့နော်လက္ခဏာတွင်နော်လက္ခဏာပေါ်နေမပြောက်စီနဲ့ပေါ်ပြီးဓမ္မကြီးကလည်းပေါက်ဓမ္မကြီးကလည်းပေါက်သံဃာကြီးကလည်းပေါက်ဒီလာကြီးကလည်းပေါက်အမလေးအကုန်ပေါက်တဲ့အာဓုပါယုတ်ကြီးနဲ့အာဓုပါလက္ခဏာကြီးကိုပေါက်နေတာဗျာမသိတယ်လားမသိတယ်တရားကြီးမင်းကြည့်လို့မှမသိတယ်တဲ့အာဓုပါကြီးကိုနောက်တစ်ပွားပွားစားပြီးတော့ပေါက်နေတာပေါ်သားကြီးကိုကြည့်ပါပေါ်သားကြီးကိုကြည့်ပါမစွန်းနဲ့နော်အမလေးရဲ့ကိုယ်ကပေါ်တဲ့မသားကြီးကြီးလားကြည့်လို့မပြင်းသေးတဲ့တရားကြီးဒါကြီးကိုအကောင်းဆုံးပြီးတော့ငါပဲကိုယ်ပဲငါနဲ့ကွက်ပဲငါကိုယ်ပဲငါရက်ပဲငါကြည့်တယ်အမလေးမပြင်းသေးတဲ့တရားကြီးပြင်းတယ်လို့ထင်နေတာအမလေးပေါ်လိုက်တဲ့တရားကြီးအမလေးပေါ်ပြီးပေါ်ပြီးပေါ်ပြီးမြက်စိတွေလည်းညောင်းတွင်နေကြတာတခါကြီးလေးအမလေးပတ်သက်လာလေပွားစုပွားစုနဲ့အမလေးတစ်ခေါက်ကလည်းပွားစုပွားစုနဲ့အမလေးပေါ်နေတဲ့မသားကြီးလေးဒါကြကြီးတွေပေါက်ကုန်တာဒါကြကြီးအပုတ်ကြီးတွေနော်အပုတ်ကြီးတွေနော်အမလေးဝဲရဲ့သူကပေါက်တာပဲအမလေးဝက်ဆုပ်ကြီးတွေတခါတည်းရေမဲ့ပြီးတော့တခါတည်းနှောက်ကြီးပြတ်ပြီးတော့နှာခေါင်းပေါက်ကြီးများနေတာဗျာအမလေးပေါက်လိုက်တဲ့မသားကြီးတွေပေါက်လိုက်တဲ့မသားကြီးတွေရေရဲ့သူကပေါက်တဲ့မသားကြီးတွေအမလေးပေါက်ပြီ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 းပေါက်သားကြီးတွေနော်ပေါက်သားကြီးတွေနော်ဒါကြကြီးတွေပေါက်သားကြီးတွေလက္ခဏာတော်နေတယ်နော်အမလေးဒါကြကြီးတို့ဒါကြကြီးတွေမပေါက်ဘူးများကျင်းနေတဲ့အမလေးအပုတ်ကြီးရောက်စားတဲ့မသားကြီးနောက်သားတဲ့ခန္ဓာကြီးဘာကြီးကိုအကောင်းဆုံးမနေနဲ့အပုတ်ကြီးကအမလေးဥစ္စေပြေကြီးမအမလေးပုတ်တာမှယုံနေငေါ့နေတဲ့သူကလည်းအမလေးပုတ်တာကြီးအမလေးလက်ခုပ်ကြီးရောကားပြီးတကားတဲ့သဘုံနဲ့ပြေပြီးနှာခေါင်းပေါက်ထဲမှာလောက်နေဝင်နေလိုက်တာဗျာအမလေးကြည့်လို့မှမတင်သေးဘူးဗျာအမလေးဥစ္စေပြေကြီးမပုတ်တာမှယုံနေဆုံးတဲ့ခန္ဓာကြီးလည်းကြီးလာကိုအမလေးတပေါင်းခေါင်းတော်ဆားမှာပဲပုတ်နေတာကြီးအမလေးကိုကြီးကလည်းကားပုတ်ရခိုင်ပြည်နဲ့ကားပေါက်အမလေးနှာခေါင်းပေါက်ကိုပြတ်ပေါက်တဲ့အမလေးပေါက်နေတဲ့နောက်ကျနေနေတာအမလေးကနှာခေါင်းပေါက်ကိုကြည့်ပန်းနောက်ကျနေနေတာအမလေးပေါက်စီပေါက်စီပေါက်စီနဲ့အမလေးပေါက်နေမှသာကြီး
အမမေပေါ်ရံကြည်ရာရှိလို့မှတော့ပြင်းတယ်လို့ပြောရကြည်အမမေစိန္ဒရာဓမ္မကြီးလည်းဦးစေကူကြီးမရက်စိန္ဒရာဓမ္မကြီးစိန္ဒရာကဓမ္မကြီးအမမေနှခေါပေါက်ကနောက်ကနေပြီးပေါက်နေတာအမမေပေါက်ကုန်တော့မပေါက်ဖြစ်နေတာအမမေဘဝကလည်းပေါက်နောက်ကမကြီးအေးအမေကလည်းပေါက်အမမေအခုလုံးနောက်ကဓမ္မကြီးတကားလည်းပေါက်လိုက်တာလည်းရာဒီလားစိန္ဒရာလည်းပေါက်အမမေအပေါက်ကနေရေချပြီးတော့အမမေပေါက်နေတယ်မှာလည်းဦးစေကူကြီးမကမအားကြီးပေါက်အမလေးပေါ်စာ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 းအမလေးပေါ်စားမသာကြီးလေးလောက်စားတဲ့မသာကြီးလေးဗာကြီးလေးအကောင်းဆုံးပြီးတော့အမလေးမဖက်ခဲနဲ့ဆင်းနေတာအမလေးရုံသာကောင်းလို့လူကြီးတွေကမသိကြတဲ့အလုပ်ကအမလေးပေါ်စားမသာကြီးလေးဗာကြီးလေးအကောင်းဆုံးနေလို့ကြတာအမလေးမဖက်ခုထင်နေတဲ့အမလေးလက္ခဏာရဲ့ဒီပေါက်တယ်ဗျအမလေးလူများကြီးကြီးလေးကမသိကြတဲ့ဗျာကြီးအမလေးမျက်ကြည့်ရတယ်အရင်ကနေစိုက်ပြီးတော့အမလေးပန်းနေကြီးလာနေတာအမလေးအပေါ်ကြီးကနေစောင့်ထိုင်ပြီးပေါက်လိုက်တာကြီးလေးအမလေးပြပကြီးအကနီကိုလာနေတာပဲပေါ့တာကြီးလေအမလေးဒီပါရှိကြီးကပါမေဒီကြီးကလည်းတခါလည်းပွားပြီးအမလေးပွားတယ်ပွားလာကြတယ်ဒီပြာကြီးအမလေးအကနီကိုလာနေတာအပေါ့ကြီးကိုပြေးပြေးပြေးစတယ်ကွာအမလေးအကြီးကလည်းပြင်းပြင်းပြေးတာပြေးနေတာပုံစံလောက်ခိုးနေတဲ့မသာကြီးလိုပဲအမလေးပေါ့ရတယ်မသာကြီးလေအမလေးပုံကြီးကလည်းပေါ့ဒီလားကြီးကလည်းပေါ့ဓမ္မကြီးကလည်းပေါ့ဒါကြကြီးကလည်းပေါ့အပေါင်းကြီးပါပဲလားဒီလောက်မှအကောင်းကြီးစီလို့အမလေးရွက်ွက်ကြီးလေးလားအကမီလားလို့ပေါ့လိုက်တာပေါ့လိုက်တာပေါ့လိုက်တာအမလေးရွက်ရွက်ကြီးကပေါ့တယ်မသာကြီးကြီးလားအမလေးမတင်သေးတဲ့ဘုရားကြီးဒါကြီးကိုတင်သေးတယ်လို့ပြောနေလိုက်ကြတာအမလေးပေါ့လိုက်တာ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 အမလေးရွက်ရွက်ကြီးကပေါ့တယ်မသာအမလေးရွက်ွက်ကြီးကပါပြီးတော့အမလေးသခေါင်းကြီးကိုလာနေတာအမလေးအမလေးမြေကြီးကဓမ္မကြီးအမလေးမနေကြမှာတော့မြေကြီးကဓမ္မကြီးညောင်းတာနဲ့ရှင်သားမလောင်းမရက်ွက်ကြီးအကမြေနာနဲ့ပတ်နေတာအမလေးအပေါင်းကြီးကလည်းကတ္တကရေးကြလို့မြေကြီးကလည်းရေးကြလို့နှောက်ကြီးနှောက်ပေါက်ကလည်းအပေါင်းကြီးကရေးကြပြီးတော့အမလေးမြေကြီးကဓမ္မကြီးပတ်နေတာအမလေးပေါ်ကဓမ္မကြီးပေါ်ကြီးပေါ်ကြီးပေါ်ထားကြည့်ကြည့်ပေါ်ပြီးပေါ်ပြီးပေါ်ပြီးအမလေးပေါ်လိုက်တာကြီးရာရာကြောင့်ပြောက်ပေါက်တဲ့မသာကြီးကိုဘုပ္ပကြီးကလည်းမောက်တဲ့နေတာအမလေးဘုပ္ပကြီးကလည်းငိုမဲ့ပြီးပြုတ်ပြီးသားအမလေးပကြီးကလည်းဖားမြေကြီးကလည်းကားအမလေးပေါ်လိုက်တဲ့မသာကြီးကိုအမလေးပေါ်လိုက်တာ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 အမလေးမကျင်းသေးတဲ့အဘိဓမ္မာတရားကြီးကိုဘာကြီးကအကောင်းထင်နေတာအမလေးဥစ္စာကြီးတိုက်ခါမှရုံစရာကောင်းတာအမလေးဥစ္စာကြီးကြက်သားမတကားတဲ့ရုပ်ပြည့်ရှင်ပြည့်ဒီခါရပြည့်ပြီးတော့တကားတဲ့ဘုမဥစ္စေခေါ်ကြလို့မရှိတော့ဘူးအမ္မလေးဥစ္စေပေါက်ခါမှအကြည့်ကျပေါက်တာအမ္မလေးပေါက်တယ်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 အမ္မလေးပေါက်ဆရာကြီးလည်းပေါက်တာအမ္မလေးပေါက်တာမလဲခိုင်းဆရာမဟုတ်တော့ပေါက်ကိုလည်းပေါက်တာပဲအမ္မလေးအကုန်ပေါက်ပါလားအမ္မလေးပေါက်ရမသာကြီးလေအမ္မလေးရဲ့ဆက်ပေါက်တဲ့မသာကြီးလေအမ္မလေးလောက်စားတဲ့မသာကြီးလေပေါက်ကားပြီးအငြိပြောစားတဲ့အာလုဘမသာကြီးလေအမ္မလေးမကြီးလေကားပေါက်တဲ့မသာကြီးလေကိုယ်ကြီးကကောက်တဲ့မသာကြီးလေအမလေးပေါက်လိုက်တာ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 ရရမရှိအောင်ပေါက်တဲ့မသာအမလေးနားလိုက်ကြပေါက်အပုတ်ကြီးလေအမလေးဟောင်းတော်ကြီးတော့ပုတ်သွားနားလိုက်ကြပေါက်ကုန်ပြီပေါက်ကုန်ပြီပေါက်ကုန်ပြီမသာကြီးပေါက်ကုန်ပြီဗန်သာလေးလည်းပေါက်ကုန်ပြီမအိမ်နေတော့ကိုတော်ကြီးအဲလက္ခဏာကျင်သေးနေတယ်လက္ခဏာရှိတာအဲလက္ခဏာကျင်သေးတဲ့ပုဂ္ဂိုလ်ကဒီလက္ခဏာကျင်သေးတဲ့ကိုကရှိရမှာပေါက်ကုန်ပြီနော်တကားကြီးလေပေါက်ကုန်ပြီနော်တကားကြီးလေမငိုင်းနေတော့ဒီလားရှင်နေမငိုင်းနေတော့ဒီလားရှင်နေငိုင်းနေတော့ကိုတော့အဲ့ရနေပြီးတော့ကိုတော့ခောက်လိုက်တာတစ်ချက်တစ်ချက်ကုန်တော့ခောက်လိုက်တာအာမငိုင်းနေတော့အာအာဒီဘာကျင်းနေတာလက္ခဏာတွေကုအမလေးကိုတော့လည်းပုတ်တရားကြီးတွေလည်းပုတ်ဓမ္မကြီးတွေလည်းပုတ်ကားပြီးပုတ်နေလိုက်တာအာဒီဘာရုပ်ကြီးတွေကမသိသေးတဲ့တရားကြီးတွေဓာကြီးကိုအကောင်းဆုံးပြီးနေလိုက်တာအမလေးမျက်ပတ်ကြီးတွေယုံရပြီးပုတ်နေတာဒီမှာလည်းခေါ်ကြာသမုတ်ဆရာကိုမရှိတော့ပါလားပုတ်လိုက်တာအမလေးမျက်ပတ်ရလို့ခေါ်ကြာမရှိခေါ်ရလို့ခေါ်ကြမရှိအမလေးမျက်ရလို့ခေါ်ကြမရှိရင်ပါရလို့ခေါ်ကြမရှိကိုယ်သာသာနေရလို့ခေါ်ကြမရှိပုတ်ပုတ်ပြီးလောက်ပြီးပွားစီပွားစီနဲ့အာလာနေတဲ့ယုံကြည်ပါလားအမလေးမသိဘူးလေတရားကြီးမသိဘူးလေတရားကြီးအားလုံးကယုံကြည်ယုံကြည်လေကာပြီးပုတ်တဲ့မသာကြီးလေအမလေးပုတ်ရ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 ဘယ်လိုရကြမပြောက်ပုတ်ရအမလေးတရားကြီးတွေကပုတ်ကြည့်လို့ဘယ်တော့ကာတာပြီးတော့ပကြကြီးတွေရဲ့ပုတ်နေကြဗျာအမလေးမသိဘူးလေတရားကြီးအမလေးပေါ်လိုက်တဲ့တရားကြီးပေါ်လိုက်တဲ့တရားကြီးနောက်သားတဲ့တရားကြီးအသားလေးပြဲပြဲပြီးကြကြတဲ့တရားကြီးအသားလေးပြဲကြတဲ့တရားကြီးအမလေးကြားကြီးတွေကောင်းကောင်းကြီးဖတ်တဲ့တရားကြီးအမလေးရက်ကကြီးသာပြီးပုတ်တဲ့တရားကြီးရက်ကတွေမိနောက်ကြီးတွေသာပြီးပုတ်တဲ့တရားကြီးရင်ပတ်တွေအဖူးဖူးတွေမိနောက်ကြီးတွေသာပြီးပုတ်တဲ့တရားကြီးကြားကြီးတွေကောင်းကောင်းကြီးပြီးတော့ပုတ်တဲ့တရားကြီး
အမလေးကြားတယ်မှနောက်အမလေးမဆက်ဖို့ပြောတာကလည်းအယူကိုနေသိပြီးနောက်စားတဲ့တရားကြီးညပတ်တွေနောက်စားတဲ့တရားကြီးအမလေးညပတ်လည်းမရှိရက်ခက်လည်းခေါ်ရတဲ့ကြီးလည်းပဲခေါ်ရမရှိရရဲ့လည်းခေါ်ရတဲ့ကြီးနောက်စားတဲ့အာဇေဝအပေါင်းကြီးပါပါလားအမလေးမဖြစ်ဘူးတရားကြီးဒါကြီးကိုအကောင်းဆုံးပြုလုပ်နေလိုက်ကြတာအမလေးပို့ရတာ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 ရကြမရှိအောင်ပုတ်တဲ့တရားကြီးကအမလေးမပြတ်တယ်တရားကြီးဒါကြီးကိုပုတ်တယ်လည်းပြောနေတာအမလေးရစစ်ပုတ်တယ်မသားကြီးလေးအမလေးပို့လိုက်တာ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 အမလေးပုတ်တာကြီးကိုကြည့်ကြတော့အဲလက္ခဏာပေါ်ပြီးတော့လက္ခဏာကလေးတွေနော်လက္ခဏာကိုမြောက်ထားပါပုတ်တာကြီးကိုကြည့်ပါပုတ်တာကြီးကိုကြည့်ပါအသားတွေပြောပြီးတော့တခါတည်းအရင်ရင်ဖြစ်နေတာကိုကြည့်ပါအသားတွေတစ်ခုတည်းတစ်ခုပြဲကြနေတာကိုကြည့်ပါရက်ွက်ကြီးရောပြီးတော့တခါတည်းဘယ်လိုဖြစ်နေကြလဲအရင်ကနေဘယ်လိုစောက်နေကြလဲလူလောင်ကြီးတွေဘယ်လိုထားပြီးအရင်ပြောနေကြလဲရက်ကြီးရဲ့လောက်တွေဘယ်လိုဝင်နေကြလဲငါးပောက်တွေလောက်တွေဘယ်လိုဝင်နေနှာခေါင်းပောက်တွေလောက်တွေဘယ်လိုဝင်နေဝက်ပောက်တွေလောက်တွေဘယ်လိုဝင်နေအဲ့ဒီအပုတ်တွေကြီးရောက်သားနေတဲ့အာဓဝါကြီးအမလေးမြက်ခွက်ကြီးကိုကားပြီးတော့ပုံနေတာကြီးကမြက်ခွက်ကြီးကိုညိုမဲပြီးတော့အမလေးတပိုင်းနဲ့ပြစ်ပြီးတော့အမလေးတခုတခါအစ်ပုံနေတာမလေးတခါနော်ကြီးလို့ပါမသိသေးပါလားသက်ဆုံးစစ်ညိုလို့ပါမသိသေးဘူးတရားကြီးသက်ဆုံးစရာကြီးပါလားမတတိသာရမလို့ကြီးလို့ပါမသိသေးဘူးအာဓုကရုပ်ကြီးအမလေးနောက်တစ်ခါဝါစားနေတဲ့မသာကြီးဒါကြီးကိုအကောင်းချင်းပြနေလိုက်တာပုံလိုက်တဲ့မသာကြီးတွေကြာအမလေးပုံလိုက်တာပါပုံလိုက်တာပုံလိုက်တာဦးနန္ဒီကအိုင်နာနေပြီးတော့ခွန့်ဆူစားစားတဲ့ကအမလေးပုတ်လိုက်တဲ့မသားကြီးပုတ်လိုက်တဲ့မသားကြီးပုတ်လိုက်တဲ့မသားကြီးအမလေးပုတ်ပြီနော်ပုတ်ပြီနော်ပုတ်ပြီနော်ပုတ်သားကြီးကနော်တက္ကမကြီးအပုတ်ကြီးကိုကြည့်အမလေးကမတော်တော့မငိုက်ပါနဲ့နိုင်နေနဲ့အကျိုးမရှိဘူးနော်နှလုံးသွင်းလို့လက္ခဏာပေါ်ရင်ဗရမယာကြီးခံလာတော့မယ်ခံလာတဲ့တရားကြီးကိုပြင်းနေတာခံလာအောင်ရှိလက္ခဏာပေါ်အောင်ရှိလက္ခဏာပေါ်မှာဗရမယာကြီးရမယ်လက္ခဏာမပေါ်ရင်ဗရမယာမရဘူးကိုးစားပါတရားကြည့်ခြင်းမှာနှလုံးသွင်းမှာအပုတ်ကြီးကိုမြောင်းကြည့်ပါမတင်တယ်မပွဲရတဲ့တရားကြီးကိုနှလုံးသွင်းပါတင်တယ်တရားကိုနှလုံးမသွင်းပါနဲ့ပေါက်နေတဲ့တရားကြီးအမလေးပေါက်လိုက်ပါကြည့်ပါရရရိုက်ရိုက်ရဲ့သူကပုတ်တယ်မသားကြီးကြီးအမလေးပေါက်လိုက်တာပေါက်လိုက်တာပေါက်လိုက်တာလက်ကြီးတွေကလည်းကားပြီးပေါက်အရင်ကလဲနေလာတယ်ရက်ခွက်ကြီးကလည်းကားပြီးတော့အမလေးအရင်ကလဲမင်းတို့ကြည့်ကြည့်ကလည်းပြည့်ပြီးတော့တခါလည်းမြေကြီးကြီးတခါလည်းပြောကြလာပါလားအမလေးနှကောင်းကြီးတွေကလည်းပေါက်နှကောင်းကြီးတွေပေါက်ပြီးလာနာပြီးတော့အမလေးလောက်ကြီးကလည်းပွားတိပွားတိပွားတိနဲ့ခိုးနေပါလားဝင်လိုက်ခေါ်လိုက်ဝင်လိုက်ခေါ်လိုက်နဲ့လောက်ကြီးကလည်းပုတ်လိုက်တဲ့မသားကြီးပုတ်လိုက်တဲ့မသားကြီးအမလေးမတင်းတယ်မပွဲရတဲ့တရားကြီးအဲကြီးလို့မှမကောင်းတဲ့အာတုဘတရားကြီးပုတ်လိုက်တဲ့အာတုဘကြီးလောက်စားတဲ့အာတုဘကြီးကာပြီးအယူပြောကြတဲ့အာတုဘကြီးအမလေးကြာကြီးကြီးထွက်နေတဲ့အာသုဘကြီးကြာရင်လောက်ကြီးထိုးနေတဲ့အာသုဘကြီးညက်ကြီးလောက်ထိုးနေတဲ့အာသုဘကြီးနှာခေါင်းပေါက်ကလောက်ကြီးထိုးနေတဲ့အာသုဘကြီးတက်ပေါက်ကလောက်ကြီးထိုးနေတဲ့အာသုဘကြီးအမလေးဓွာရကနေကြီးဝင်ပြီးတော့ဝင်ကောင်းတဲ့ဝင်နေတဲ့လောက်ကြီးကိုနှိပ်နေတာပါလားအမလေးပုတ်လိုက်တဲ့မသားကြီးအမလေးလောက်ကြီးသားနေတဲ့လောက်ကြီးသားတဲ့ဟိုတကကြီးအမလေးလောက်ကြီးသားနေတဲ့အမလေးပုတ်နေတာကြီးအမလေးပုတ်လိုက်တဲ့မသားကြီးပုတ်လိုက်တဲ့မသားကြီးပေါက်ပြီးပေါက်ပြီးပေါက်ပြီးပုတ်တာကြီးဝင်ပြီးနော်အမလေးပေါ်လိုက်တာပေါ်လိုက်တာပေါ်လိုက်တာရစီရမရှိအောင်ပုတ်တဲ့တရားကြီးတွေတရားမကြီးတွေအမလေးသာသာတွေကလည်းပုတ်တရားကြီးတွေကလည်းပုတ်တရားမကြီးတွေကလည်းပုတ်သီလရှင်တွေကလည်းပုတ်အမလေးရစီရမရှိအောင်ပုတ်တဲ့အာဓုဘပုတ်အမလေးကိုကိုကိုတော့မရှိဘဲနဲ့အကောင်းတယ်လို့ထင်နေတဲ့မသားရုပ်အမလေးမသားကြီးတွေခိုင်းနေတာမသားကြီးတွေပုတ်နေတာအမလေးရရဆုကျပုတ်တဲ့မသားကြီးတွေလောက်စားနေတဲ့မသားကြီးတွေအမလေးအယူလေးပြောကြနေတဲ့မသားကြီးတွေရက်ခွက်ကြီးတွေတခါတော့ဘူးတော့ဘူးကြီးတွေဖားပြီးတပိုင်းနဲ့ထွက်ပြီးပေါက်ကြီးကြီးနေတဲ့မသားကြီးတွေအမလေးပုတ်လိုက်တဲ့မသားအမလေးလောက်စားတဲ့မသားအယူပြောကြတဲ့မသားမတင့်တယ်မပွဲရတဲ့မသားအာသုဘယုတ်ကြီးအမလေးပုတ်လိုက်တဲ့မသားကြီးတွေပုတ်လိုက်တဲ့မသားကြီးအမလေးလက်ကြီးတွေကြီးကြီးတွေကားပြီးပုတ်နေကြဗျာအာကြီးတို့ကမတင့်တယ်တဲ့တရားကြီးဒါကြီးကိုအကောင်းဖြစ်ပြီးတော့နေရကြတာအမလေးပုတ်ပြီးပုတ်ပြီးပုတ်ပြီးပုတ်တဲ့တရားကြီးပုတ်တဲ့တရားကြီးအမလေးပုတ်လိုက်တာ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 ရကြမကြည့်အောင်ပုတ်ပါလားအမလေးမတင့်တယ်တရားကြီးဒီကြည့်ပေးစားကြည့်နော်ပုတ်တဲ့တရားကြီးကိုကြည့်ပါပုတ်တဲ့တရားကြီးကိုကြည့်ပါအမလေးပုတ်လိုက်တာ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 ပုတ်ပြီးအမလေးတရားကြီးကိုမျက်ခွက်ကြီးပြက်နေပြီတရားကြီးကအမလေးမျက်ခွက်ကမျက်ခွက်ကြီးလည်းပြက်မျက်ခွက်ကြီးလည်းလောက်ဝင်နှာခေါင်းပေါက်ထဲလည်းလောက်တွေဝင်ပတ်သားပေါက်ထဲလည်းလောက်တွေဝင်ပြက်ပေးစားကြည့်ပါနှလုံးသွင်းကြည့်တာအဖောက်ကိုနှလုံးသွင်းကြည့်တာပုံနေနေနဲ့ပုံနေနေနဲ့ပုံပြီးပုံပြီး
အမလေးပုတ်ရကြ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 အမလေးရစားမပြောင်းပုတ်တယ်မသားကြီးတွေအမလေးအကုန်ပုတ်ကတက္ကမကြီးတွေပုတ်ရကြဗျာအမလေးအကုန်ပုတ်အမလေးတက္ကမကြီးတွေကလည်းပုတ်တက္ကမကြီးတွေကလည်းပုတ်ဒီလားရှင်ကြီးကလည်းပုတ်ကံရီရလာပုတ်အကုန်ပုတ်ကြည့်ပါလားအတုပါကြီးအမလေးဥသရဏကြီးဆိုတော့ပြည့်ပြည့်ကာပြီးပုတ်နေကြပြီအမလေးဥသရဏကြီးကာပြီးပုတ်သူနှာခေါင်းပေါက်ခဲလာအမလေးနောက်တော့ဝင်နေတာနောက်တော့မမသာကြီးအမလေးနှာခေါင်းပေါက်နောက်တော့အမလေးနှာခေါင်းပေါက်နောက်တော့တက်ခဲနောက်ရစီတယ်လို့မကတိစားကြည့်တာမင်းကလည်းကြောက်ပြီးတော့ဝဲနေတာအမလေးဟိုကားတွေပြေးနေတယ်နောက်တော့တခါကဘူးရိုင်းဘူးရိုင်းပိုက်ဆိုနောက်တော့ကြည့်တာအမလေးဒီရောင်နောက်တော့လည်းမတိုက်ဆော့လာတာပဲအမလေးလောကောက်ဆော့ခေါ်လာတာဒီရောင်ကိုသားရတာအကြည့်ရောက်လို့သားနေတာအမလေးဒီရောင်ပုတ်ပြီးပုတ်ပြီးဒီရောင်ကသားထဲမှာနောက်ကြည့်တာနှာခေါင်းပေါက်ထဲမှာနောက်ကြည့်တယ်မျက်စိထဲမှာနောက်ကြည့်တယ်မဲဒီမှာနောက်တော့အမလေးလောက်ထားနေတာအမလေးဒီကလားပုံလိုက်ကြမလားကြီးအမလေးပုံလိုက်ကြမလားကြီးပုံလိုက်ကြမလားကြီးပုံလိုက်ကြမလားကြီးအမလေးနောက်တော့ပြောတယ်နောက်ကြည့်တာပါဗျာအမလေးနောက်ကြတာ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 အမလေးပုံလိုက်ကြမလားတယ်လည်းပုတ်နောက်ကြည့်ပုတ်သွားတယ်ငါအမလေးဥစ္စာပုတ်သွားတယ်အမလေးပေါ်ရတဲ့မသားကြီးတွေပေါ်ရတဲ့မသားကြီးတွေအမလေးလေးလေးစီကပေါ်တဲ့မသားကြီးတွေကအမလေးမောက်သားတဲ့မသားကြီးတွေကမသားကြီးတွေအမလေးရသွားပြီးတောက်နေတာအမလေးမသားကြီးတွေကြီးကမသားကြီးတွေကပ်ပြီးတောက်နေတာဗျာအမလေးအမသားကြီးသားကြီးခွက်နေပြီအမလေးသားကြီးကောင်ကောင်ရုပ်အမလေးသားရမနောက်တွေဝင်နေတာအမလေးသားသားဟောသားကြီးလည်းကောင်ကောင်ကြီးပေါ်နေတာဗျာအမလေးဒကာကြီးတွေပေါ်လိုက်ပါဗျာအမလေးဒကာကြီးတွေမောက်ကြီးအမလေးတွေလာနေလာတယ်ဗျာပေါ်လိုက်ပါကြီးကပေါ်လိုက်ပါကြီးကမကြီးကြီးကပေါ်လိုက်ပါဗျာအမလေးရေလက်စီကပေါ်တယ်မသားကြီးအမလေးမကြီးကမကြီးကလည်းဒကာကြီးဒကာကြီးကအကောင်းဆုံးနေတာအမလေးပေါ်ပြီးပေါ်ပြီးပေါ်တယ်ပေါ်ကြီးပေါ်လိုက်ပါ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 မလို့ကြီးလို့မကြီးကလည်းအတူပါကြီးလို့မကြီးကလည်းညောက်သွားနေတဲ့အတူပါအမလေးကိုလည်းကြီးကပါပြီးပေါ်ပြီးဆိုင်နဲ့ဆန်းနဲ့ကားတဲ့ဘာသာဒီလိုကာပြီးပုတ်နေလိုက်တာကြီးဗျာအမလေးဘာသာကြီးကိုဝင်ရဘာသာထောင်းလာအပေါ်ကြီးကိုစီးစီးနေအပေါ်ကြီးကိုပွားပွားပွားနေအန်ထွက်ဘာသာကြီးကလည်းပုတ်ကြီးကိုကာပုတ်လက်မထွားတော့အစားဘယ်ပါလဲအစားအမလေးပုတ်လိုက်တော့ဒီဟာကြီးပုတ်လိုက်တော့ဒီဟာကြီးပုတ်လိုက်တော့ဒီဟာကြီးလာလာညာသာမရှိအောင်ပုတ်တဲ့ဘာသာကြီးကိုအမလေးမပြင်းတယ်မပွဲရတဲ့အာလုပါဘုရားကြီးလေးကာပြီးပုတ်တဲ့မသားကြီးအမလေးပုတ်ရတာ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 အမလေးပုတ်ရပါကြီးလားရာဇာမရှိအောင်ပုတ်တဲ့အမလေးပုတ်ပြီးပုတ်ပြီးပုတ်ပြီးပုတ်တာကြီးလို့ကြည့်အမလေးပုတ်ရတာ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 ပုတ်ပြီးအမလေးပုတ်တဲ့မသားကြီးဒါကြီးကိုအကောင်းဆုံးနေတာအမလေးပုတ်ရတာကြီးလားရာဇာမရှိအောင်ပုတ်တဲ့အာလုကအမလေးဘုရားကြီးကိုမျက်ခွက်ကြီးလေးစီစားဘုရားကြီးကိုမျက်ခွက်ကြီးလေးစီစားသာမာဒီကပုတ်လိုက်ပါကြီးအမလေးမျက်ခွက်ကြီးလေးကာအမလေးသခုံးကြီးမအမလေးအယေမလေးကလည်းဒီပီတိုင်းအမလေးအဖာကြီးကလူရပြီးတော့ကလည်းအယေကိုကျွမ်းလာတယ်အမလေးပေါ်ကမသားကြီးအမလေးသားကြီးအကောင်းဆုံးပြီးတော့ပေါ်နေတဲ့မသားကြီးအမလေးရရစီကပေါ်တဲ့မသားကြီးကလည်းတော့ဘွားဘွားစားသလားလားအမလေးပေါ်လိုက်တာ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 ရာကြမရှိအောင်ပေါ်တဲ့မသားကြီးအမလေးပေါ်ကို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 အမလေးပေါ်ကိုပေါ်ကိုအကြီးရာဇာမရှိအောင်ပုတ်တဲ့မသားကြီးအမလေးအကြီးပါရမရှိတဲ့တရားကြီးဒါကြီးအကောင်းဆုံးပြီးတော့နေလိုက်တာအမလေးနောက်ပြီးစားနေတာဗျာဒီလိုမှမသိနေတဲ့တရားကြီးအမလေးသာသာတော့အရှင်မြတ်များကလည်းအမလေးသခေါင်းပေါက်တဲ့အပေါ်လေးကြီးကိုကြားလာတာအပေါ်လေးကြီးအမလေးသခေါင်းပေါက်တဲ့ကလေးကိုကြားလို့အမလေးမသိတဲ့မပြောရတဲ့တရားကြီးသာမီးအကောင်ဆုံးပြီးနေလိုက်ကြတာအမလေးပုတ်လိုက်တာပုတ်လိုက်တာပုတ်လိုက်တာရာဇာမရှိအောင်ပုတ်တဲ့မသားရာဇာမရှိအောင်ပုတ်တဲ့မသားကြီးကရာဇာမရှိအောင်ပုတ်တဲ့မသားလောက်စားတဲ့မသားကြီးအမလေးမျက်ကွက်ကြီးအမလေးညာကြောင်းတာကောမျက်ကွက်ကြီးတခါတည်းကတပိုင်းတည်းပြုတ်ပြီးအမလေးသခါကြီးကလည်းတလုံးတောင်းနေတာတလုံးလောက်ရှိတဲ့ခေါ်ပြီးတော့အမလေးဆောက်နေတာအမလေးပုတ်တဲ့အာဒုကလောက်စားတဲ့အာဒုကအမလေးမျက်ကွက်ကြီးကာပြီးပုတ်တဲ့အာဒုကအမလေးမျက်ကြီးလေးလေကြတဲ့အာလုဘ၊ကြာကြီးလေးဖတ်တဲ့အာလုဘ၊အမလေးကိုကြီးကပုတ်တဲ့အာလုဘ၊အမလေးပိုင်ကြီးလေးကပုတ်တဲ့အာလုဘ၊ကြီးလေးလေးကပုတ်တဲ့အာလုဘ၊အမလေးသဘောလုံးကပြရကြမရှိအောင်ပုတ်တဲ့အာလုဘ၊လောက်စားတဲ့အာလုဘ၊အမလေးအသားလေးကြတဲ့အာလုဘ၊အယေဘအယေကြီးလေးပုတ်တတ်ပြီးအယေကစားတဲ့အာလုဘ၊အမလေးပုတ်လိုက်တဲ့ဘုရားကြီးလောက်စားတဲ့ဘုရားကြီးအမလေးအသားလေးကိုပြတ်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 ပြောပြီးကြားတဲ့အာဘုဘာအမလေးအပြီးတော့အသားလေးကိုပြောကြားတဲ့အာဘုဘာအမလေးဦးရောလို့ပြီးပုတ်တဲ့အာဘုဘာအဖေလေးပြောပြီးပုတ်တဲ့အာဘုဘာအဖေလေးဒီခေါက်ပေါက်ကတပ်ပေါက်ကလေးကြားတဲ့အာဘုဘာအမလေးနောက်ဝင်ပြီးကြားတဲ့အာဘုဘာ
အန္တလေးအာဓုဘအာဓုဘအာဓုဘအပုတိအပုတိအပုတိအမလေးမသိတဲ့ပြောရတဲ့အာဓုဘကြီးကဒါကြီးကိုအကောင်းဆုံးပြောတော့အမလေးနေလိုက်ကြတာအမလေးပေါ်လိုက်တာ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 ရတယ်မရှိအောင်ပုတ်တဲ့အာဓုဘမသိတဲ့အာဓုဘအမလေးရတဲ့ကပုတ်ပါလားအမလေးပုတ်ပြီးပုတ်ပြီးဓမ္မကြီးတွေကလည်းပုတ်တာဘာသာကြီးတွေကလည်းပုတ်တန်ခါတွေကလည်းပုတ်ရည်ရွယ်ချက်ချက်ပုတ်တဲ့အာဓုဘလက်ကြီးတွေကဓမ္မကြီးတွေမကြည့်လို့ကြည့်လို့မှမသိတယ်လေအန္တလေးပုတ်ရတာကြီးလားအန္တလေးပုတ်ပြီးပုတ်ပြီးပုတ်ပြီးပုတ်တာကြီးကိုကနာပုတ်တာကြီးကိုကနာပုတ်တာကြီးကိုပုတ်တာကြီးကိုမကွန်းနဲ့အပေါကြီးအပေါကြီးအပေါကြီးအန္တလေးပုတ်လိုက်တာပုတ်လိုက်တာပုတ်လိုက်တာအန္တလေးဓမ္မကြီးပုတ်တာပါရောင်းချကောင်းတာမကကားပြီးပုတ်နေတာအမလေးရုပ်ခွင့်ကားနေတာအမလေးဓမ္မကြီးပုတ်တာကြီးလားအမလေးကားပြီးပုတ်နေတာကြီးလားအမလေးသခုံးရယ်နာမည်ရန်ကုန်ကျေးဇူးတော်နဲ့အမေပေါ့ပြီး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 အမေပေါ့ဆိုင်ပေါ့ဆိုင်ပေါ့တယ်ရောက်ခိုင်းတယ်ပေါ့ပြီးအမေပေါ့ဆိုင်ပြီးလားရောက်ကြပြီအပေါ့ကြအာလူပါအမေပေါ့ကြပါလားအမေမကြည့်တာပြီးပေါ့နေတာအမေမလို့ဆိုတဲ့ပေါ့အမေပကခဏလည်းအပေါ့ကြီးကူးတာပြူးတာပြူးတာကန့်ထွက်နေတာအမေအပေါ့ကြီးကန့်ထွက်နေပြီအမေအပေါ့ကြီးကန့်ထွက်လာကန့်ထွက်လာအမလေးပေါ်ရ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 အမလေးမင်းလားဆီကပေါ်အမလေးမသာကြီးမသာကြီးအမလေးဗကာကြီးကလည်းပေါ်ဗကာကြီးကလည်းပေါ်ဗကာကြီးကလည်းပေါ်အမလေးရောဆီကပေါ်ပေါ်ပေါ်ကြီးအမလေးအဘန်းကိုတော့နှစ်ပါးကြီးပေါ်ပြီးပေါ်နေတာအမလေးမပေါ်ကြလို့ဂျုံနေတာအမလေးလည်းရင်းစားပြီးပေါ်နေတာလားအတကလေးကြီးအမလေးဥပဒနာကလည်းပေါ်ဝိညာဉ်ကလည်းပေါ်အမလေးဒီဒီအင်္ဂါလေးပေါ်အမလေးပေါ်တဲ့မသာကြီးပေါ်တဲ့မသာကြီးအမလေးဥစ္စာဒီမှာကခန်းကြီးခေါ်နေကြီးစားတဲ့ခန်းကြီးလမ်းပြီးပေါ်အမလေးနှာခေါင်းပေါက်တဲ့မကြီးလောက်ပြောင်းနေတာအမလေးပေါ်လိုက်တာပေါ်လိုက်တာပေါ်လိုက်တာတကားကြီးကလည်းပေါ်အမလေးတကားကြီးကိုပိတ်ထားမှညံချောင်းတာဦးနောက်ကတကားကြီးကိုကားပြီးပေါ်နေတာအမလေးပေါ်တာပါလေလေမခန်းကြီးပေါ်ပြီးပေါ်နေတာရာဇမကြောက်တော့အာဒါကြီးကြီးကမကျင့်သေးတဲ့တရားကိုအမလေးပေါ်လိုက်တာပေါ်လိုက်တာမလေးပေါ်လိုက်တာမလေးအာဒါကြီးကြီးအမလေးအရေးကုန်နေစက်ချက်ကပ်ပြီးအရေးကြီးပြောကြအမလေးအသားတွေအသက်တစ်ခါရအမလေးအပူတော်ပူတွေစားပြီးပြောကြလာတာပါအမလေးအသားတွေအသက်ပေါ်ပေါ်ကြအမလေးအသားတွေရောပြီးတော့တစ်ခါတော့ပုံကြလိုက်အမလေးမကြီးကြီးစားပြီးတော့အမလေးပုံလိုက်ဘာသာကြေကအပေါ်လေးကိုပွန့်နေပွန့်နေကြလားအမလေးပေါ်လိုက်တဲ့ဘာသာကြီးအမလေးပိုက်တာတော့တခါလောက်ကိုစားတော့အပေါ်လေးကိုတခါတော့ဆူတတ်နေတာပါလားအမလေးပေါ်လိုက်တဲ့ဘာသာကြီးလေးညဖက်ကြီးကိုလည်းတခါတော့ကာပြီးပုံနေတာကြီးပါအမလေးပေါ်လိုက်တာကြီးပေါ်လိုက်တာကြီးပေါ်လိုက်တာကြီးအမလေးအဲတခါတော့ဆူကွက်ပြီးတော့အပေါ်လေးကိုလေလာတဲ့ပူတော့ပုံနေတဲ့ဘာသာကြီးအမလေးမျိုးပေါင်းနေတာကာပြီးပုံနေတဲ့ဘာသာကြီးဘာသာထွက်လာတဲ့အပေါ်လေးကိုကန်ခွက်တဲ့ဘာသာကြီးအမလေးပေါ်လိုက်တဲ့ဘာသာကြီးပေါ်လိုက်တဲ့ဘာသာကြီးရာဇမရှိအောင်ပုံတဲ့အာဒမယေရှုလောက်သားကြီးအာဒမကြီးအမလေးဘုရားဆုံးကောင်းလို့လောက်တယ်ရုံးနေတာအမလေးမြေကြီးလာပါလားလောက်တယ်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 ရုံးနေတာဘုရားဆုံးလောက်တယ်လည်းနှာခေါင်းပေါက်တယ်လည်းလောက်တယ်လည်းအမလေးယေရှုပေါက်တယ်လည်းလောက်တယ်လည်းလောက်တယ်ရုံးနေတော့ဘုရားကမေးပြီးအပေါင်းရုံးနေတာခါနဲ့ပွားခနဲ့ပွားခနဲ့ပွားခနဲ့အမလေးပြေးပေါက်ပြီးပေါက်ပြီးအာဒမကအမလေးပေါ်ကြီးလည်းလည်းပေါ်ကြီးရဲ့ဆက်ဆံပြီးပေါ်နေတာအမလေးလူရဲ့ကြီးလည်းလည်းပေါ်ကြီးရဲ့ကြီးလည်းကြီးလည်းပြောကြမယ်ဘုရားတိုင်းမှာစိတ်ရောက်ကပေါ်ကြီးလည်းပေါ်နေတာအမလေးပေါ်တယ်ကပေါ်ကြီးအမလေးပေါ်တယ်ကမသာကြီးကပေါ်တယ်ကမသာကြီးအမလေးလည်းဆက်ဆံပေါ်တယ်မသာကြီးလည်းတရားကြီးလည်းအမလေးတရားကြီးလည်းပေါ်တယ်ကပေါ်တယ်လို့ဒီလိုနဲ့တန်ခါပြီးပေါ်နေတာအမလေးရာရာမရှိအောင်ပေါ်တဲ့အာဒီဝါရာရာမရှိအောင်နောက်စားတဲ့အာဒီဝါအသာတွေပြောပြီးတော့ကြီးကြီးအယုတ်ပြောကြတဲ့အာဒီဝါအသာတွေလောက်ကဝင်ကုန်ပြီလောက်ကဝင်ကုန်ပြီအသံလေးလောက်ကဝင်ကုန်ပြီယေရှုဘုရားနောက်ကဝင်ကုန်ပြီနှာခေါင်းပေါက်ကဝင်ကုန်ပြီအမန္တန်ကိုပုံနေတဲ့မသားကြီးအမန္တန်ကိုမသားတဲ့အာဒမကြီးအမန္တန်ဒကာကြီးကိုပလတ်တဲ့လောက်ကိုတော့ခွာရတယ်အမန္တန်ကိုဝင်လိုက်ခွာလိုက်ဝင်လိုက်ခွာလိုက်လောက်ကအမန္တန်ဝင်လိုက်ခွာလိုက်လောက်ကတော့ဘာသာဘာသာဝင်ခွာနေတဲ့အခုကသာအမန္တန်ဒကာကြီးကိုပုတ်ခုံပြီဒကာမကြီးကိုပုတ်ခုံပြီအဲတန်ခါကြီးပုတ်ခုံပြီဒီယေရှုကိုပုတ်ခုံပြီနော်ပုတ်ခါကြီးကိုကြည့်နော်ပေါ်ပြီပေါ်ပြီးပေါ်ထားပြီးပြီးပေါ်ထားပြီးပြီးအမလေးအာဓုဘယုံကြည်အာဓုဘခန္ဓာကြီးအာဓုဘလက္ခဏာကြီးမသိလို့မခေါ်ရတဲ့ဓာကြီးဓာကြီးကိုသိလို့ခေါ်ရတယ်လို့မသိနဲ့အပေါကြီးလောက်စားတဲ့မသားကြီးအာဓုဘယုံကြည်ဓာကြီးကိုအကောင်းဆုံးလေးနဲ့ကျေးဇူးပါပါတရားစိတ်ရှင်ပါလက္ခဏာပေါ်အောင်ကြည့်ပါအမလေးပေါ်ရတဲ့မသားကြီးတွေကသိလို့မှမသိသေးတဲ့ဓာကြီး
ဘာကြီးကအကောင်းဆုံးပြီးတော့အမှန်လေးနေလိုက်ကြတာပေါ်လာကြတယ်အမှန်လေးရောက်ရစီကပုံတယ်မလာကြီးလေအမှန်လေးပေါက်ပြီးပေါက်ပြီးပေါက်ပြီးပေါ်လိုက်တာရစာမပြောင်းပုံတယ်မလာကြီးဘာကြီးကအကောင်းဆုံးပြီးတော့နေလိုက်ကြတာအမှန်လေးပေါက်လိုက်တာပေါ်လာကြပေါ်လာကြပေါ်လာကြအမှန်လေးအမှန်လေးရစာမပြောင်းပုံတယ်မလာကြီးညာမသိတယ်မပွဲရတဲ့တရားကြီးဘာကြီးကအကောင်းဆုံးပြီးတော့နေလိုက်ကြတာအမှန်လေးဘာကြီးကစာစီတာပေးကြတာမေးပါများစကားရသွားပါများတော့ခကြီးရမေးကြည့်တော့အထောက်ပါတိသွားလာလိမ့်မယ်ဘုရားဘယ်မှာရှားရမလဲခန္ဓာသွားလာတဲ့ဥစ္စာမေးငါအတိတ်ကမြင်တဲ့အမြင်ကဘယ်လိုမြင်လဲအခုပြစ္ဆုတ်ပါမြင်နေတဲ့အမြင်ကဘယ်လိုမြင်လဲအတိတ်အမြင်နဲ့အခုပြစ္ဆုတ်ပါအမြင်တစ်မျိုးအတိတ်တစ်မျိုးကြောက်သွားတယ်ဆိုတာကြည့်နေတာဟာအမြင်အတိတ်ကြောက်မှဝိပဿနာအမြင်အတိတ်မကြောက်ရင်ဝိပဿနာဘယ်တော့မှမဟုတ်ဘူးအဲ့တော့အခုအမြင်နဲ့အတိကြောက်နေတယ်။လက္ခဏာပေါ်နေတဲ့ပုဂ္ဂိုလ်အမြင်နဲ့ကြောက်မယ်အတိရောကြောက်မယ်။အဲ့ဒီလိုသာသာရှိတာလက္ခဏာရုပ်လက္ခဏာပေါ်နေတယ်။လက္ခဏာပေါ်ရင်ဒီရုပ်ကအရင်အခုရှိတယ်။လက္ခဏာမှမပေါ်လို့ရှိရင်အဒီအပြက်ပဲရှိတယ်။ပြန်လာရင်ဒီအဒီအပြက်အရင်အချင်းဖြစ်ဖို့အရေးကြီးတယ်။အဲ့ဒါငါကဒီကားရတဲ့ဒီငါကလည်းပေါ်ရမှာဟာဒီအမှန်လေးလည်းကမသာကြီးတွေပုံလိုက်တဲ့အာသုဘကြီးတွေပုံလိုက်တဲ့အာသုဘယုံကြည်အမလေးမတင်သေးတဲ့အာသုဘယုံမတင်သေးတဲ့အာသုဘလက္ခဏာကြီးအမလေးပုံလိုက်တာပုံလိုက်တာပုံလိုက်တာလူကြီးလိုမှမတင်သေးတဲ့တရားကြီးအမလေးအပကြီးကိုလာကြည့်လာအပေါ်ကြီးကိုကြည့်ကြည့်ကြားနေတာကြာအမလေးအကြီးကြီးလည်းကြည့်ကြည့်ကြည့်လာခိုးနေတာပုံကြီးလောက်ခိုးနေတဲ့မသာကြီးတို့ကအမလေးပုံလိုက်တဲ့မသာကြီးတွေအမလေးပုံကြီးတွေကလည်းပုံဒီလားဒီလားလည်းပေါ့ဓမ္မကြီးဒီလားလည်းပေါ့ဓမ္မကြီးဒီလားလည်းပေါ့အပေါင်းကြီးပါပဲလားဒီရောက်မှာအကောင်းမရှိဘူးအမလေးရုပ်ွက်ကြည့်လို့လည်းအသက်ကြီးလို့လာလို့ပေါ့လိုက်တာပေါ့လိုက်တာပေါ့လိုက်တာအမလေးရရစစ်ပေါ့ဓမ္မကြီးဒီလားအမလေးမတင့်သေးတဲ့တရားကြီးဓာကြီးကိုတင့်တယ်လို့ထင်နေလိုက်ကြအမလေးပေါ့လိုက်တာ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 အမလေးရရစစ်ပေါ့ဓမ္မကအမလေးရုပ်ွက်ကြည့်ကားပြီးတော့အမလေးနှာခေါင်းကြီးတွေလာနေတာအမလေးအမလေးမြေကြီးကဓမ္မကြီးအမလေးငါလည်းယုံရတော့မြေကြီးကဓမ္မကြီးညောင်းတော်မကြီးဓမ္မလောင်းဝင်ရက်ဖွဲ့ကြီးအတမီနန်းတော့ပုတ်နေတာအမလေးအဖိုးကြီးကလည်းပတ်သက်တာရေးကြလို့မျက်စိကြီးကလည်းရေးကြလို့နှာခေါင်းကြီးကနှာခေါင်းပေါက်ကလည်းအဖိုးကြီးကရေးကြပြီးတော့အမလေးမြေကြီးကဓမ္မကြီးပုတ်နေတာအမလေးပုတ်နေတဲ့ဓမ္မကြီးပုတ်ပြီးပုတ်ပြီးပုတ်ထားကြည့်ကြည့်ပေါ်ပြီးပေါ်ပြီးပေါ်ပြီးအမလေးပေါ်လိုက်တာကြီးရမကြောက်ပေါ့တမသာကြီးတွေရင်ပါကြီးတွေကလည်းမောက်တဲ့တွေကအမလေးရင်ပါကြီးတွေကလည်းငိုမဲ့ပြီးတော့ပြကြည့်တာအမလေးပါကြီးကလည်းပါလက်ကြီးကလည်းကအမလေးပေါ်လိုက်တမသာကြီးတွေအမလေးပေါ်လိုက်တာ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 အမလေးမတင်သေးတဲ့အာဓုဘတရားကြီးတွေဒါကြီးတွေအကောင်းဆုံးနေတာအမလေးဦးစိန်ကြီးဒီသားကရာဇိတ်ကျင်းသားဒီစိတ်ကတော့ညောင်းစိတ်ကတွန့်တယ်မကျော်နဲ့တော့တရားကြီးကြီးမကျော်နဲ့ညီနေရင်မပြောက်စီနဲ့ဒနပေကြီးညီနေလို့ဒီတရားဟာဒိဋ္ဌာတနာယူဘွဲဟာတနာယူဘွဲလို့ညီနေလို့ဒီမကျော်နဲ့တော့ဗရာစိတ်ကညီနေရင်မပြောက်စီနဲ့ညီနေအပေါ်မှာတခါလည်းမကျော်နဲ့တော့ဒါကြီးကိုပြောက်သွားစီနဲ့ပြောက်သွားရင်ပြန်သလုံးသွင်းပြီးရှိအဲမပြောက်စီနဲ့ဒါကြီးကိုဒနပေကြီးညီနေလို့ဒီပြောက်ပြောက်သွားရင်သမာဓိနေလို့မပြောက်ဘူးဆိုရင်ဒနစိတ်ကြီးညီနေသမာဓိကောင်းပြီအဲစိတ်ကြီးလာပြီအာလောကလက္ခဏာပေါ်လာပြီအာလောကလက္ခဏာရုပ်ဖြစ်ပြီအာလောကလက္ခဏာရုပ်ကျဲပြီအဲဂရိမြဲပြီကိုးစားပါဗราစိတ်ကျင်းမှာကြောက်မပင်းနဲ့နော်အဲမကြောက်နဲ့ဒနစေကြီးမြင်အောင်ရှူဒကမာကြီးတွေလည်းပေါ်နေတဲ့ဒကမာကြီးတွေအဲမပြောက်သွားစီနဲ့ဓာကြီးကိုပေါ်နေလို့ရှိအဲဓာကြီးကိုပေါ်နေမှကိလေသာကိုရယ်ဓာကြီးမမြင်ရင်ဘယ်တော့မှကိလေသာမသိလက်ဖက်ကြီးပဲကောင်းမဲ့ကိုယ်ပဲမိမယောက်ျားမြင်နေရင်ကိလေသာမသိအဲအာလောကလက္ခဏာမြေမကိလေသာကိုရယ်ကိုးစားပါဗရာလဲတော့သရဗရာယဝရိယယသတိယသမားရိယပညာယပူဇိငါဘုလက်ကင်ချပြီးတော့ဆရာပါတဲ့အတိုင်းကိုသလုံးသွင်းဆရာပါတဲ့အတိုင်းကိုလိုက်ဆရာကဒီစိတ်လိုက်လိုက်ဒီစိတ်လိုက်ပါအဲပါတဲ့အတိုင်းလုပ်ပါပါတဲ့အတိုင်းမလုပ်ဘဲနဲ့ကိုယ်အလုပ်ကလေးကိုလုပ်နေရင်ဘယ်တော့မှမရပါတဲ့အတိုင်းလုပ်ရင်အပြင်စင်ကြယ်လာလိမ့်မယ်အပြင်စင်ကြယ်လာရင်စိတ်စင်ကြယ်လာလိမ့်မယ်ပါတဲ့အတိုင်းကလုပ်ဒီသားပါဗราစိတ်ရှင်မှာမကျော့နဲ့တော့ဒကာကြီးတွေမြင်မပြောက်စီနဲ့ဒကမာကြီးတွေမြင်မပြောက်စီနဲ့မလုံးတွင်ထားဒနစေကြီးမြင်နေလို့ရှိဒီသားပါဗราအကြီးကြီးပြီမကျော့နဲ့တော့ဒကမာကြီးတွေမကျော့နဲ့ဒကာကြီးတွေမကျော့နဲ့ဒနစေကြီးမြင်လို့ရှိ
တဏှေကြီးစီတဏှေကြီးရှုတဏှေကြီးနေနေရင်ကောင်းပြီအဲငါတို့ဒီဘဝဝတ်ကျုပ်ပြီနောက်ထပ်တပန်ဒီခန္ဓာမဖြစ်တော့ဘူးလို့တစ်ခေတ်မှနောက်ထပ်မိမမဖြစ်တော့ဘူးနောက်ထပ်တရားမဖြစ်တော့ဘူးဒီခန္ဓာကြီးပုံပြက်သွားပြီပုံပြက်ပြီဆိုရင်မဆုံးမဲ့တော့ဘူးပုံပြက်ရင်မဆုံးမဲ့ဘူးပုံမပြက်ရင်ဆုံးမဲ့လိမ့်မယ်ပုံပြက်အောင်ဖြင့်ပုံပြက်ရင်ဘာဖြစ်မလဲအာလုဘလက္ခဏာသင်လိုက်အာလုဘလက္ခဏာပေါ်လိမ့်မယ်အပုံကြီးအယိုးကြီးအဲနောက်တစ်ဘဝစာနေတဲ့အာလုဘကြီးလက်ကြီးကပုတ်တဲ့အာလုဘကြီးမျက်ခွစီကြီးကပြီးပုတ်တဲ့အာလုဘကြီးအပုတ်ကြီးကြီးယိုကြတဲ့အာလုဘကြီးမျက်စီကြီးယိုကြတဲ့အာလုဘကြီးကြရီခွက်ပြီးအယိုးအယေပြောကြတဲ့အာလုဘကြီးအပုတ်ကြီးအကောင်းပေါ့ဟုမတင့်နဲ့မပွေရတဲ့အာလုဘကြီးဒါကြီးကိုအကောင်းခင်မနေနဲ့ကျိုးသားပါတရာအကြီးကြီးနေနော်မစောနဲ့နော်တရာကြီးအချိန်ကြီးကနေပြီမိကနေပြီအချိန်ကြီးကပြီမစောနဲ့မစောနဲ့ဘယ်မနစ်ဖဲရှိတော့လဲဘယ်မနစ်ဖဲရှိတော့လဲမစောနဲ့နော်မစောပါနဲ့ဘယ်မနစ်ဖဲရှိတော့လဲကျိုးသားပါတရာစိတ်တင်ပါဒီစိတ်ကတော်ရင်နောက်စိတ်ကတွန်းတင်မစောနဲ့အာလုဘလက္ခဏာမြင်ရင်ဝေဒနာကိုမလွတ်နေပြီဝေဒနာကိုမရှိတော့ဘူးဝေဒနာကိုမရှိတော့ဘူးအာလုဘသွားသေးပြီသင်္ခါရုပက္ခဉာဏ်ရပြီရုပ်ကိုမြင်ပြီဒုက္ခဝေဒနာလွတ်သွားပြီအဲအာလုဘလက္ခဏာပေါ်တဲ့ပုဂ္ဂိုလ်ကသင်္ခါရုပက္ခဉာဏ်ရပြီသင်္ခါရုပက္ခဉာဏ်ဆိုတော့ဘာလဲဝေဒနာတွေကိုမသိတော့ဘူးဘာလဲရုပ်ပြည့်ကြီးမြင်တာဒီအာလုဘလက္ခဏာရုပ်ပေါ်ပြီအဲ့ဒီကိုသိနေပြီဆိုလို့ရှိရင်သင်္ခါရုပက္ခဉာဏ်ရပြီသင်္ခါရ၆သွားပြီဒုက္ခဝေဒနာကုန်သွားပြီဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်နေပြီဒီလိုသားပါသရစိတ်ခြင်းပါစိတ်စိတ်ကတော်ခြင်းနောက်စိတ်ကတွန်းခြင်းဗရမကြီးရဲ့ဉာဏ်ရင်းမစောနဲ့နော်ဉာဏ်ရင်းဗရမကြီးဗရမကြီးလူကြီးလူပြေကျိုးနပ်ပြီးဒီလက္ခဏာရုပ်ပေါ်ရင်လူပြေကျိုးနပ်ပြီးဘယ်ကြီးကကြလာပြီဉာဏ်ကြီးတွေလည်းကကြလာပြီနော်လက်ကြီးတွေလည်းကလာပြီကလာပြီကိုကြီးကကြလာပြီနော်ကလာပြီကိုကြီးကလာပြီကိုကြီးကာရာကြီးကိုကြည့်နော်ကိုကြီးကားတက်လာလိမ့်မယ်ကိုကြီးကားတက်လာတယ်ကိုကြီးမြေပါကြီးကားတက်လာပြီဘိုက်ကြီးဖောင်းတက်လာပြီနော်ဖောင်းတာကြီးကိုကြည့်ကားတက်လာတာကိုကြည့်မြေအောင်ကြီးစိတ်နဲ့ကြည့်မှမြေမှာမျက်စိနဲ့မကြည့်နဲ့စိတ်နဲ့ကြည့်ရင်မြင်လိမ့်မယ်ခန္ဓာကြီးပွားပြီးတော့တခါလေလက်ကြီးကြီးကားပြီးတော့မျက်ခွက်ကြီးတခါလေပြဲတက်လာတယ်ပုံပြီးခန္ဓာကြီးပုတ်လာပြီကိုကြီးပွားပြီးပုတ်လာပြီနော်ဘုရားကြီးကိုကြည့်ဘုရားကြီးကိုကြည့်ဘုရားကြီးကိုကြည့်နော်ဘုရားကြီးကိုကြည့်ခန္ဓာကြီးပုတ်လာပြီဘယ်ကြီးဖောင်းကားလာပြီဘယ်ကြီးဖောင်းကားလာပြီနော်ဘုရားကြီးကိုကြည့်နော်ဘုရားကြီးကိုကြည့်ဓမ္မကြီးတွေသိနော်သိရကြည့်နော်လက်ကြီးတွေကားတက်လာပြီနော်လက်ကြီးတွေလည်းကားလာပြီပုတ်လာပြီပုတ်လာပြီပုတ်လာပြီဘယ်ကြီးတွေပုတ်လာပြီရင်ပါကြီးကလာပြီညိုမဲပြီးတော့တခါတည်းကိုညိုမဲပြီးမောက်တက်လာတာပဲအသေးတွေကပုတ်လာပြီအဆောင်တွေလည်းပုတ်လာပြီဥတွေလည်းပွားပြီးပုတ်ပြီဥတွေအသေးတွေပုတ်တော့ရင်ပါကြီးကမောက်တက်လာဘိုက်ကြီးကလည်းဖောင်းတက်လာလက်ကြီးကလည်းကားတက်လာမျက်ခွက်ကြီးကလည်းပြဲတက်လာပြီမျက်ခွက်ကြီးပြဲလာပြီလက်ကြီးကြီးကားလာပြီနော်လက်ကြီးတွေလည်းကားလာပြီဘိုက်ကြီးရတဲ့ဖောင်းကားလာပြီကိုလုံးကြီးကားတက်လာပြီဖောင်းလာပြီဖောင်းလာပြီကားလာပြီနော်ကားလာကြီးကိုကြည့်နော်ကားလာကြီးကိုကြည့်နော်ကားလာကြီးကိုကြည့်ကားလာကြီးမြင်လိုက်မယ်ရေပါကြီးမောက်လာတာမြင်လိုက်မယ်သေချာကြီးစိတ်နဲ့ကြည့်မျက်စိနဲ့မကြည့်နဲ့ဖောင်းလာပြီဖောင်းလာကြီးကိုကြည့်ဖောင်းလာကြီးကိုကြည့်နော်ဖောင်းလာကြီးကိုကြည့်စိတ်နဲ့ကြည့်စိတ်နဲ့ကြည့်မှမြင်မှာမျက်စိနဲ့သွားမကြည့်နဲ့စိတ်နဲ့ကြည့်မြင်လိုက်မယ်ခန္ဓာကြီးပေါ်ပွားပြီးကားနေတာကြီးမြင်လိမ့်မယ်ဘိုက်ကြီးဖောင်းပြီးတော့တခါလေလက်ကြီးကားတက်လာမြင်လိမ့်မယ်တိန်နေကြီးဘိုက်ကိုကြီးဘိုက်ကိုကြီးဖောင်းလာကြီးကိုကြီးကားလာကြီးကိုကြီးနော်ကားလာကြီးကိုကြီးနော်လက်ကြီးကားတက်လာပြီကားလာပြီလက်ကြီးကားလာပြီနော်ရင်ပါကြီးရဲ့မောက်တက်လာပြီရှူတာရှူအရှူကလည်းမနှုတ်နဲ့ရှူသွားသွားပြီးရှူသွားရှူသွားစီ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 နဲ့ကျူလာတော့အခုနဲ့စိတ်ကလိုက်ရင်ကျူသွားတော့အခုကျူသွားပါအကျူမနှုတ်နေနဲ့ကျူလာတော့အခုကျူနေကျူလိုက်ကျူမလိုက်နဲ့ခန္ဓာကိုယ်ကြီးကိုပုတ်ပွားနေတာကြီးကိုလိုက်သိလားဗိုက်ကြီးတွေဖောင်းပြီးတော့နေတာသိရင်ဗိုက်ကြီးကမောက်တဲ့နေလေအသားတွေကိုတခါလေညုံမဲပြီးကွက်ထားကြီးကိုမြင်လိုက်မယ်
ဒီမြန်မာကြီးမောက်တာကြီးကိုကြည့်သားမောက်တယ်လားဘူးမောက်တယ်လားဘူးမောက်တယ်လားတာကြီးကိုကြည့်နော်လက်ကြီးကားတယ်လားကြည့်နော်ဒေသာကြီးဒေသာကြီးလက်ကြီးကားတယ်လားဘူးမြန်မာကြီးမောက်တယ်လားဘူးနော်မြန်မာကြီးကိုကြည့်သားဒေသာကြီးကညုံမဲပြီးတော့ကွက်နေကြကြီးအမလေးမြန်မာကြီးကမောက်ပြီးတော့တခါတည်းကိုလက်ဘေးကြီးကလည်းတပြိုးနဲ့ဖြစ်လာမောက်လာပြီမြန်မာကြီးမောက်လာပြီနော်ဘကြီးကလည်းဖောက်ကပြီးပူတက်လာတာပဲ။ပေချာကြီးကိုကြီးပွားတက်လာပြီနော်။ကိုကြီးပွားလာပြီနော်။ဒကမကြီးကပွားပြီနော်။ဘကြီးကလည်းဖောက်လာပြီနော်ပေချာကြီးက။ဘကြီးကဖောက်လာပြီ။မြန်မာကြီးကကြက်လာပြီ။ကားလာပြီပေချာကြီး။ဖောက်လာပြီဖောက်လာပြီကိုကြီး။ရှူလာတော့သူရှူသွားရှူလိုက်ရှိမနိုင်နဲ့။ရှူပါမရှူဘဲနဲ့ရမနေနဲ့။ဒီပေချာကြီးဖောက်လာပြီကိုကြီး။ရင်ပါကြီးကားနေလားကြည့်နော်ကားလာပြီရင်ပါကြီးကားလာပြီလက်ကြီးတွေလည်းကားလာပြီနော်ကားလာပြီကိုကြီးကားလာပြီကိုကြီးဖောင်းကားလာပြီဘိုက်ကြီးမောက်တက်လာပြီနော်လက်ကြီးတွေလည်းကားလာပြီကားလာပြီကိုကြီးကားလာပြီကိုကြီးကားလာပြီကိုကြီးနော်မလွတ်နဲ့နော်မြင်လာလိမ့်မယ်မြင်လာလိမ့်မယ်မျက်ခွဲကြီးတွေကားလာပြီနော်မျက်ခွဲကြီးတွေထူးလာပြီမျက်ခွဲကြီးအမျက်စိကြီးတွေမော့တက်လာတာပဲပေချာကြီးလားပေချာစိတ်နဲ့ကြီးလားမျက်စိကြီးတွေမော့တက်လာပြီနှာခေါင်းကြီးတွေလည်းလှန်တက်လာပြီနှာခေါင်းကြီးတွေတလုံးတုံးအကြီးကြီးတွေပြက်လာပြီမျက်ခွဲကြီးတွေပြဲတက်လာပြီပေချာကြီးကမျက်ခွဲကြီးတွေလည်းပေါက်လာပြီမြင်ပါကြီးတွေလည်းပေါက်လာပြီဘိုက်ကြီးလည်းပေါက်ပြီပေချာကြီးစိတ်နဲ့ကြီးနော်စိတ်နဲ့ကြီးနော်ပေါက်ပြီပေါက်ပြီပါးစပ်တွေလည်းအကြီးကြီးကျလာပြီအပုတ်ကြီးတွေကျလာပြီနှာခေါင်းတွေကလည်းအပုတ်ကြီးတွေကျလာပြီနော်ပေါက်ပြီပေါက်ပြီပေါက်ပြီခန္ဓာကိုယ်ကြီးတွေပေါက်ပြီအမလေးပေါက်လာပြီပေါက်လာပြီမျက်ခွေးကြီးတွေရကြမရှိဘူးပေါက်ပြီပေါက်ထားကြီးကိုကြီးပေါက်ထားကြီးကိုမြောင်းကြီးပေါက်ပြီပေါက်ပြီလက်ကြီးတွေကားလာပြီကားလာပြီကားလာပြီကိုကြီးကားလာပြီပွာလာပြီနော်ပွာလာပြီပေါက်ပြီပေါက်ထားကြီးကိုကြီးပေါက်ပြီပေါက်လာပြီပေါက်လာပြီမလေးမျက်ခွေးကြီးတွေအမဆက်တက်နေတာမလေးလက်ကြီးတွေကားပြီပေါက်လာကြမလေးရကြမရှိဘူးပေါက်ပြီပေါက်ပြီပေါက်ပြီနော်ပေါက်ထားကြီးကိုကြည့်ပေါက်ထားကြီးကိုကြည့်ပေါက်ပြီလက်ကြီးတွေလည်းကားလို့ကိုကြီးတွေလည်းကားလို့ပေါက်ကြဗျာစီစားအမလေးကိုကိုကိုတော့အကောင်းချင်းမနေနဲ့အပုတ်ကြီးသေးချာကြည့်ညီလိုက်မယ်ခန္ဓာကိုကြီးပေါက်ပြီနော်နှာခေါင်းထဲကလည်းအပုတ်ကြီးတွေပါးစပ်ထဲကလည်းအပုတ်ကြီးတွေကျနေကြအမလေးပေါက်လာပြီပေါက်လာပြီပေါက်ပြီပေါက်ပြီနော်ပေါက်ထားကြီးကိုကြည့်ပေါက်လာပြီပေါက်လာပြီပေါက်ပြီနော်ပေါက်ပြီလေကြီးကပြီးတော့အမလေးရင်းနဲ့ပေတယ်မသားကြီးတို့ပဲကပြီးပုံနေအိမ်ကအမလေးစစ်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 နဲ့လက်ကြီးတွေကလည်းစစ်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 မျက်ခွက်ကြီးကလည်းတခါတည်းကိုမဲပြီးတော့တခါတည်းကွက်ပြီးတော့အစစ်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 ပြက်နေတာတခါတလုံးတလုံးနဲ့နေတာကြီးမဟုတ်ဘူးပုံလိုက်တာကြီးအမလေးရင်ပါကြီးကလည်းညိုမဲပြီးတော့ထောင်းကပြီးပုံနေတာပုံပြီးတော့ပုံထားကြီးကိုကြည့်ပုံထားကြီးကိုကြည့်ပုံပြီးပုံပြီးတော့ပုံထားကြီးကိုကြည့်ပုံပြီးဒကမကြီးတွေပုံကုန်ပြီတခါကြီးနေလဲပုတ်ပြီပုတ်ပြီနော်ပုတ်ထားကြီးကိုမြောင်ကြည့်ပုတ်ပြီပုတ်ပြီနော်ပုတ်ပြီပုတ်ပြီပုတ်ထားကြီးကိုကြည့်ပုတ်ပြီဒကမကြီးတွေကားပြီပုတ်လိုက်တာအမလေးရကြမခုပုတ်ပြီအမလေးပါးစပ်တွေကလည်းအပုတ်ကြီးတွေညိုကြလိုက်တာအမလေးမျက်စိတွေကလည်းအပုတ်ကြီးတွေညိုကြနှာခေါင်းတွေကလည်းအပုတ်ကြီးညိုကြအမလေးပုတ်လိုက်တာကြီးတွေပုတ်လိုက်တာကြီးတွေပုတ်ပြီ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 နော်ပုတ်ထားကြီးကိုကြည့်နော်ပုတ်ထားကြီးကိုကြည့်နော်ပုတ်ပြီနော်ပုတ်ပြီအမလေးတလုံးပါကြီးပုတ်ထားကြီးအမလေးကာပြီအမလေးပုတ်ထားကြီးစီစားအမလေးတလုံးပါကြီးပုတ်ထားမှာအာကြီးပုတ်တာပဲမလေးပုတ်ထားကြီးအမလေးမျက်ခွက်ကြီးလည်းပြဲလို့အမလေးကိုကြီးကလည်းခါတခါတည်းလက်ကြီးတွေကာပြီးပုတ်နေတာကြီးပုတ်ပြီနော်ပုတ်ထားကြီးကိုကြည့်နော်ပုတ်ပြီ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 အမလေးမျက်ခွက်ကြီးတွေရကြမရှိတော့ဘူးကာပြီးတော့ညိုမဲပြီးတော့အသည်ကိုလာနေတာပဲပုတ်တာအမလေးမျက်ခွက်ကြီးတွေပေါက်ကုန်ပြီအမလေးအပုတ်ကြီးတွေကလည်းကြာကုန်ပြီပုတ်ပြီနော်ပုတ်ပြီပုတ်ထားကြီးကိုကြည့်ပုတ်ထားကြီးကိုကြည့်နော်ပုတ်ပြီနော်အပုတ်ကြီးတွေအပုတ်ကြီးတွေမျက်ခွက်ကြီးတွေကလည်းပေါက်လို့အမလေးခန္ဓာကိုယ်ကြီးကပွားပြီးကားနေတာအမလေးလက်ကြီးတွေကလည်းကားလို့ပုတ်ထားကြီးတွေပါးစပ်ထဲကအပုတ်ကြီးတွေစီးကြနေဘူးပုတ်ပြီနော်ပုတ်ထားကြီးကိုကြည့်နော်ပုတ်ပြီပုတ်ထားကြီးကိုကြည့်ပုတ်ပြီနော်ပုတ်ပြီပုတ်ပြီပုတ်ပြီပုတ်ထားကြီးကိုကြည့်ပုတ်ပြီမျက်ခွက်ကြီးတွေမြောင်မှကြီးကအသည်လာနေပြီပေါက်ပြီပေါက်ပြီပေါက်ထားကြီးကိုကြည့်ပေါက်ထားကြီးကိုကြည့်နော်မျက်ခွက်ကြီးတွေကြည့်သားမျက်ခွက်ကြီးတွေကြည့်သားမျက်ခွက်ကြီးတွေရကြရှိသေးလားလို့အမလေး၁၅ရက်ထားတဲ့မသားကြီးတွေလိုပဲအမလေးမျက်ခွက်ကြီးတွေပြဲတက်နေတာ
အမလေးပေါ်တဲ့မြခွက်ကြီးလေးလာကြအောင်ပြောင်းပြက်တဲ့အာဓမယုံကြည်အမလေးကိုကိုကိုတော့ထင်းနေတာကောင်းတယ်ထင်းနေတာအပုတ်ကြီးအမလေးပုတ်လိုက်တဲ့တရားကြီးလာကြအောင်ပြောင်းပုတ်တာအမလေးအာဓမယုံကြည်အာဓမခန္ဓာကြီးကိုကိုကိုတော့မပုတ်ဘူးထင်းနေတာသာရစိတ်သားအမလေးပုတ်တာမှအကြည့်ကျပုတ်တာသိတဲ့ကြီးလားအပုတ်သူကြီးလားပုတ်ပြီးကိုကိုကိုတော့မပုတ်ဘူးထင်းနေခန္ဓာကိုယ်ကြီးပုတ်နေပြီပုတ်ပြီးပုတ်ထားကြီးကိုကြီးပေါ်လာကြီးကိုစိတ်နဲ့ကြည့်ပေါ်လာကြီးကိုကြည့်တော့လက်ကြီးတွေကားပြီးပုတ်နေတာအမလေးဘာသာတကလည်းအရင်ကြီးကြနေတာပုတ်ရည်တွေစီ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 နေပေါ်ဝကြကြီးပုတ်ပြီနော်ပေါ်ထားကြီးကိုကြည့်နော်အမလေးအပုတ်ရည်တွေအမလေးဟိုဘာသာတကလောက်တရားလည်းအမလေးပြေးလို့ပါလားအမလေးပွားစီပွားစီပွားစီနဲ့လောက်ပြီဘာသာတကမှကြည့်လားအမလေးဘာသာတကမှအပုတ်ရည်တွေကလည်းစီကြပြီဘာသာတကကြည့်လားဘာသာတကကြည့်လားလောက်လောက်ပြီးသားနေတာအမလေးနှာခေါင်းလေးလည်းပွားစီပွားစီနဲ့မျက်စိလည်းပွားစီပွားစီနဲ့လောက်ပြီးသားနေတာအမလေးပုတ်လိုက်တဲ့တရားကြီးတွေအမလေးတယောက်မှအကောင်းမရှိဘူးအပုတ်ရှိပဲပုတ်ပြီနော်ပုတ်ထားကြီးကိုကြည့်နော်ပုတ်ထားကြီးကိုကြည့်နော်ပုတ်ပြီပုတ်ပြီပုတ်ပြီတခါကြီးလည်းပုတ်ပြီပုတ်ထားကြီးကိုကြည့်နော်တခါကြီးလည်းပုတ်ပြီဓမ္မကြီးလည်းပုတ်ကုန်ပြီအကုန်လုံးပုတ်တာပုတ်ရင်ရကြမရှိအောင်ပုတ်တာပုတ်ပြီနော်ပုတ်ထားကြီးကိုကြည့်နော်ပုတ်ပြီနော်ပုတ်ပြီပုတ်ပြီပုတ်ထားကြီးကိုကြည့်ပုတ်ထားကြီးကိုကြည့်ပုတ်ပြီပုတ်ထားကြီးကိုကြည့်မလွတ်နဲ့မြင်းနေမလွတ်နဲ့တော့ဒါဗရမညာကြီးဒါကိလေသာသေးတဲ့တရားကြီးကိလေသာတတ်တဲ့တရားကြီးပုတ်ထားကြီးကိုကြည့်ပေါ်ထားကြီးကိုကြည့်နော်ပေါ်ပြီပေါ်ပြီကိုကြီးဒီကားပြီးတော့အမလေးအသလီကိုလာနေညိုမဲပြီးတော့အမလေးစီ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 နဲ့အမလေးခွေးလေးကောင်ပုတ်ပြီးလို့ပုတ်နေကြပေါ်ထားကြီးကိုကြည့်နော်ပေါ်ထားကြီးကိုကြည့်နော်ပေါ်ထားကြီးကိုမြင်လိုက်မယ်ပေါ်ပြီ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 ခန္ဓာကြီးတခါတည်းရကြမပြောပုတ်တာပေါ်ပြီနော်ပေါ်ထားကြီးကိုကြည့်ပေါ်ထားကြီးကိုကြည့်ပေါ်ပြီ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 အမလေးမျက်ခွေးကြီးပြဲလို့ရကြမပြောပေါ်ထားကြီးလေအမလေးအတ္တသာရမရှိတဲ့အာသုဘယုတ်ကြီးလေအမလေးမြတ်နှာခမ်းတလုံးတလုံးနဲတာကြီးမဟုတ်ပုတ်နေတာကြီးအမလေးပုတ်ထားကြီးအမလေးကားပြီးပုတ်နေတာကြီးဒါတခါကြီးကလည်းအမလေးရတော့ယုတ်လက်ကြီးကားလို့ပုတ်နေတာတခါကြီးမြတ်ခွေးကြီးကပြဲလို့ပုတ်ထားကြီးအမလေးသေးတာကြီးလားအပုတ်ကြီးလေပုတ်ထားကြီးလေကြီးလားပေါ်ပြီနော်ပေါ်ပြီအမလေးအာသုဘယုတ်ကြီးပုတ်ကုန်ပြီအမလေးပုတ်ပြီးအာဓုဘယုတ်ကြီးအာဓုဘလက္ခဏာကြီးအာဓုဘခန္ဓာကြီးမျက်ခွက်ကြီးတွေကလည်းပုတ်နေကြကြီးအမလေးအာဓုဘမျက်ခွက်ကြီးလက်ကြီးတွေကလည်းကားပြီးပုတ်နေကြအာဓုဘလက်ကြီးရင်ဖကြီးတွေကလည်းမောက်ပြီးတော့ပုတ်နေကြအာဓုဘရင်ဖအာဓုဘပိုက်ကြီးတွေအမလေးပုတ်ထားကြီးလက်ခန္ဓာကြီးတွေကားပြီးပုတ်နေကြကြီးဟာရကြမပြောပုတ်တာအမလေးအညစ်သာရမရှိတဲ့အာဓုဘရဲ့လက္ခဏာကြီးတွေအမလေးအာဓုဘယုတ်ကြီးတွေပုတ်တာပုတ်ထားကြီးဝကြီးနော်ပုတ်ထားကြီးကိုပုတ်နေတာကြီးနော်မပုတ်ဘူးလို့ထင်မနေနဲ့ဒီမှာပုတ်နေတာပုတ်ပြီအမလေးတကကြီးတွေကလည်းကားလို့ပုတ်နေကြတာကြီးအမလေးတကမကြီးတွေကရကြမရှိဘူးပုတ်နေကြတာကြီးပုတ်ထားကြီးကိုကြည့်နော်ပုတ်ပြီနော်တကမကြီးတွေကြီးတကမကြီးတွေကြီးပုတ်ထားကြီးကိုကြည့်အပုတ်ကြီးကိုကြည့်ပုတ်ထားကြီးကိုကြည့်ပုတ်ထားကြီးကိုကြည့်နော်ပုတ်နေပြီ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 တကမကြီးတွေပုတ်နေပြီမြက်ခွက်ကြီးတွေပြဲလို့အမလေးရကြမရှိဘူးပုတ်နေကြတာကြီးအမလေးလက်ကြီးတွေကလည်းကားလို့အမလေးရကြမရှိဘူးမြက်ခွက်မျက်စီတွေကလည်းဒီမှာအပုတ်ကြီးတွေကြနှာခေါင်းတွေကလည်းအပုတ်ကြီးတွေစီးကြနေကြပါးစပ်တွေကလည်းအပုတ်ကြီးတွေစီးကြမျက်စီတွေကလည်းယိုကြအမလေးပေါက်လိုက်တာကြီးတွေအာသုဘယုတ်ကြီးတွေအာသုဘခန္ဓာကြီးတွေအာသုဘခန္ဓာစုပ်ကြီးအမလေးပေါက်တာမှအာကြီးပေါက်တာပေါက်တာကြီးကိုကြည့်နော်ပေါက်တာကြီးကိုကြည့်နော်ပေါက်ပြီပေါက်ပြီပေါက်တာကြီးကိုကြည့်လုံးပါဟောပေါက်ပြီနော်ပေါက်တာကြီးကိုကြည့်အမလေးကားလို့ပုတ်နေတာကြီးရကြမပြောအမလေးလက်ကြီးတွေကားလို့ပုတ်တာကြီးလေအမလေးအနစ်သာရမရှိတဲ့ခန္ဓာစုပ်ခန္ဓာပုတ်အမလေးမပြောက်စီနဲ့အမလေးကက်သေးချင်တာကောင်းသေးလားနတ်ခန္ဓာလို့ငါချောတယ်လို့ရှိသေးလားအမလေးသိနေတာအပုတ်ကြီးကိုအမလေးလက်ကြီးတွေကလည်းကားပြီးအရေးကိုလဲပြီးတော့ကားပြီးတော့အသလီကိုလမ်းတော့စီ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 နဲ့မြက်ခွက်ကြီးကလည်းပြဲပြီးတော့ခါတယ်အမလေးအပုတ်ကြီးတွေပတ်တဲ့ကကြားတယ်နှခမ်းတလုံးတလုံးနဲတာကြီးကိုကဲကောင်းသေးလားပဲမလဲမြက်ခွက်လှလေးလားအမလှတဲ့ခြေပြီးလုံနေကြတာအပုတ်ကြီးကိုအမလေးပုတ်လိုက်တာနှခမ်းတလုံးတလုံးနဲ့နှခမ်းတလုံးတလုံးနဲ့ရာကြီးမပုတ်ပြီးလက်ကြီးတွေလည်းကားလို့ပုတ်နေကြရင်ပါကြီးကလည်းမောက်ပြီးကားပြီးပုတ်အမလေးညိုမဲ့ပြီးအသလီလာအောင်ပုတ်တယ်အာဓုဘယုတ်ကြီးတွေပုတ်တာယုတ်ကြီးပုတ်ပြီးနော်ပုတ်ပြီးနော်ပုတ်ပြီးဓမ္မကြီးတွေပုတ်ပြီးနော်ပုတ်ပြီးပုတ်ပြီးပုတ်တာယုတ်ကြီးပုတ်တာယုတ်ကြီးပုတ်ပြီးနော်ပုတ်တာယုတ်ကြီးနော်အပုတ်ကြီးအကောင်းမဟုတ်ဘူးဒီခန္ဓာကြီးကရကြမရှိအောင်ပုတ်တဲ့တရားကြီးပုတ်ပြီနော်ပုတ်ထားကြီးကိုကြည့်နော်ပုတ်ထားကြီးကိုကြည့်နော်ပုတ်ပြီရကြမရှိအောင်ပုတ်ပြီပုတ်ပြီနော်ပုတ်ထားကြီးကိုကြည့်ပုတ်ပြီ
ပုတ်ပြီးပုတ်ပြီးအမလီကားပြီးတော့ပုတ်တာအမလီရကြမရှိအောင်ပုတ်တဲ့တရားကြီးလားအမလီအနှစ်သာရမရှိတဲ့အတုပါယုတ်ကြီးအမလီအဖိုးကြီးတွေကမပုတ်ဘူးထင်နေဟိတာအတုပါယုတ်ကြီးတွေကမပုတ်ဘူးများထင်တာအပုတ်ကြီးတွေအဲရကြမရှိအောင်ပုတ်တဲ့တရားကြီးအဲအကုန်ပုတ်တာတယောက်တည်းပုတ်နေတာမဟုတ်ဘူးအမလီကားပြီးပုတ်နေတာတရားကြီးတွေမျက်ခွက်ကြီးတွေညမပြည့်တဲ့နေဟိတာကြီးပုတ်လိုက်တာကြီးတွေရကြမရှိအောင်ပုတ်တာအမလီဒါကြီးကအကောင့်ထင်နေဟိတာအမလီမျက်ခွက်ကြီးညစားမရှိဘူးတခါတည်းကိုတပိတ်နဲ့ဖြစ်နေတာမျက်ခွက်ကြီးကိုတခါတည်းညှိုးပဲပြီးတပိတ်နဲ့ဖြစ်နေတာပုတ်နေတာမျက်ခွက်ကြီးလေအမလီဓာကြီးညအကောင့်ထင်နေတာအမလီပုတ်လိုက်တဲ့တရားကြီးကအမလီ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 ရကြမရှိအောင်ပုတ်တဲ့အားတရားကြီးပုတ်ပြီးတော့ပုတ်ပြီးပုတ်ကုန်ပြီပုတ်ကုန်ပြီပုတ်ပြီပုတ်ထားကြီးကိုကြီးပုတ်ထားကြီးကိုကြီးပုတ်နေပြီပုတ်နေပြီပုတ်ပြီပုတ်ထားကြီးကိုကြီးနော်အမလီရရကြမရှိအောင်ပုတ်တာအမလီပစတဲ့လေဟိုမှာအမလီအဖိုးကြီးတွေကြတဲ့လောက်တယ်လေအမလီဘောစီဘောစီဘောစီနဲ့လာပဇာတဲ့ကြီးလားပဇာတဲ့ကြီးလားလောက်ပြီးဝဲနေတာပဇာတဲ့ကြီးလားအမလီပဇာတဲ့မှာလောက်ပြီးပေါ်စီပေါ်စီပေါ်စီနဲ့မလေးလောက်ပြီးဝဲနေတာမလေးဖင်းဒီဒီအပုတ်ကြီးတွေများမလေးမလေးပုတ်လိုက်တာကြီးအမလီရကြပြောက်ပုတ်တာပုတ်ပြီးတော့ပုတ်ထားကြီးကိုကြီးနော်ပုတ်ထားကြီးကိုကြီးပုတ်ထားကြီးကိုကြီးသားကြီးစိတ်မထားနဲ့ကိုကိုကိုသောတဲ့သေးမနေနဲ့အမလီပုတ်ထားတဲ့အရိယာတို့မဆုံးတဲ့ခန္ဓာမလေးပုလူစဉ်တော့အပုတ်အကောက်ထင်းနေတာပုတ်ထားမှရကြမရှိအောင်ပုတ်တဲ့အာသုဘမျက်ခွက်တွေအာသုဘယုံကြည်နေအမလေးမတင်နေတဲ့အတုကကိုကိုကိုရောကောင်းတယ်လို့ထင်နေတာဒီပေသာကြီးပုတ်တဲ့တရားကြီးပေသာကြီးနော်အပုတ်ကြီးကိုကြီးပုတ်ပြီးပုတ်ထားကြီးကိုကြီးပုတ်ထားကြီးကိုကြီးနော်ပုတ်ပြီးမျက်ခွက်ကြီးတွေကိုကားပြီးတော့ပြက်နေတာပေသာကြီးကစိတ်နဲ့ကြည့်စိတ်နဲ့ကြည့်မြင်လိုက်မယ်တင်တယ်တဲ့တရားလားမတင်တယ်တဲ့တရားလားတွေ့နေတာပုတ်ပြီးနော်ပုတ်ထားကြီးကိုကြီးပုတ်ပြီးပုတ်ထားကြီးကိုကြီးပုတ်ထားကြီးကိုကြီးပုတ်ထားကြီးမြင်လိုက်မယ်ပုတ်ပြီးပုတ်ထားကြီးကိုကြီးနော်ပုတ်ထားကြီးကိုကြည့်ဒကာကြီးတွေလည်းကြည့်တော့အကောင့်ထင်းမနေနဲ့ဒကာကြီးတွေပုတ်ပြီးသေချာကြည့်သေချာကြည့်တော့ဒကာကြီးတွေသေချာကြည့်ဒကာကြီးတွေကောင်းနေတာလို့ဒီသားပုတ်လိုက်ချာမှရကြမပြောင်းအမန်လေးဒီသားဒကာတွေပုတ်နေအိတာမလက်ကြီးတွေကားပြီးတော့အမန်လေးမျက်ခွက်ကြီးတွေကပြဲလို့ပတ်တယ်နှခမ်းတလုံးတလုံးတမန်လေးလက်မောင်းလို့ရှိတယ်မလေးပုတ်နေအိတာအမန်လေးမျက်ခွက်ကြီးတွေခုပိတ်ပြီးပုတ်နေအိတာပုတ်ထားကြီးကိုကြည့်ပုတ်ထားကြီးကိုကြည့်တော့ဒကာကြီးတွေပုတ်ကုန်ပြီတော့မျက်ခွက်ကြီးတွေဒကာကြီးတွေမျက်ခွက်ကြီးတွေကြီးသားရကြရှိသေးလားအပုတ်ကြီးတွေအမလေးမျက်ခွက်ကြီးတွေကိုပုတ်နေတာကြီးအမလေးရကြမပြောင်းပုတ်ပြီးပုတ်ထားကြီးကြီးနော်ပုတ်ပြီးပုတ်ထားကြီးကြီးပုတ်ကုန်ပြီပုတ်ပြီးနော်ပုတ်ထားကြီးကြီးဒကမကြီးကြီးနော်ပုတ်ထားကြီးပုတ်ပြီးပုတ်ပြီးပုတ်ထားကြီးကြီးပေချာကြီးပေချာကြီးမလွတ်နဲ့နော်မြင်းနေမလွတ်နဲ့ဒါကြပရမညာကြီးပုတ်ထားကြီးကိုကြည့်နော်ရင်းနေမပြောက်သေးနဲ့အမလေးလက်ကြီးကားပြီးတော့မြပုတ်နေကြတယ်အမလေးပိုက်ကြီးလည်းပေါင်းတော့အမလေးအားကြီးပုတ်မယ်မြပွက်ကြီးလည်းပြဲပြီးတော့အမလေးပဇတ်ကြီးတလုံးနှခမ်းတလုံးတလုံးနေတာကြီးမဟုတ်ဘူးအမလေးရှားကြီးလည်းထွက်နေကြတယ်အမလေးမင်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 းလည်းရှားကြီးထွက်လာကြတယ်ပဇတ်ကြီးလည်းပြဲပြီးရှားကြီးထွက်လာပြီအမလေးအပုတ်ကြီးလည်းယိုကျလာကြတယ်အမလေးရှားကြီးထွက်လာပြီထွက်လာပြီရှားကြီးထွက်လာပြီအမလေးမင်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 းလည်းပဇတ်ကြီးဒီကြိုက်ကလာပေါ်ဝင်တာအမလေးအပုတ်ကြီးအပုတ်ကြီးအပုတ်ကြီးကြိုက်ခေါ်လာပြီထွက်လာပြီအမလေးကြိုက်ခေါ်လာတယ်အမလေးကြိုက်ရင်လောက်ပြရလားအမလေးဖွားစီဖွားစီနဲ့လောက်ပြရလားစားနေတယ်အမလေးအားကြီးပဲပုတ်ပြီးမလေးမြက်ခွက်ကြီးကလည်းပုတ်ပြီးယော်ပြီးတခါတည်းအပုတ်ကြီးစီးကြလာတယ်ပဇက်ကြီးကလည်းပြည့်ကြိုက်ကြီးထွက်လာပြီပုတ်ပြီးပုတ်ပြီးတော့ပုတ်တိုင်းကြီးတော့မနေမကြည့်ဝဲမနာလာကြီးပုတ်တိုင်းကြီးပုတ်တိုင်းကြီးပုတ်တိုင်းကြီးအမလေးပုတ်ပြီးကြိုက်ကြီးကလည်းထွက်လိုက်တာနေလာကြီးမဟုတ်အမလေးပုတ်လိုက်တဲ့တရားကြီးရကြမရောက်ပုတ်တဲ့အတုပါယုံကြည်တယ်အမလေးမတင်တယ်တဲ့အတုပါမလေးပုတ်ပြီးတော့ပုတ်ထားကြီးကိုကြည့်နော်ပုတ်ထားကြီးကိုကြည့်နော်ပုတ်ပြီးတော့ပုတ်ထားကြီးကိုကြည့်ပုတ်ပြီးပုတ်ထားကြီးကိုကြည့်ဒါကြအပုတ်ကြီးတော့အကောင်းရခြင်းမနေနဲ့ဒကမကြီးကပုတ်နေပြီနော်ဒကမကြီးမျက်ခွက်သေးချစိတ်နဲ့ကြည့်လိုက်သာကဲကောင်းလေးလားလို့စဉ်းစားစိတ်နဲ့ကြည့်လိုက်သာစိတ်နဲ့ကြည့်သာကောင်းလေးလားလို့အပုတ်ကြီးလေးအမလေးရကြမရှိအောင်ပြက်တဲ့အသုဘကြီးလေးအမလေးပုတ်ဝိတာကြီးလေးရကြမရှိအောင်ပုတ်တာအကောင်းရခြင်းမနေနဲ့အမလေးမျက်ခွက်ကြီးတွေထူပြီးတော့ပြည့်တက်နေတာပဲမျက်ခွက်ကြီးတွေပုတ်လိုက်တာကြီးရကြမရောက်ပုတ်တာသေချာကြီးသေချာကြီးအပုတ်ကြီးကိုကြည့်နော်အပုတ်ကြီးမြင်လိုက်မယ်မျက်ခွက်ကြီးပြည့်တာကြီးတွေ့လိုက်မယ်ပုတ်ပြီးအမလေးပုတ်လိုက်တာကြီးရကြမရောက်ပုတ်တာအမလေးကားပြီးပုတ်နေတာမဆယ်ရက်ဆန်ငါးရက်ထားတယ်မသားကြီးတို့ကားပြီးပုတ်နေကြအမလေးရကြမပြေပုတ်ပြီးနော်ပုတ်ထားကြီးကိုကြည့်နော်ပုတ်ထားကြီးကိုကြည့်ပုတ်ပြီးပုတ်ပြီးပုတ်ပြီးအမလေးရကြမပြောက်ပုတ်တာအမလေးပုတ်ရတဲ့တရားကြီးအမလေးမျက်စိတွေလည်းအမလေးအပုတ်ကြီးတွေယိုကြ
မဇက်ခဲကလည်းယိုကြအမလေးတက္ကမကြီးကပြင်းမပြင်းနဲ့လေအပေဖေးတော့အောင်လို့ပို့ပြီးတော့နေဗံဝင်အောင်လို့ပြင်းပြင်းတယ်တော့အလကားပေါ့အဲသေးချာကြီးသေးချာကြီးပြင်းနေလို့မရဘူးသိသိမှမပြုတ်ပဲနဲ့သေးချာကြီးသေးချာကြီးအပုတ်ကြီးကိုကြီးတော့အပုတ်ကြီးကိုကြီးတော့ပေါက်ထားကြီးကိုကြီးတော့တက္ကမကြီးမျက်ခွက်ကိုလှကြည့်စမ်းလက်ကြီးတွေကြည့်စမ်းကာပြီးတော့တခါတည်းကိုအရင်ကိုလဲနေတာသေးချာကြီးတော့စိတ်နဲ့ကြည့်စိတ်နဲ့ကြည့်မြင်လိုက်မယ်ပုံသာကြီးကိုကြည့်သေချာကြီးသေချာကြီးမျက်ခွက်ကြီးကြီးကောင်းနေလားလို့ကြည့်တာငါကိုဟုတ်သေးလားငါမျက်ခွက်ဟုတ်သေးလားမျက်ခွက်ကြီးကပုံနေတာပြောလိုက်မှခင်ဗျားကထင်နေတာပါကျုပ်ကမျက်ခွက်ကြီးကပုံနေတာပါလို့ပြောလိုက်အပုတ်ကြီးအမလေးလက်ကြီးတွေလည်းကားပြီးတော့အမလေးအပုတ်ကြီးတွေကလည်းစီးကြနေတာအမလေးဒီအကြီးတွေအမလေးကိုချော်တယ်လာတယ်ဝါတယ်နဲ့ထင်နေတာဘယ်မှာလဲအတုပါကြီးအမလေးပုတ်လိုက်တဲ့တရားကြီးရကြမရှိအောင်ပုတ်တဲ့တရားကြီးအမလေးမျက်ခွက်ကြီးတွေပြဲပြီးတော့လက်ကြီးတွေကားပြီးတော့ခန္ဓာကိုယ်ကြီးပုတ်နေတာအမလေးရကြမရှိအောင်ပုတ်တဲ့အာသုဘရုပ်အမလေးပုတ်ဝိခါကြီးတွေပုတ်ထားကြီးကိုကြီးနော်ပုတ်ထားကြီးကိုကြီးနော်ပုတ်ထားကြီးမြင်မလွတ်နဲ့နော်လက္ခဏာပေါ်အောင်ပေးနေတာအာသုဘလက္ခဏာပေါ်အောင်ပေးနေတာနော်လက္ခဏာပေါ်မှာလက္ခဏာပေါ်အောင်ရှိပုတ်ထားကြီးကိုကြီးပုတ်ထားကြီးကိုပုတ်နေတာကြီးရကြမရှိအောင်ပုတ်တာပါရအောင်ပြရဦးတယ်။အော်ဦးလင်းမြက်ခွက်ကြီးတွေပြဲလို့အမလေးပုတ်လိုက်တာကြီးတွေအမလေးပဇက်ကြီးတွေကလည်းအပုတ်ကြီးတွေညိုကြလာ ida အမလေးရတာမရှိဘူးပုတ်တဲ့တရားကြီးကိုတော့မပုတ်ဘူးထဲနေတာကဲကောင်းသေးလားဗျာကဲချောတာပဲလားကဲချောတာများရှိသေးလားအသုဘကြီးကိုချောတဲ့ထင်းနေလားအမလေးပုတ်လိုက်တဲ့တရားကြီးမှရတာမရှိအောင်ပုတ်တာအမလေးအစ်စ်သားရမရှိတဲ့အာသုဘဖို့အမလေးပဇတ်သေးတဲ့လောက်တွေကလည်းပွားစီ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 အမလေးလောက်တွေလက်တဲ့နေတာမျက်စီတွေလည်းလောက်တွေဝယ်ပဇတ်တဲ့လက်ကြောင်းတွေလောက်တွေဗျာအမလေးပုတ်လိုက်တဲ့တရားကြီးရကြမပြောင်းပုတ်တဲ့တရားကြီးအမလေးဖီးအမလေးပဲမကြည့်လို့မတည့်တဲ့တရားကြီးပုတ်လိုက်တာကြီးအမလေးပုတ်တဲ့တရားကြီးပုတ်လိုက်တာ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 အမလေးလူမြင်လို့မကောင်းတဲ့အာသုဘရုပ်ကြီးတဲ့ပုတ်ပြီးတော့ပုတ်ထားကြည့်လို့ရှိတော့ပုတ်ပြီးပုတ်ထားကြည့်လို့ရှိပုတ်ထားကြည့်လို့ရှိလက္ခဏာပေါ်နေပြီစီပုတ်ထားကြည့်လို့ရှိပုတ်ထားကြည့်လို့ရှိတော့အမလေးမျက်ခွက်ကြည့်တယ်အမလေးတပိန်နဲ့ဖြစ်နေတာအမလေးရရမကျူးဒကမာကြီးတွေသိတာကြည့်တော့သိနေကြည့်တော့သိနေကြည့်တော့မလေးသိနေကြည့်မှမြင်တာအခုလက္ခဏာတင်ပေးနေတာဒီသိတာကြည့်သိတာကြည့်အပုတ်ကြည့်လို့ရှိအမလေးပါးစပ်တွေကလည်းအပုတ်ကြီးကြီးကြအမလေးရှားကြီးတွေကလည်းထွက်လာကြအမလေးထွက်လာပြီထွက်လာပြီရှားကြီးထွက်လာပြီຢາຍີຄວາຍອາມະເລຄວາຍລາບີຢາຍີຄວາຍບີຄວາຍຄວາຍບີຢາຍີຄວາຍລາບີຄວາຍລາບີຄວາຍບີເນາະອາມະເລຢາຍີຄວາຍລາບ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 ີມັນເດຢາຈາມຊິປົ່ງໄດ້ແຫຼະຫາຍີອາມະເລຊິດາຢາຍີແລະລောက်ຕິດຕາໄດ້ຫັ້ນອາມະເລຊິດາກົກກົກຮົ່ງໄດ້ລະຊິດາຊໍແລະລະໄດ້ຊິໄດ້ລະອາມະເລຢາຍີຈະຕ້ອງໄກປີລະອາມະເລອາດຸບາຈີອາມະເລໄປທີ່ແລະພອງກາປີລະອາມະເລຊິດາအမလေးပိုက်ကြီးလည်းအမလေးပေါ့လာတဲ့အမလေးဦးလေးပွားပြီးပေါ့လာရပေါ့လာပြီးဘိုက်ကြီးပေါ့လာပြီးဘိုက်ကြီးပေါ့လာတာကြီးတော့ဘိုက်ကြီးပေါ့လာပေါ့လာဆွဲထွက်တော့မယ်ဦးလေးအမလေးဦးလေးခွတ်တော့မယ်အမလေးသိချင်တာသိချင်တဲ့စိတ်တကြီးလားစိတ်နဲ့ကြီးလားမြင်လိမ့်မယ်မြင်လိမ့်မယ်မြင်လိမ့်မယ်အမလေးဦးလေးအတိုင်းလားတခါတည်းတွေ့နေလိမ့်မယ်အခွေလိုက်ကြီးခွတ်ကြလိမ့်မယ်ဒီလားသိချင်တာသိချင်တာအမလေးအသေးတွေကလည်းဟိုမှာလေးအကြီးကြီးပြောပြီးတော့ပုံနေတာဦးလေးကလည်းပုံနေတာအခွေလိုက်ကြီးတခါတည်းဘိုက်ကြီးကွဲပြီးတော့ပုံနေတာအမလေးဒီလိုသိတာကြီးလားကြာကြီးလည်းခွက်လာကြတယ်နဲလာကြီးပေါ့အမလေးလောက်တွေကလည်းကြာကြီးမရှိတဲ့လောက်တွေပေါ့စီနဲ့အမလေးလောက်တွေစားနေသိလားသိတာကြီးလားအမလေးလက်ကြောင်းနဲ့လည်းလောက်တွေလိမ့်ချက်နေတာအမလေးအသေးတွေလည်းလောက်တွေဥွေတွေလည်းလောက်တွေသိလားသိတာကြီးစိတ်နဲ့ကြီးလားမြင်လိမ့်မယ်အမလေးရကြမရှိအောင်ပုတ်တဲ့အာသုဘရုပ်ကြီးတွေကောင်းတယ်လို့ထဲနေတာမကောင်းဘူးဒါကြီးကအာသုဘရုပ်ကြီးအာသုဘလက္ခဏာကြီးအမလေးဘေတာကြီးဘေတာကြီးအခုပြစ်ဆုံးပါကာလမှာကိုအာသုဘကိုမြင်မှာခိနေတာသိတယ်ဘေတာကြီးသူ့သားပုံသားကြီးကိုရှင်းတော့အဲမလွတ်နဲ့တော့ပြင်းနေမလွတ်နဲ့တော့ဗရမယာကြီးအဲဒါကြီးကိုမလွတ်နဲ့ကြောက်ပြီးတော့မတော်နဲ့ဒါကြအတုပါကြီးအနှစ်သာရမရှိတဲ့တရားကြီး
မင်းပြီးတော့ဒီမှာမရှူပဲမနေနဲ့လက္ခဏာတင်ပေးနေတာကိလေသာသေးတဲ့တရားကိုပေးနေတာတဏှာပတ်တဲ့တရားပေးနေတာဒီဒီပௌထာယူကြီးနော်ပௌထာယူကိုဒလစီကြီးပြေးနေပြီစေပௌပေးစေပௌပြီးဒလစာကြီးပௌထာအမလေးပௌလိုက်တာဆိုတာအမလေးဟင်္သရာကပௌကြအမလေးပြေးပြေးလေးရက်ွက်ကြီးအတလီကိုလာလို့အမလေးအပြက်ွက်ကြီးကိုအတလီလာပြီးပௌနေတာအမလေးရတာမပြောပௌတယ်ရက်ွက်ကြီးဝလေးပௌလိုက်တဲ့အကြီးအမလေးကောက်ကူကိုတော့ချောတဲ့တင်နေအိတာအမလေးအတုပပြက်ွက်ကြီးလေးအမလေးလောက်တော့ဘွားကြနေတဲ့မြက်ွက်ကြီးတွေအမလေးရင်ပတ်ကြီးတွေကလည်းပေါက်အမလေးပိုက်ကြီးတွေကလည်းပေါက်ပြီးတော့တခါတည်းအမလေးရင်ပတ်တဲ့ပိုက်တဲ့မှာဦးတွေထဲမှာလောက်တွေဝဲနေတယ်နဲတာတွေပေါ့ဒေသာကြီးစိတ်နဲ့ကြည့်ပြင်လိုက်မယ်ပြင်လိုက်မယ်ပြင်လိုက်မယ်ပௌထာကြီးကိုကြည့်နော်ပௌထာကြီးကိုကြည့်နော်ပௌပြီးမလေးပဇတ်ကြီးတွေကလည်းလောက်တော့ဘွားနဲ့အမလေးအပုတ်ကြီးတွေကလည်းယိုကြလာဘယ်နဲ့အဂုဘကလောက်စားနေတဲ့အဂုဘကြီးလောက်တိတာနေကြကြမလေးသေးကြကြသိနေကြစမ်းလဲလက်တောင်းထဲမှာကြစမ်းလက်တောင်းထဲမှာကြစမ်းပွားစီပွားစီပွားစီနဲ့လောက်တိဝဲနေတာကြစမ်းအမလေးကြားနေတယ်လဲမလေးလောက်တိဝဲအမလေးပုတ်နေတယ်တရားကြီးရတာပြောင်းပုတ်တာအမလေးတက္ကမကြီးတွေပုတ်ပြီးတက္ကမကြီးတွေပုတ်ပြီးအမလေးတက္ကမကြီးတွေအသက်ကြီးလို့ပုတ်ပြီးအမလေးပုတ်ရတာကြအမလေးရရပြောင်းပုတ်ကြာကြီးကလည်းထွက်လာ ida အမလေးအမလေးပုတ်တာကြီးတွေပုတ်ရတာကြီးအမလေးအာတုပါရုပ်ကြီးတွေမတည်တဲ့တရားကြီးတွေအမလေးတခုမှအကောင်းမရှိဘူးအာသုဘမျက်ွက်ကြီးတွေပௌထာကြီးကိုကြည့်တော့ပௌထာကြီးကတော့ပြင်းနေလိမ့်မယ်မလွတ်နဲ့တော့ဒကမကြီးကြီးကိုသာကြည့်နော်အပေါင်းကိုကြည့်အပေါင်းကိုကြည့်ပௌထာကြီးကိုကြည့်ပௌနေပြီရကြမရှိအောင်ပௌတာပௌရင်တပိုင်းတစ်စားပေါ့ကိုတကူလုံးပௌတာပௌထာကြီးကိုကြည့်နော်ပௌထာကြီးကိုကြည့်နော်ဒကမကြီးပௌနေပြီနော်ရကြမရှိအောင်ပௌတာအမလေးအတူလာနန္ဒာပုတ်လိုက်တာမှရတာမရှိဘူးအတူလာနန္ဒာပုတ်ပြီးမြက်ခွက်ကြီးတွေလည်းပုတ်ပြဲပြီးတော့အမလေးကိုကဲကိုတော့ဒီပြတ်တဲ့လောက်တဲ့ဘွားကွာတူပွားပြီးနေကအမလေးကဲကိုမျိုးရှိတဲ့စားတော့နေတဲ့ခန္ဓာကြီးကဲကိုတော်ကြီးခန္ဓာလားရှိပါအမလေးကိုမျိုးရှိတဲ့စားနေတဲ့အတုပါယောအတုပါခန္ဓာအနစ်စာရမရှိတဲ့ခန္ဓာအမလေးအတူလာနန္ဒာမလေးပုတ်လိုက်တာရကြမကြောက်ပုတ်ပြီပုတ်ပြီအမလေးလက်ကြီးတွေလည်းကပြီးတော့အမလေးလက်ကြောင်းနဲ့ခြေလားလောက်တယ်များပွားစီပွားစီလားအမလေးပုတ်လိုက်တာကြီးရကြမကြောက်ပုတ်တဲ့အာသုဘပုတ်တာကြီးကိုကြည့်နော်ပုတ်တာကြီးကိုကြည့်ပုတ်တာကြီးကိုကြည့်ဓမ္မကြီးတွေမလွတ်နဲ့တော့မြင်းနေရင်မလွတ်နဲ့အပုတ်ကြီးကိုမြအောင်ကြည့်အပုတ်ကြီးကိုကြည့်တာပုတ်နေတာကြီးကိုကိုကိုတော့တင်းနေတယ်လို့ထဲမနေနဲ့အပုတ်ကြီးတွေအဲခန္ဓာကိုယ်ကြီးကိုဒီမဲ့ခိုင်မထားနဲ့စိတ်ကိုလျှော့တာအဲပௌထာကြီးကိုတခါလည်းမြောင်ကြည့်စိတ်နဲ့ကြည့်မြင်လာတာပဲအဲစိတ်ခိုင်ထားရမရဘူးစိတ်နဲ့ကြည့်မြောင်ကြည့်ရကြမရှိအောင်ပௌထာကမပုတ်ဘူးလို့တော့မထင်နဲ့ကိုကိုကိုချောတယ်လှတယ်မထင်နဲ့အခုကတည်းကဒီမဲ့ပုတ်မှန်းတော့မသိဘူးပုတ်နေတဲ့တရားကြီးပௌထာကြီးကိုကြည့်ပௌပင်နာပௌထာကြီးကိုကြည့်ပௌထာကြီးကိုကြည့်အမလေးဟင်္သရာယောဂီပုတ်လိုက်တာအမလေးရကြမရောပုတ်တာအမလေးမြက်ွက်ကြီးပြဲပြီးတော့နေတာအမလေးပတ်ကလည်းအပေါင်းကြီးတွေကြားတယ်အမလေးပုတ်လိုက်တာကြီးဟာရကြမရောပုတ်တဲ့အာသုဘယုတ်အမလေးအာသုဘမြက်ွက်ကြီးတွေအလုပါပိုက်ကြီးပေါ့ပြီးတော့ကာပြီးတဲ့ကြီးတွေကာပြီးအမလေးလက်လက်တောင်းတောင်းနေတာကြီးဘုံပေါက်နေတာကြီးတွေအဲရကြမရောက်ပုတ်တဲ့အလုပါကြီးတွေအမလေးကာပြီးပုတ်နေတာပုတ်ပြီးတော့ပုတ်ပြီးပုတ်ပြီးပုတ်ပြီးအမလေးဒကမကြီးတွေပုတ်ကြမှာရတာမရောက်ပုတ်တာအမလေးလူရလဲဝါဝါလဲဝါပုတ်လဲပုတ်အမလေးမရှိဝဲမနာလာကြီးပုတ်တာပုတ်တာကြီးကိုကြီးတော့ပုတ်တာကြီးပုတ်ပြီးပုတ်ပြီးတော့ပုတ်တာကြီးကိုကြီးပုတ်တာကြီးကိုကြီးဒီပြည့်စိတ်မဖြစ်စီနဲ့ပုတ်တဲ့စိတ်ဖြစ်နေပြီဒီပုတ်တာကြီးကိုကြီးမလွတ်နဲ့ပုတ်တာကြီးညီနေမလွတ်နဲ့တော့ပုတ်ပြီးပုတ်ထားကြီးကိုကြည့်ပုတ်ထားကြီးကိုကြည့်ကားပြီးတော့နေမဲ့နေလိုက်တာကားပြီးပုတ်တာအမလေးရကြမရောက်ပုတ်တဲ့တရားကြီးပုတ်ထားကြီးကိုကြည့်နော်ပုတ်ထားကြီးကိုကြည့်ပုတ်ပြီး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 မလေးရကြမရောက်ပုတ်တဲ့တရားကြီးအမလေးအစ်စ်သာရမရှိတဲ့တရားကြီးအမလေးဒါပြအကောင်းထင်နေလိုက်ကြတာ
ရကြပြောက်ပုတ်တာအမလေးပုတ်လိုက်တာညာရကြပြောက်ပြင်းလို့မှမတင့်တယ်တဲ့တရားကြီးပုတ်လိုက်တာကြီးတွေမျက်ခွက်ကြီးတွေပြဲပြီးတော့အပုတ်ကြီးတွေလည်းကြာနေတယ်မျက်စိတွေလည်းအပုတ်ကြီးတွေယိုကြနှာခေါင်းတွေလည်းယိုကြအမလေးပုတ်လိုက်တဲ့တရားကြီးရကြပြောက်ပုတ်တယ်ပုတ်တာကြီးကိုကြည့်တော့ပုတ်တာကြီးရင်းလေးမဲ့အမလေးမျက်ခွက်ကြီးတွေအတတိကိုလာနေတာပဲအမလေးမျက်ခွက်ကြီးတွေတပိန်းနဲ့ပြစ်နေတာပဲပုတ်တာကြီးတွေပုတ်တာကြီးကိုကြည့်တော့တက္ကမကြီးတွေပုတ်တာကြီးကိုကြည့်တော့တက္ကမကြီးတွေခန္ဓာကိုအကောင့်ခင်မနေနဲ့အမလေးပုတ်လိုက်တာမှရကြပြီအောင်ပုတ်တာပုတ်တာကြီးကိုကြည့်ပုတ်ပြီးလောက်တစ်ဖွာဖွာစားနေတဲ့အာသုဘယုံကြည်အမလေးအစ်စ်သားရမရှိတဲ့အာသုဘပုတ်အာသုဘခန္ဓာဒါကြီးကိုကောင်းတယ်ကြည့်တယ်လို့ခင်မနေနဲ့အပုတ်ကြီးရကြံကြည့်အောင်ပုတ်တဲ့တရားကြီးအမလေးအစ်စ်သားရမရှိတဲ့တရားကြီးပုတ်တဲ့တရားကြီးအပေါင်းကြီးကိုကြည့်အပေါင်းကြီးမြင်နေအောင်စုအမလေးဟင်္သာယောဂီကပုတ်လိုက်တဲ့လက်ကြီးတွေကပြီးပုတ်နေတာကြီးရကြံကြည့်အောင်အမလေးပုတ်တာကြီးအမလေးလေးလေးရင်ကြောကြောက်တာကြီးအမလေးဒီမျက်ခွက်ကြီးပေါ်ပြပြအရိယာအရိယာတွေမကြည့်ချင်တဲ့မျက်ခွက်ကြီးပုတ်နေတဲ့မျက်ခွက်ကြီးအမလေးရွံ့ရကောင်းတယ်အမလေးဟင်္သာယောဂီအမလေးပုတ်တာကြီးအမလေးပုတ်ပြီးတော့ပုတ်တာကြီးပုတ်ပြီးတော့ပုတ်ပြီးတော့ပုတ်တာကြီးကိုကြည့်လားအမလေးမျက်ခွက်ကြီးကလည်းရကြမပြောအမလေးနှခမ်းတလုံးတလုံးနဲ့တာကြီးကိုပုတ်နေတာကြီးအမလေးလက်ကြီးကလည်းကာပြီးပုတ်နေတာကြီးအမလေးမျက်စိကြီးကယိုကျလာကြမျက်စိကြီးယိုကျလာပြီမျက်စိယိုကျလာပြီစဉ်းစားကြည့်တဲ့စိတ်နဲ့ကြည့်လားမျက်စိကြီးယိုကျလာပြီပုတ်တာကြီးပုတ်တာကြီးမျက်ခွက်ကြီးပြဲပြီးပုတ်နေတာကြီးပုတ်ပြီးပုတ်ပြီးအမလေးပုတ်တာကြီးကရကြမပြောပုတ်တဲ့တရားကြီးအမလေးပုတ်ပြီးတော့ပုတ်တာကြီးကိုကြည့်ပုတ်ပြီးတော့ဒကာကြီးတွေပုတ်ပြီးတော့ဒကာကြီးတွေခန္ဓာကြီးကြီးလားလက်ကြီးတွေကားပြီးအပုတ်နေတာကြီးပုတ်တာကြီးကိုကြီးနော်ပုတ်တာကိုကြီးနော်အကောင်များခဲမနေနဲ့ဒကမာကြီးတွေအကောင်ခဲမနေနဲ့အပုတ်ပြီးရကြမရှိအောင်ပုတ်တာမြက်ခွက်ကြီးတွေများပြဲပြီးတော့အမလေးပတ်တကြီးတွေကအပုတ်ကြီးကြီးကြနေတယ်နဲတာတော့မတည့်တဲ့တရားကြီးသာကြီးတွေကိုတည့်တယ်လို့ထင်နေလိုက်ကြတာငါမျက်ခွက်ငါလက်ငါကိုအရှိတာကတော့အတုပါကြီးပုံတော်ပြီးနေတဲ့တရားကြီးသာကြီးကိုအကောင့်ထင်နေတာငါလက်ငါရှိဆိုတဲ့ဥဒါအဲ့ဒါမရှိတဲ့ပြင်းညာရှိတာကအတုပါအမဲလေးငါလက်ပဲငါရှိပဲငါကိုပဲမိမ့်ပါပဲယောက်ျားပဲဆိုတဲ့ဥဒါကမတည့်တဲ့အဲတရားကြီးကိုတည့်တယ်လို့ထင်တဲ့သူပါအဲအခုမြင်နေတာကအတုပါအတုပပုံကြီးမတင့်တယ်တဲ့တရားကြီးဒါကြီးကိုတင့်တယ်လို့ထင်နေတာအမလေးအမေအိုကြီးတွေပုံနေတယ်နဲတာကြီးမဟုတ်ဘူးအမလေးမျက်ခွက်ကြီးတွေကလည်းပြဲလို့ပတ်သက်တယ်အမလေးလောက်ပြီးပွားပွားနဲ့အမလေးအမေအိုကြီးတွေပုံတာပါအရှိတဲ့ပုံတာပဲအမလေးပုံတာပတ်သက်တဲ့ကြီးသားအမေအိုကြီးကြီးသားပုံနေတယ်လက်ကြောင်နဲ့ကြီးသားပုံနေတာအမလေးလက်ကြောင်နဲ့လောက်ပြီးဝင်နေတာအမလေးပတ်သက်ကြီးတွေကလည်းအမလေးအပုံကြီးတွေယိုကျပြီးပုံနေကြအတုပယုံကြည်တယ်ပုံတာကြီးကိုကြည့်မြင်နေပါစေပုံတာကြီးကိုမြင်နေပါစေအမလေးပဇာတိတွေအလေအမလေးဟာပြီးတော့ပုတ်နေတယ်ကြာ။ရကြမကြောက်ပုတ်တဲ့အာသုဘယုံကြည်။အမလေးမတည့်တယ်တဲ့တရားကြီး။အမလေးအာသုဘခန္ဓာစုံအာသုဘပုတ်အာသုဘလက်အာသုဘမျက်ခွဲအာသုဘယင်ပပုတ်တဲ့တရားကြီး။အနစ်သာရမရှိတဲ့တရားကြီး။အမလေးမတည့်တယ်တဲ့တရားကြီး။ဒါကြီးကတည့်တယ်တယ်လို့ထင်ပြီးတော့နေတာအမလေးပုတ်လိုက်တာကြီး။ရကြမကြောက်ပုတ်ပြီးပုတ်တာကြီးကိုကြည့်နော်ပုတ်တာကြီးကိုကြည့်နော်။ပုတ်ပြီနော်ပုတ်တာကြီးကိုကြည့်ပုတ်ပြီပုတ်ပြီပုတ်ပြီပုတ်တာကြီးကိုကြည့်တင်းတယ်တယ်လို့ထဲမနေနဲ့အပုံကြီးဘောမကျင်းတော့ကျင်းတော့အပုံကြီးကိုမတွန့်နဲ့တော့ပုတ်တာကြီးကိုကြည့်မလေးဓမ္မကြီးတွေမြက်ခွက်ပြကြအတ္တိကိုလာနေတော့ပုတ်နေတာကိုမြက်ခွက်တော့ကိုကောင်းတယ်လို့ထင်နေတာအမလေးရတာမရှိအောင်ပုတ်တာအမလေးပုတ်တဲ့တရားကြီးအနှစ်သာရမရှိတဲ့တရားကြီးဒါကြီးကိုအကောင့်ထင်နေတာဒဂါကြီးတွေကြီးနော်ဒဂါကြီးတွေခန္ဓာကကကောင်းနေတယ်လို့မထင်နဲ့ပုံနေတာကြီးတွေကားပြီးတော့တခါတည်းကပုံနေတာကြီးထားလေဥနာတိရရလဲဒီကားပြီးပုံနေတာကဲနေလက်ရှိသေးလား
ကဲငါလက်ကလေးလှတယ်လို့ရှိသေးလားအမလေးလက်ကြီးတွေကပြီးပုတ်နေအသလီကိုလာနေတာအမလေးမျက်ခွက်ကြီးကလည်းပြဲပြီးပုတ်နေကြအမလေးခန္ဓာကိုယ်ကြီးကလည်းပွားပြီးဖောက်ကပြီးကပုတ်နေတာရကြပြီးအောင်ပုတ်တဲ့အာဓမ္မယုတ်ကြီးအမလေးမတည်နေတဲ့တရားကြီးမတည်နေတဲ့တရားတည်နေတယ်လို့ထင်နေကြတော်ပြင်းနေမလွတ်နဲ့အာတုဘလက္ခဏာပေါ်နေပြီဒါကြီးကမတင့်တယ်တဲ့တရားကြီးတင့်တယ်တယ်လို့ထဲနေတာအဲဒီလက္ခဏာပေါ်ရင်အဆုံးလက္ခဏာကြီးအမလေးအနိစ္စဒုက္ခအနတ္တအာတုဘအာတုဘလက္ခဏာကကိလေသာသေးတဲ့တရားပေါ်နေတဲ့တရားကြီးကိုမလွတ်နဲ့အမလေးပုံနေလိုက်တာကြီးတွေရကြပြောင်းပုတ်တဲ့တရားကြီးကိုအကောင်းခဲမနေနဲ့ကဲကောင်းသေးလားငါကိုဟုတ်သေးလားငါချောတယ်ရှိသေးလားအပုံကြီးကိုငါကိုငါလက်ငါကောင်းမိမယောက်ျားထင်မှတ်နေတဲ့အာတုဘမလေးပုတ်နေတဲ့အာတုဘမတင့်တယ်တဲ့အာတုဘကိုကတင့်တယ်တယ်လို့ထင်နေတဲ့သူဘမတင့်တယ်ပဲနဲ့မြင်ပြီးတော့ပုတ်ပေါ်ပြီးအရင်ကြီးပြောကြပြီးပုတ်ပေါ်နေတဲ့အာတုဘကိုကထင်နေတာကောင်းတယ်တင့်တယ်တယ်လို့ထင်နေတာမလေးအပုံကြီးဒီခန္ဓာတွေဟာအရိယာမဆုံးတဲ့ခန္ဓာပုရုဇေတွေကသုံးတာပုရုဇေတွေကအပုတ်အပုတ်ချင်းသုံးတယ်အရိယာကအပုတ်ကြီးမှသိနေတော့အရိယာကဒီမှာဖဏနဲ့တောင်မျက်ခွက်ကြီးကိုတက်မနေဘူးဖဏပေးကုန်မှာဆိုလို့အပုတ်ကြီးကိုအမလေးပုတ်လိုက်တဲ့တရားကြီးအဲမျက်ခွက်ကြီးပုတ်ပြဲပြီးတော့တခါတည်းအသလီလန်းနေတဲ့မျက်ခွက်ကြီးကိုဖဏနဲ့တက်မနေဘူးအပုတ်ကြီးတွေပေးမှာဆိုလို့ဝေချာကြီးဝေချာကြီးပုတ်ထားယူမလွတ်နဲ့နော်အဲရလားပုံသာကြီးကဘယ်လိုပုံနေတယ်လဲဆိုတော့နတ်ခန္ဓာမဟုတ်ပါလားဆိုတော့ပြင်လိုက်ကဲပုံသာကြီးဝကြီးမလွတ်နဲ့ဒီအပုတ်ကြီးကတော့ပြင်နေတယ်တလက်စားကြီးကပြင်နေပြီမလွတ်နဲ့ကဲကောင်းတဲ့ခန္ဓာမှမဟုတ်ဘဲနဲ့ကိုယ်ခန္ဓာမှမဟုတ်ဘဲနဲ့ဒါကြီးအာသုဘယုတ်ကြီးတင့်တယ်တဲ့တရားမဟုတ်ဘူးမတင့်တယ်တဲ့တရားဒီတရားကိုကိုယ်ကတင့်တယ်တယ်လို့ထင်ပြီးတော့ပြုပြင်နေတဲ့သင်္ခါရယုတ်တော်တော်ကြာရင်ပြုပြင်ရရင်ကိုယ်ကတင့်တယ်တယ်လို့ထင်နေတာမဟုတ်ဘူးမတင့်တယ်တဲ့ခဏခဏပုတ်ပေါ်ပြီးတော့အရေးပြောကြတယ်အာတုဘယုတ်ကြီးဒါကြီးကပုတ်သွနေတာကြီးဒီပုတ်သွနေတဲ့အကြီးကကိုကတင့်တယ်လို့ထင်တယ်အပုတ်ကြီးပေချာရှုမလွတ်နဲ့ဒီအကြီးမြင်းနေမလွတ်နဲ့တော့ဗရမယာကြီးအဲ့ဒါအမေရိကန်တိုက်ကြီးချမ်းသာတာနဲ့မလဲနိုင်ဘူးအဲဒီတရားကိလေသာသေးတဲ့တရားကြီးမလွတ်နဲ့မြင်းနေမလွတ်နဲ့အဲဒလစာကြီးမြင်းနေပဲဒီအပုတ်ကြီးကိုမြင်အဲနှလုံးသွင်းထားဒီတရားကိုနှလုံးမသွင်းနဲ့စိတ်ခိုင်ထားလို့ရှိရင်မရဘူးဆရာမှားတဲ့အတိုင်းလိုက်ဆရာမှားတဲ့အတိုင်းလိုက်ရင်ဒီဆိုတွေ့တာပဲမလွင်နဲ့ကိုတရားလေးကိုလုံနေပြီဆိုဘယ်တော့မှတရားမရဘူးပေးနေတာကလက္ခဏာပေးနေတာပေးချလိုက်မြောင်ရှုမြက်ခွက်ကြီးတွေများဟောမမလေးတက္ကမကြီးတွေပြဲပြီးပုတ်နေတာကြီးအမလေးခန္ဓာကိုယ်ကြီးတွေပွားပြီးဖောက်ကနေတာကြီးဟာမလေးမတင့်တယ်တဲ့တရားကြီးပုတ်နေလိုက်တာကြီးမရကြမရှိအောင်ပုတ်တဲ့တရားကြီးအမလေးမျက်ခွက်ကြီးကြီးပြဲပြီးတော့တခါတည်းကိုအမကြီးတွေကလည်းဖောက်ကားလို့အမလေးနှာခေါင်းကြီးတွေကလည်းလာအမလေးပါကြီးတွေကလည်းကားနှစ်ဖြင်းကြီးတွေကပြီးပုတ်နေတဲ့ကြီးလားရကြမရှိအောင်ပုတ်ပြီးအမလေးပုတ်လိုက်တဲ့တရားကြီးမရကြမရှိအောင်ပုတ်တဲ့တရားကြီးအနှစ်သာရမရှိတဲ့တရားကြီးအမလေးပုတ်လိုက်တာတကမာကြီးတွေပုတ်ထားမှရဲစစ်စစ်ပုတ်တာအမလေးမျက်ခွက်ကြီးတွေပြဲပြီးပုတ်နေတာခန္ဓာကိုယ်ကြီးတွေကပွားပြီးတာအမလေးရကြပြီပုတ်နေတာကြီးညာပုတ်တာကြီးကိုကြီးပုတ်တာကြီးကိုတလစီကြီးပြင်းနေပြီမလွတ်နဲ့နော်အပုတ်ကိုကြီးပုတ်တာကြီးကိုမြင်နေပြီပုတ်တာကြီးကိုကြီးပုတ်တာကြီးကိုတလစီကြီးမြင်နေပြီစီစားစီစားစီစားကဲကိုခန္ဓာကိုယ်ဒီမှာရင်ပတ်ကြည့်လိုက်တာအသေးလေးစီစားအသေးလေးမြောင်စီစားအသေးတွေတွေ့လိမ့်မယ်အသေးတွေတွေ့လိမ့်မယ်အသေးတွေအဆုပ်တွေတွေ့လို့သိချင်သိနေချင်းသာမြင်လိမ့်မယ်ယင်ပါကြီးကွဲပြီးတော့အသေးတွေမြင်နေလိမ့်မယ်သိချင်းသိနေချင်းသာသိချင်းမြင်နေလိမ့်မယ်အဲသိချင်းသိနေချင်းကွဲတာကြီးကိုကြည့်သာယင်ပါကြီးကွဲပြီးတော့တခါတဲ့အသေးတွေဥတွေမြင်နေလိမ့်မယ်အဲသိချင်းသာမလေးအသေးတွေမှာတခါတဲ့အသေးတွေနဲ့ဥတွေနဲ့မှာလောက်တွေကပွားစီပွားစီပွားစီလောက်တွေဝင်ပြီးစားနေတယ်နဲတာလည်းမဟုတ်သိချင်းသာသေးချာကြီးသာရင်ပါကြီးကွဲပြီးဦးလေးတဲမှာတခါလောက်တယ်အသေးလေးအဆုပ်လေးတဲမှာလောက်တယ်အဲ့ဒါဝင်ပြီးတော့လောက်တယ်ဝဲကုန်ပြီအမလေးဆက်ရက်တခါရထားတဲ့မသားကြီးလိုတခါတဲ့စားနေတာလောက်တယ်အဲသေးချာကြီးသာရင်ပါထဲလေးလောက်တယ်ဘိုက်ထဲလေးလောက်တယ်ရင်ပါကြီးကွဲပြီးတော့ဘိုက်ကြီးကွဲပြီးတော့အမလေးလောက်တယ်စားနေတာသေးချာကြီးသာဘိုက်ထဲလောက်တယ်ဝင်နေတယ်ကြီးသာသေးချာကြီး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 သာ
မလေးရင်ပါကြီးတဲ့မလလိုနဲ့အသေးလေးဦးလေးထဲမှာစားနေတယ်လောက်ခေပြောင်းကြီးအဲ့တော့မလွန်နဲ့မလွန်နဲ့မြောင်ကြီးမြောင်ကြီးမြောင်ကြီးဘယ်လိုကျလဲမြောင်ကြီးတော့အပုတ်ကြီးကိုမြောင်ကြီးတော့အပုတ်ကြီးကိုမြဲနေပြီစေမလွန်နဲ့ဒါကြီးပရမယာကြီးကိလေသာသေးတဲ့တရားကြီးအဲကိုယ်ခန္ဓာကိုအခုအတည်းကပြစ်စုံပံကိုအပုတ်ကိုအလိုပါမြင်မှသူများအလိုပါမြင်ပြီးကိုယ်ခန္ဓာကိုတော့မပုတ်ဘူးလို့ထဲနေမနေတဲ့အတ္တအခုပြစ္ဆုတ်ပံကာလကကိုယ်ခန္ဓာကိုအာလောဘတရားမြင်ပြီဆိုရင်တလောကလုံးမြင်ပြီတလောကလုံးမြင်ပြီဆိုကိလေသာသေးလာပြီကြိုးစားပါအဲသိချင်အောင်ကြည့်ပါနှလုံးသွေးနှလုံးသွေးပေါ်အောင်ရှုနော်အမလေးဒကမကြီးကပြီးပုံနေတာအမလေးတရားပြတဲ့ပုဂ္ဂိုလ်တွေကလည်းနာနာတော့ဟိုတည်းမသိဘူးပဲအမလေးတရားပြတဲ့ပုဂ္ဂိုလ်ကလည်းဟိုတည်းကလည်းအလံဝင်မှသိုးနေတယ်ဗေဒာကြီးတော့သေချာကြီးတော့ဓမ္မကြီးတွေသေချာကြီးဗေဒာကြီးသေချာကြီးအမလေးဓမ္မကြီးတွေပုတ်နေတဲ့လက်ကြီးတွေကားပြီးတော့အမလေးမြက်ခွက်ကြီးတွေကအသလေးကိုလမ်းပြီးတပိတ်နဲ့ပြက်တယ်အမလေးဆရာသခါရထားတယ်မသားကြီးလို့ပုတ်ပွားပြီးအမလေးနေတာအမလေးဓမ္မကြီးတွေမျက်ခွက်ကြီးတွေကြည့်သားအမလေးဓမ္မကြီးတွေမျက်ခွက်မှာပုတ်တာအမလေးအသားကဖြူတော့တာတခါလဲပုတ်တော့တခါလဲညုံပဲပြီးတော့တခါတပိတ်နဲ့ပြက်ပြီးပုတ်နေတာရကြမကြောက်ပုတ်တဲ့အာလိုပါယုံကြည်တယ်ကောင်းတယ်လို့ထဲနေတာအပုတ်ကြီးကြီးပြကောင်းတယ်လို့မထင်နဲ့အမလေးရကြမကြောက်ပုတ်တဲ့တရားကြီးပုတ်တာကြီးကိုကြည့်တော့မျက်ခွက်ကြီးတွေပုတ်နေတာကြီးကောင်းတယ်လို့မထင်နဲ့ဓမ္မကြီးကြီးကြည့်သားဓမ္မကြီးတွေမျက်ခွက်သိနေကြည့်တယ်သားအမလေးရကြပြီအောင်ပုတ်တဲ့အာဓုပမျက်ခွက်ကြီးလေးအမလေးရကြပြီအောင်ကြွပြီးကာပြီးပုတ်တဲ့အာဓုပကိုကြီးအမလေးလက်ကြီးတွေကလည်းကာပြီးပုတ်မျက်ခွက်ကြီးကလည်းကာပြီးပုတ်အမလေးအာဓုပတရားကြီးမပုတ်ဘူးများမသိနဲ့မျက်ခွက်ကြီးတွေပြက်နေတာကြီးသားရကြမရှိဘူးပုတ်တာပုတ်တာယူကြီးနော်ရကြမရှိအောင်ပုတ်ပြီနော်ပုတ်ပြီပုတ်တာယူကြီးပုတ်တာယူကြီးတခါကြီးတွေပုတ်ပြီနော်ပုတ်တာယူကြီးနော်ပုဒ္ဓါကြီးကိုကြည့်ပုဒ္ဓါကြီးကိုကြည့်ပုဒ္ဓါကြီးကိုကြည့်နော်ပုဒ္ဓါကြီးကိုကြည့်မြက်ွက်ကြီးတွေလည်းမလေးကားလို့ရကြမရှိဘူးနောက်ကြမှာကိုပါအမလေးတခါကြီးတွေမြက်ွက်ကြီးတွေကားပြီးတော့အမလေးလက်ကြီးတွေလည်းကားလို့အမလေးပုတ်နေတာကြီးလာကဲမျက်စိတွေကလည်းအပုတ်ကြီးတွေညိုကြလာကြတာပေးချစီလားတခါကြီးတွေခန္ဓာစီသားတခါကြီးတွေမျက်ခွက်ကိုစီသားတခါကြီးတွေပြင်းမပြင်းနဲ့နော်မာတဲ့အတိုက်လိုက်အဲပေးနေတော့အရေးကြီးတယ်ဇာရအောင်လို့ပေးနေတာကအဲတေဃာကြီးစိတ်ထဲမှာဒီစိတ်တွေမပြည့်လို့ချင်းပြင်းစိတ်ချင်းပြင်းလို့အဲဒုက္ခဖြစ်သွားမယ်အပေကြကုန်မယ်အဲကြည့်ကြည့်သေးချာကြည့်တခါကြီးတွေပုတ်တာကြီးကိုကြည့်နော်အမလေးတခါကြီးတွေမျက်ခွက်ကြီးပြဲပြီးပုံနဲ့လက်ကြီးတွေကလည်းအမလေးကားလို့ပုံထားကြီးဝကြီးနော်ပုံထားကြီးဝကြီးနော်မလေးပုံထားကြီးမျက်ခွက်ကြီးတွေပြဲပြီးပုံနေတာရကြံပြောက်ပုံထားကြီးပုံထားကြီးဝကြီးအပုတ်ဝကြီးနော်အပုတ်ဝကြီးပုံထားဝကြီးနော်တိတ်ချက်ဖြစ်နေအောင်တိတ်ချက်ဖြစ်နေအောင်ဓမ္မကြီးတွေပုံထားကြီးကိုကြည့်တဏှာတတ်တဲ့တရားကိလေသာပြေအောင်လို့ပြေးတဲ့တရားအနမောရဲ့တရားမှမမြင်ကိလေသာဘယ်တော့မှမသေးဘူးအဲကိလေသာပြေအောင်ပြေးတဲ့တရားကိုယ်ခန္ဓာကိုပုံပြက်မှမဆုံးမဲ့တဲ့ကိုယ်ခန္ဓာကိုညွန်မှသူများခန္ဓာညွန်တဲ့ကိုယ်ခန္ဓာကိုပြက်ပြီဆိုသူများခန္ဓာလည်းပြက်တယ်ကိုယ်ခန္ဓာကိုမှချောတယ်လှတယ်တင်သူများကိုလှလိုက်တာဝိုက်တာပြုတ်ကြလို့ပြက်မှာပေါ့ဒါခန္ဓာကိုအပြက်ခိုင်းနေတာအဲကိုယ်ခန္ဓာကိုတော့ချောလဲလာတဲ့ဖြစ်သူများလည်းသိမယ်အဲတော့ပုံပြက်ပြက်ပုံပြက်သွားဒါကြီးတင်းတယ်တဲ့တရားမဟုတ်ဘူးမတင်းတယ်တဲ့အတုပါကြီးပုံပေါ်နေတဲ့တရားကြီးကိုအကောင်းထင်မနေနဲ့အဲကလတကြီးပုတ်တာအဲပုတ်တာကြီးကိုမပုတ်ဘူးလို့ထဲမနေနဲ့ဒီပုတ်တာကြီးအမလေးမျက်ခွက်ကြီးလည်းပြဲလို့အမလေးကိုကြီးလည်းခါတခါလည်းလက်ကြီးကြီးကပြီးပုတ်နေတာကြီးမ
ပုတ်ပြီနော်ပုတ်ထားယူကြည့်နော်ပုတ်ပြီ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 အမလီမြခွေကြီးလေးရရမရှိတော့ဘူးကားပြီးတော့ညိုမဲပြီးတော့အသလီကိုလာနေတာပဲပုတ်တာအမလီမြခွေကြီးလေးပုတ်ကုန်ပြီအမလီအပုံကြီးတွေကလည်းကြာကုန်ပြီပုတ်ပြီနော်ပုတ်ပြီပုတ်ထားယူကြည့်ပုတ်ထားယူကြည့်နော်ပုတ်ပြီနော်အပုံကြီးတွေအပုံကြီးတွေမြခွေကြီးတွေကလည်းပုတ်လို့အမလီခန္ဓာကိုယ်ကြီးကပွားပြီးကားနေတာအမလီလက်ကြီးတွေကလည်းကားလို့ပုတ်ထားကြီးတွေပါဇာတဲ့အပုတ်ရည်စီးကြနေပြီပုတ်ပြီနော်ပုတ်ထားယူကြည့်နော်ပုတ်ပြီပုတ်ထားယူကြည့်ပုတ်ပြီနော်ပုတ်ပြီပုတ်ပြီပုတ်ပြီပုတ်ထားယူကြည့်ပုတ်ပြီမြခွက်ကြီးတွေများအောင်မှကြည်သာအတဏီလာနေပြီပုတ်ပြီပုတ်ပြီပုတ်ထားယူကြည့်ပုတ်ထားယူကြည့်နော်မြခွက်ကြီးတွေကြည်သာမြခွက်ကြီးတွေကြည်သာမြခွက်ကြီးတွေရကြရှိသေးလားလို့အမလေး၁၅ရက်ထားမသားကြီးတွေလိုအမလေးမြခွက်ကြီးတွေပြဲတက်နေတာအမလေးပေါ်တဲ့မြခွက်ကြီးတွေရကြမရအောင်ပြက်တဲ့အာဓမယုံကြည်အမလေးကိုကိုကိုတော့ထင်းနေတာကောင်းတယ်ထင်းနေတာအပုတ်ကြီးအမလေးပုတ်လိုက်တဲ့တရားကြီးရကြမပြောင်းပုတ်တာအမလေးအာဓမယုံကြည်အာဓမခန္ဓာကြီးကိုကိုကိုတော့မပုတ်ဘူးထင်းနေတာသာရစိတ်သာအမလေးပုတ်တာမှအကြည့်ချက်ပုတ်တာစိတ်နေကြည်လားအပုတ်ကြီးကိုကြည်လားပုတ်ပြီးကိုကိုကိုတော့မပုတ်ဘူးထင်းမလားခန္ဓာကိုယ်ကြီးပုတ်နေပြီပုတ်ပြီးပုတ်ထားကြည့်ကိုကြည်ပုတ်ထားကြည့်ကိုစိတ်နေကြည့်ပုတ်ထားကြည့်ကိုကြည်တော့လက်ကြီးတွေကားပြီးပုတ်နေတာအမလေးပဇတ်ထက်ကလည်းအရေးကြီးကြနေကြအပုတ်ကြီးတွေစီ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 နဲ့ပေါ်ဝိတ်တာကြီးပေါ်ပြီနော်ပုတ်ထားကြည့်ကြည့်နော်အမလေးအပုတ်ကြီးတွေအမလေးဟိုပဇတ်ထက်ကလောက်တယ်လည်းအမလေးပြေးလို့ပါလားအမလေးပွားစီပွားစီပွားစီနဲ့လောက်တယ်ပဇတ်ထက်မှကြည့်လားအမလေးပဇတ်ထက်မှအပုတ်ကြီးတွေကလည်းစီကြတယ်ပဇတ်ထက်ကြည့်လားပဇတ်ထက်ကြည့်လားလောက်လောက်နေစားနေတာအမလေးနှာခေါင်းလေးလည်းပွားစီပွားစီနဲ့မျက်စိလေးလည်းပွားစီပွားစီနဲ့လောက်နေစားနေတာအမလေးပို့လိုက်တဲ့တရားကြီးတွေအမလေးတယောက်မှအကောင်းမရှိဘူးအပုတ်ကြီးပဲပုတ်ပြီနော်ပုတ်ထားကြည့်လို့ကြည့်နော်ပုတ်ထားကြည့်လို့ကြည့်နော်ပုတ်ပြီပုတ်ပြီပုတ်ပြီတခါကြီးတွေလည်းပုတ်ပြီပုတ်ထားကြည့်လို့ကြည့်နော်တခါကြီးတွေလည်းပုတ်ပြီတခါမကြီးလည်းပုတ်ကုန်ပြီအကုန်လုံးပုတ်တာပုတ်ရင်ရကြမရှိအောင်ပုတ်တာပုတ်ပြီနော်ပုတ်ထားကြည့်လို့ကြည့်နော်ပုတ်ပြီနော်ပုတ်ပြီပုတ်ပြီပုတ်ထားကြည့်လို့ကြည့်ပုတ်ထားကြည့်လို့ကြည့်ပုတ်ပြီပုတ်ထားကြည့်လို့ကြည့်မလွတ်နဲ့မြင်းနေမလွတ်နဲ့တော့ဒါဗရမယာကြီးဒါကိလေသာတည်တဲ့တရားကြီးကိလေသာတတ်တဲ့တရားကြီးပုတ်ထားကြည့်လို့ကြည့်ပုတ်ထားကြည့်လို့ကြည့်နော်ပုတ်ပြီပေါ်ပြီကိုကြီးတွေကားပြီးတော့အမလေးအသလီကိုလာနေညိုမဲ့ပြီးတော့အမလေးစီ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 နဲ့အမလေးခွေးလေးကောင်ပုတ်ကြည့်လို့ပုတ်နေကြပုတ်ထားကြည့်ကိုရှင်းတော့ပုတ်ထားကြည့်ကိုရှင်းတော့ပုတ်ထားကြည့်ကိုမြင်လိုက်မယ်ပုတ်ပြီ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 ခန္ဓာကြီးကတခါလေးရကြမပြောပုတ်တာပုတ်ပြီတော့ပုတ်ထားကြည့်ကိုရှင်းပုတ်ထားကြည့်ကိုရှင်းပုတ်ပြီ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 အမလေးမျက်ခွေးကြီးပြဲလို့ရကြမသိဘူးပေါ်ဝိတ်တာကြီးလေအမလေးအစ်စ်သားရမရှိတဲ့အာဓုဘယုံကြီးတဲ့အမလေးမြတ်နှခမ်းတလုံးတလုံးနဲလာကြီးမဟုတ်ပုံနေတာကြီးအမလေးပုံတာကြီးအမလေးကားပြီးပုံနေတာကြီးဒါတကကြီးကလည်းအမလေးရကြယုံတဲ့ကြီးကားလို့ပုံနေတာတကကြီးတွေမြက်ခွေးကြီးတွေကပြဲလို့ပုံတာကြီးအမလေးသိထားကြည့်လားအပုတ်ကြီးတွေပုံတာကြီးတွေကြီးလားပုံပြီနော်ပုံပြီအမလေးအာဓုဘယုံကြီးတွေပုံကုန်ပြီအမလေးပုတ်ပြီးအာဓုဘယုံကြည်အာဓုဘလက္ခဏာကြီးအာဓုဘခန္ဓာကြီးမျက်ခွေးကြီးတွေလည်းပုတ်နေကြကြီးအမလေးအာဓုဘမျက်ခွေးကြီးလက်ကြီးတွေလည်းကားပြီးပုတ်နေကြအာဓုဘလက်ကြီးရင်ပါကြီးတွေလည်းမောက်ပြီးတော့ပုတ်နေကြအာဓုဘရင်ပါအာဓုဘပိုက်ကြီးအမလေးပုတ်တာကြီးလက်ခန္ဓာကြီးတွေကားပြီးပုတ်နေကြကြီးဟာရရမပြောင်းပုတ်တာအမလေးအနှစ်သာရမရှိတဲ့အာဓုဘရင်လက္ခဏာကြီးတွေအမလေးအာဓုဘယုံကြည်တွေပုတ်တာပုတ်တာကြီးကိုကြည့်နော်ပုတ်တာကြီးကိုပုတ်နေတာကြီးနော်မပုတ်ဘူးလို့တင်မနေနဲ့ဒီမှာပုတ်နေတာပုတ်ပြီအမလေးတကကြီးတွေကလည်းကားလို့ပုတ်နေကြကြီးအမလေးတကမကြီးတွေကရကြမပြူပုတ်နေကြကြီးပုတ်ထားကြိုကြည့်နော်ပုတ်ပြီနော်တကမကြီးတွေကြီးတကမကြီးတွေကြီးပုတ်ထားကြိုကြည့်အပုတ်ကြီးကိုကြည့်ပုတ်ထားကြိုကြည့်ပုတ်ထားကြိုကြည့်နော်ပုတ်နေပြီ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 တကမကြီးတွေပုတ်နေပြီမြက်ခွေးကြီးတွေပြဲလို့အမလေးရကြမပြူပုတ်နေကြကြီးအမလေးလက်ကြီးတွေကလည်းကားလို့အမလေးရကြမပြူမြက်ခွေးမျက်စီတွေကလည်းဒီမှာအပုတ်ကြီးတွေကြနှာခေါင်းတွေကလည်းအပုတ်ကြီးတွေစီးကြနေကြပါဇက်တွေကလည်းအပုတ်ကြီးတွေစီးကြမျက်စီတွေကလည်းယူကြအမလေးပုတ်လိုက်တာကြီးတွေအာတုဘယုတ်ကြီးတွေအာတုဘခန္ဓာကြီးတွေအာတုဘခန္ဓာစုပ်ကြီးအမလေးပုတ်ထားမှအာကြီးပုတ်တာပုတ်ထားကြီးကိုကြည့်နော်ပုတ်ထားကြီးကိုကြည့်နော်ပုတ်ပြီပုတ်ပြီပုတ်ထားကြီးကိုကြည့်လောက်ပါဟောပုတ်ပြီနော်ပုတ်ထားကြီးကိုကြည့်အမလေးကားလို့ပုတ်နေတဲ့ညီရံပြူအမလေးလက်ကြီးတွေကားလို့ပုတ်တာကြီးလေအမလေးအနှစ်သာရမရှိတဲ့ခန္ဓာစုပ်ခန္ဓာပုတ်အမလေးမပြောက်သေးနဲ့အမလေးကက်သေးချင်တာကောင်းသေးလားနတ်ခန္ဓာလို့ငါချောတယ်လို့ရှိသေးလားအမလေးသိနေတာအပုတ်ကြီးကိုအမလေးလက်ကြီးတွေကလည်းကားပြီးအရေးကိုလဲပြီးတော့ကားပြီးတော့အသလီကိုလမ်းတယ်စီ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 နဲ့
မြက်ခွက်ကြီးကလည်းပြဲပြီးတဲ့တခါတည်းအမလေးအပုတ်ကြီးတွေပတ်သက်တဲ့ကကြာနေနှခါတလုံးတလုံးနေလာခြင်းမဟုတ်ကဲကောင်းသေးလားဘယ်မှာလဲမြက်ခွက်လှသေးလားအမလှတဲ့ထေပြီးလှုပ်နေကြတာအပုတ်ကြီးကိုအမလေးပုတ်လိုက်တာနှခါတလုံးတလုံးနဲ့နှခါတလုံးတလုံးနေလာခြင်းမဟုတ်ပုတ်ပြီးလက်ကြီးတွေလည်းကားလို့ပုတ်နေတာရင်ပါကြီးကလည်းမောက်ပြီးကားပြီးပုတ်အမလေးညိုမဲ့ပြီးအသလီလာအောင်ပုတ်တဲ့အာဓုပါရုပ်ကြီးတွေပုတ်တာကြီးကိုကြည့်ပုတ်ပြီးတော့ပုတ်ပြီးတော့ပုတ်ပြီးဒကမာကြီးပုတ်ပြီးတော့ပုတ်ပြီးပုတ်ပြီးပုတ်ထားကြီးဝကြီးပုတ်ထားကြီးဝကြီးပုတ်ပြီးတော့ပုတ်ထားကြီးဝကြီးနော်အပုတ်ကြီးအကောက်ပေါက်ဘူးဒီခန္ဓာကြီးကရကြမရှိအောင်ပုတ်တဲ့တရားကြီးပုတ်ပြီးတော့ပုတ်ထားကြီးဝကြီးနော်ပုတ်ထားကြီးဝကြီးနော်ပုတ်ပြီးရကြမရှိအောင်ပုတ်ပြီးပုတ်ပြီးနော်ပုတ်ထားကြီးဝကြီးပုတ်ပြီးပုတ်ပြီးပုတ်ပြီးအမလေးကားပြီးတော့ပုတ်တာအမလေးရကြမရှိအောင်ပုတ်တဲ့တရားကြီးလားအမလေးအသက်သာရမရှိတဲ့အာတုဘယုတ်ကြီးအမလေးအဖိုးကြီးတွေကမပုတ်ဘူးထင်နေဣဒါအာတုဘယုတ်ကြီးတွေကမပုတ်ဘူးများထင်တာအပုတ်ကြီးတွေအဲရကြမရှိအောင်ပုတ်တဲ့တရားကြီးအဲအကုန်ပုတ်တာတယောက်တည်းပုတ်နေတာမဟုတ်ဘူးအမလေးကားပြီးပုတ်နေတာတရားကြီးတွေမျက်ခွက်ကြီးတွေပြာမပြည့်တဲ့နေဣဒါကြီးပုတ်လိုက်တာကြီးတွေရကြမရှိအောင်ပုတ်တာအမလေးဒါကြီးကအကောင်းထင်နေဣဒါအမလေးမျက်ခွက်ကြီးညကြမရှိဘူးတခါတည်းကိုတပိတ်နဲ့ပြည့်နေတာမျက်ခွက်ကြီးကိုတခါတည်းညိုပဲပြီးတပိတ်နဲ့ပြည့်နေတာပုတ်နေကြမျက်ခွက်ကြီးတွေအမလေးဓာကြီးညအကောင်းထဲနေတာအမလေးပုတ်လိုက်တဲ့တရားကြီးကအမလေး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 ညကြမရှိအောင်ပုတ်တဲ့အားတရားကြီးပုတ်ပြီးတော့ပုတ်ပြီးပုတ်ကုန်ပြီပုတ်ကုန်ပြီပုတ်ပြီးပုတ်ထားကြီးကိုကြည့်ပုတ်ထားကြီးကိုကြည့်ပုတ်နေပြီပုတ်နေပြီပုတ်ပြီးပုတ်ထားကြီးကိုကြည့်နော်အမလေးညကြမရှိအောင်ပုတ်တာအမလေးပတ်သက်တဲ့ဟိုမှာအမလေးအဖိုးကြီးညတဲ့နောက်တည်းကလည်းအမလေးဘောစီဘောစီဘောစီနေလာဗဇတ်တဲ့စီလာဗဇတ်တဲ့စီလာလောက်ကိုဝင်နေတာဗဇတ်တဲ့စီလာအမလေးဗဇတ်ကမလောက်ကိုပေါ်စီပေါ်စီပေါ်စီနေမလေးလောက်ကိုဝင်နေတာအမလေးဖြင်းဒီအပုတ်ကြီးတွေများမလေးမလေးပုတ်လိုက်တာကြီးအမလေးရကြပြောက်ပုတ်တာပုတ်ပြီးတော့ပုတ်ထားကြီးကိုကြည့်နော်ပုတ်ထားကြီးကိုကြည့်ပုတ်ထားကြီးကိုကြည့်သားကြီးစိတ်မထားနဲ့ကိုကိုကိုသောတဲ့သေးမနေနဲ့အမလေးပုတ်ထားတဲ့အရိယာတို့မဆုံးတဲ့ခန္ဓာအမလေးပုရုဒေကအပုတ်အကောက်ထင်းနေတာပုတ်ထားမှရကြမရှိအောင်ပုတ်တဲ့အာသုဘမျက်ခွက်တွေအာသုဘယုတ်ကြီးတွေအမလေးမတင်သေးတဲ့အတုကကိုကိုကိုတော့ကောင်းတယ်လို့ထင်နေတာတိဝေဇာကြီးပုတ်တဲ့တရားကြီးပေဇာကြီးကောအပုတ်ကြီးကိုကြည့်ပုတ်ပြီးပုတ်ထားကြီးကိုကြည့်ပုတ်ထားကြီးကိုကြည့်နော်ပုတ်ပြီးမျက်ခွက်ကြီးကိုကားပြီးတော့ပြက်နေတာပေဇာကြီးကစိတ်နဲ့ကြည့်စိတ်နဲ့ကြည့်မြင်လိုက်မယ်တင်သေးတဲ့တရားလားမတင်သေးတဲ့တရားလားတွေ့နေတယ်ပုတ်ပြီးနော်ပုတ်ထားကြီးကိုကြည့်ပုတ်ပြီးပုတ်ထားကြီးကိုကြည့်ပုတ်ထားကြီးကိုကြည့်ပုတ်ထားကြီးမြင်လိုက်မယ်ပုတ်ပြီးပုတ်ထားကြီးကိုကြည့်နော်ပုဒ္ဓါကြီးကိုကြည့်ဒကာကြီးလည်းကြည့်တော့အကောင်းထင်းမနေနဲ့ဒကာကြီးပုတ်ပြီးတေချာကြီးတေချာကြီးတော့ဒကာကြီးတွေသေချာကြီးဒကာကြီးတွေကောင်းနေတာလို့ရှိလားပုတ်လိုက်ချာမှရကြမဖြစ်အမလေးဒီနာဒကာကြီးပုတ်နေအိတာမလက်ကြီးတွေကားပြီးတော့အမလေးမျက်ခွက်ကြီးတွေကပြဲလို့ပတ်တယ်နှခမ်းတလုံးတလုံးတော့မလေးလက်မောင်းစီတယ်မလေးပုတ်နေအိတာအမလေးမျက်ခွက်ကြီးတွေထူပိတ်ပြီးပုတ်နေအိတာပုဒ္ဓါကြီးကိုကြည့်ပုဒ္ဓါကြီးကိုကြည့်တော့ဒကာကြီးတွေပုတ်ကုန်ပြီတော့မျက်ခွက်ကြီးတွေဒကာကြီးတွေမျက်ခွက်ကြီးတွေရှိလားရကြကြီးတွေကအပုတ်ကြီးတွေအမလေးမျက်ခွက်ကြီးတွေကပုတ်နေကြကြီးအမလေးရကြမပြောင်းပုတ်ပြီးပုတ်ထားကြီးကိုကြည့်နော်ပုတ်ပြီးပုတ်ထားကြီးကိုကြည့်ပုတ်ကုန်ပြီပုတ်ပြီးနော်ပုတ်ထားကြီးကိုကြည့်ဒကာမကြီးကြည့်နော်ပုတ်ထားကြီးပုတ်ပြီးပုတ်ပြီးပုတ်ထားကြီးကိုကြည့်ဒေသာကြီးဒေသာကြီးမလွတ်နဲ့နော်မြင်းနေကြီးမလွတ်နဲ့ဒါကြပရမညာကြီးဒါသာပေးတဲ့တရားကြီးကြီးလက်တနာတတ်တဲ့တရားကြီးပုံထားကြီးကိုကြည့်ပုံထားကြီးကိုကြည့်နော်ပုံပြီးပုံပြီးကိုကြီးကကပြီးတော့အမလေးအသလီကိုလာနေညိုမဲ့ပြီးတော့အမလေးစီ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 နဲ့အမလေးခွေးလေးကောင်ပုံပြီးလို့ပုံနေကြပုံထားကြီးကိုကြည့်နော်ပုံထားကြီးကိုကြည့်နော်ပုံထားကြီးကိုမြင်လိုက်မယ်ပုံပြီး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 ခန္ဓာကြီးတခါတည်းရကြမပြောပုံတာပုံပြီးနော်ပုံထားကြီးကိုကြည့်ပုံထားကြီးကိုကြည့်ပုံပြီးပုံပြီးပုံပြီးပုတ်ပြီးအမလေးမျက်ခွက်ကြီးပြဲလို့ရကြမရှိဘူးပုတ်ဝိတာကြီးလေအမလေးအတ္တသာရမရှိတဲ့အာလုဘယုတ်ကြီးတဲ့အမလေးမျက်နှာခမ်းတလုံးတလုံးနေတာကြီးမဟုတ်ပုတ်နေတာကြီးအမလေးပုတ်တာကြီးအမလေးကားပြီးပုတ်နေတာကြီးရာတခါကြီးကလည်းအမလေးရကြမရှိဘူးလက်ကြီးကားလို့ပုတ်နေတာတခါကြီးဒီမျက်ခွက်ကြီးကပြဲလို့ပုတ်တာကြီးအမလေးသေချာကြီးလားအပုတ်ကြီးလေပုတ်တာကြီးလေကြီးလားပုတ်ပြီနော်ပုတ်ပြီအမလေးအာလုဘယုတ်ကြီးပုတ်ကုန်ပြီအမလေးပုတ်ပြီးအာဓုဘယုတ်ကြီးအာဓုဘလက္ခဏာကြီးအာဓုဘခန္ဓာကြီးမျက်ခွက်ကြီးတွေကလည်းပုတ်နေကြကြီးအမလေးအာဓုဘမျက်ခွက်ကြီးလက်ကြီးတွေကလည်းကားပြီးပုတ်နေကြအာဓုဘလက်ကြီးရင်ပါကြီးတွေကလည်းမောက်ပြီးတော့ပုတ်နေကြအာဓုဘရင်ပါအ
အတူပါပိုက်ကြီးတဲ့အမလေးပုံတိုင်းကြီးလက်ခန္ဓာကြီးတွေကာပြီးပုံနေကြပြီလားရကြအောင်ပြောပုတ်တာအမလေးအနှစ်သာရမရှိတဲ့အတူပါရဲ့လက္ခဏာကြီးတွေအမလေးအတူပါရုပ်ကြီးတွေပုံတာပုံတာကြီးကိုကြည့်နော်ပုံတာကြီးကိုပုံနေတာကြီးနော်မပုတ်ဘူးလို့တဲမနေနဲ့အိမ်မှာပုံနေတာပုတ်ပြီးအမလေးတကကြီးတွေကလည်းကာလို့ပုံနေကြတာကြီးအမလေးတကမကြီးတွေကရကြအောင်ပြောပုံနေကြတာကြီးပုံတာကြီးကိုကြည့်နော်ပုတ်ပြီးနော်တကမကြီးတွေကြီးတကမကြီးတွေကြီးပုံတာကြီးကိုကြည့်အပုတ်ကြီးကိုကြည့်ပုံတာကြီးကိုကြည့်ပုံသားကြီးကိုကြည့်နော်ပုံနေပြီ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 ဓမ္မကြီးတွေပုံနေပြီမြက်ခွေကြီးတွေပြဲလို့အမလေးရကြမှုပုံနေတာကြီးအမလေးလက်ကြီးတွေလည်းကားလို့အမလေးရကြမှုမြက်ခွေမျက်စီတွေကလည်းဒီမှာအပုံကြီးတွေကြနှာခေါင်းတွေကလည်းအပုံကြီးတွေစီးကြနေတာပါးစပ်တွေကလည်းအပုံကြီးတွေစီးကြမျက်စီတွေကလည်းယုံကြအမလေးပုံလိုက်တာကြီးတွေအာတုဘယုတ်ကြီးတွေအာတုဘခန္ဓာကြီးတွေအာတုဘခန္ဓာစုပ်ကြီးအမလေးပုံတာမှအာကြီးပုံတာပုံသားကြီးကိုကြည့်နော်ပုံသားကြီးကိုကြည့်နော်ပုတ်ပြီပုတ်ပြီပုံသားကြီးကိုကြည့်လုံပါဟောပုတ်ပြီနော်ပုံသားကြီးကိုကြည့်အမလေးကားလို့ပုံနေတယ်ကြီးရကြမပြောအမလေးလက်ကြီးတွေကားလို့ပုံတာကြီးလေအမလေးအနှစ်သာရမရှိတဲ့ခန္ဓာစုပ်ခန္ဓာပုတ်အမလေးမပြောင်းစီနဲ့အမလေးကက်သေးချင်တာကောင်းသေးလားနတ်ခန္ဓာလို့ငါချောတယ်လို့ရှိသေးလားအမလေးသိနေတာအပုတ်ကြီးကိုအမလေးလက်ကြီးတွေလည်းကာပြီးအရေးကိုလဲပြီးတော့ကာပြီးတော့အသလီကိုလမ်းကစီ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 နဲ့မြက်ခွက်ကြီးကလည်းပြဲပြီးတော့တခါတည်းအမလေးအပုတ်ကြီးတွေပတ်သက်တဲ့ကကြားတယ်တခါတလုံးတလုံးနေတာကြောင့်ကဲကောင်းသေးလားဘယ်မှာလဲမြက်ခွက်လှသေးလားအမလှတဲ့ချိန်ပြီးလုံနေကြတာအပုတ်ကြီးကိုအမလေးပုတ်လိုက်တာတခါတလုံးတလုံးနဲ့တခါတခါတလုံးတလုံးနေတာကြီးကိုပုတ်ပြီးလက်ကြီးတွေလည်းကာလို့ပုတ်နေတာရင်ပါကြီးကလည်းမောက်ပြီးကာပြီးပုတ်အမလေးညိုမဲ့ပြီးအသလီလာကိုပုတ်တဲ့အာတုဘယုတ်ကြီးတွေပုတ်တာကြီးကိုကြည့်ပုတ်ပြီနော်ပုတ်ပြီနော်ပုတ်ပြီဓမ္မကြီးတွေပုတ်ပြီနော်ပုတ်ပြီပုတ်ပြီပုတ်သားကြီးဝကြီးပုတ်သားကြီးဝကြီးပုတ်ပြီနော်ပုတ်သားကြီးဝကြီးနော်အပုတ်ကြီးအကောင်းမဟုတ်ဘူးဒီခန္ဓာကြီးอ่ะရကြမရှိအောင်ပုတ်တဲ့တရားကြီးပုတ်ပြီနော်ပုတ်သားကြီးဝကြီးနော်ပုတ်သားကြီးဝကြီးနော်ပုတ်ပြီရကြမရှိအောင်ပုတ်ပြီပုတ်ပြီနော်ပုတ်သားကြီးဝကြီးပုတ်ပြီပုတ်ပြီးပုတ်ပြီးအမလေးကားပြီးတော့ပုတ်တာအမလေးရကြမရှိအောင်ပုတ်တဲ့တရားကြီးလားအမလေးအနှစ်သာရမရှိတဲ့အတုပါယုတ်ကြီးအမလေးအဖိုးကြီးတွေကမပုတ်ဘူးထင်နေကြအတုပါယုတ်ကြီးတွေကမပုတ်ဘူးများထင်တာအပုတ်ကြီးတွေအဲရကြမရှိအောင်ပုတ်တဲ့တရားကြီးအဲအကုန်ပုတ်တာတယောက်တည်းပုတ်နေတာမဟုတ်ဘူးအမလေးကားပြီးပုတ်နေတာတရားကြီးတွေမျက်ခွက်ကြီးတွေများမပြဲပြက်နေတာကြီးပုတ်လိုက်တာကြီးတွေရကြမရှိအောင်ပုတ်တာအမလေးဒါကြီးကအကောင်းထင်နေကြအမလေးမြက်ခွက်ကြီးညကြမ်းကြီးကိုတခါတည်းကိုတပိန်းနဲ့ဖြစ်နေတာမြက်ခွက်ကြီးကိုတခါတည်းညိုပဲပြီးတပိန်းနဲ့ဖြစ်နေတာပုတ်နေတယ်မြက်ခွက်ကြီးအမလေးဓာကြီးညာအကောင်းထင်နေတာအမလေးပုတ်လိုက်တဲ့တရားကြီးကအမလေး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 ရကြမ်းကြောက်ပုတ်တဲ့အားတရားကြီးပုတ်ပြီနော်ပုတ်ပြီပုတ်ကုန်ပြီပုတ်ကုန်ပြီပုတ်ပြီပုတ်ထားယူကြီးပုတ်ထားယူကြီးပုတ်နေပြီပုတ်နေပြီပုတ်ပြီပုတ်ထားယူကြီးနော်အမလေးရကြမ်းကြောက်ပုတ်တာအမလေးပစ္စတဲ့လေဟိုမှာအမလေးအဖိုးကြီးညကြတဲ့လောက်တယ်လေအမလေးဘောစီဘောစီဘောစီနာဘဇတ်တဲ့ကြီးလားဘဇတ်တဲ့ကြီးလားလောက်ပြီးဝင်နေကြဘဇတ်တဲ့ကြီးလားအမလေးဘဇတ်တဲ့မှာလောက်ပြီးပေါ်စီပေါ်စီပေါ်စီနဲ့မလေးလောက်ပြီးဝင်နေတာအမလေးဖေးဒီဒီအပုတ်ကြီးတွေများမလေးမလေးပုတ်လိုက်တာကြီးအမလေးရကြပြောက်ပုတ်တာပုတ်ပြီးတော့ပုတ်တာကြီးကိုကြီးနော်ပုတ်တာကြီးကိုကြီးပုတ်တာကြီးကိုကြီးသားကြီးစိတ်မထားနဲ့ကိုကိုကိုချောတယ်သိမနေနဲ့အမလေးပုတ်တာတဲ့အရိယာတို့မဆုံးတဲ့ခန္ဓာအမလေးပုလူတဲ့တော့အပုတ်အကောက်ထင်းနေတာပုတ်တာမှရကြမပြောင်းပုတ်တဲ့အတုပါမျက်ခွက်တွေအတုပါရုပ်ကြီးတွေအမလေးမတင်တယ်တဲ့အတုကကိုကိုကိုတော့ကောင်းတယ်လို့ထင်နေတာတိပေသာကြီးပုတ်တဲ့တရားကြီးပေသာကြီးတော့အပုတ်ကြီးကိုကြီးပုတ်ပြီးပုတ်သားကြီးကိုကြီးပုတ်သားကြီးကိုကြီးနော်ပုတ်ပြီးမျက်ခွက်ကြီးကိုကားပြီးတော့ပြက်နေတာပေသာကြီးကစိတ်နဲ့ကြည့်စိတ်နဲ့ကြည့်မြင်လိုက်မယ်တင်တယ်တဲ့တရားလားမတင်တယ်တဲ့တရားလားတွေ့လိုက်ပုတ်ပြီးနော်ပုတ်သားကြီးကိုကြီးပုတ်ပြီးပုတ်သားကြီးကိုကြီးပုတ်သားကြီးကိုကြီးပုတ်သားကြီးမြင်လိုက်မယ်ပုတ်ပြီးပုတ်သားကြီးကိုကြီးနော်ပုဒ္ဓါကြီးကိုကြည့်ဒကာကြီးလည်းကြည့်တော့အကောင်းထင်းမနေနဲ့ဒကာကြီးပုတ်ပြီးသေချာကြည့်သေချာကြည့်တော့ဒကာကြီးတွေသေချာကြည့်ဒကာကြီးတွေကောင်းနေတာလို့ဒီလားပုတ်လိုက်တာမှရကြမပြအမလေးဒီလားဒကာကြီးပုတ်နေကြမလက်ကြီးတွေကားပြီးတော့အမလေးမြက်ခွက်ကြီးတွေကပြဲလို့ပတ်တဲ့နှာခမ်းတလုံးတလုံးတော့မလေးလက်မောင်းကြီးတွေအမလေးပုတ်နေကြအမလေးမြက်ခွက်ကြီးတွေထူပိပြီးပုတ်နေကြပုဒ္ဓါကြီးကိုကြည့်ပုဒ္ဓါကြီးကိုကြည့်တော့တကကြီးတွေပုတ်ကုန်ပြီတော့မြက်ခွက်ကြီးတွေတကကြီးတွေမြက်ခွက်ကြီးတွေရှိသားရကြရှိသေးလားအပုတ်ကြီးတွေအမလေးမြက်ခွက်ကြီးတွေကိုပုတ်နေကြကြီးအမလေးရကြမပြောင်းပုတ်ပြီးပုတ်ထားကြီးကိုကြည့်နော်
ပေါ်ပြီးဘုရားယုံကြည်ပေါ်ကုန်ပြီးပေါ်ပြီးနာဘုရားယုံကြည်ဓမ္မကြီးရှိတော့ဘုရားကြီးပေါ်ပြီးပေါ်ပြီးဘုရားယုံကြည်ဝေဒာကြီးဝေဒာကြီးမလွတ်နဲ့တော့မြင်းနေမလွတ်နဲ့ဒါကြပရမညာကြီးပုံသာကြီးကိုရှင်းတော့မြင်းနေမပြောက်စီနဲ့အမလေးလက်ကြီးတွေကားပြီးတော့မြန်ပုံနေတာကြမလေးပိုက်ကြီးလည်းပေါင်းတော့အမလေးအားကြီးပုံပဲမြန်ပိုက်ကြီးလည်းပြဲပြီးတော့အမလေးပဇတ်ကြီးတစ်လုံးနှခါတစ်လုံးတုံနေတာကြီးမဟုတ်ဘူးအမလေးကြာကြီးလည်းထွက်နေတာကြီးအမလေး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 ကြာကြီးထွက်လာတာပဇတ်ကြီးလည်းပြဲပြီးကြာကြီးထွက်လာပြီးအမလေးအပုတ်ကြီးတွေလည်းယိုကျလာတာအမလေးကြာကြီးထွက်လာပြီးခွလာပြီးကြာကြီးခွလာပြီးအမလေးမလေးမလေးလေးပဇတ်ကြီးကြည့်ကြည့်ကွာလာပေါ်ဝင်တာအမလေးအပုံကြီးအပုံကြီးအပုံကြီးကြာကြီးခွာလာပြီးထွက်လာပြီးကြာကြီးအမလေးကြာကြီးခွာလာတယ်မလေးကြာကြီးမလောက်ရလားမလေးပေါ်စီပေါ်စီနဲ့လောက်ရလားစားနေတာမလေးအားကျွဲပုံပြီးမလေးမြွက်ခွကြီးကလည်းပုံပြီးယော်ပြီးတခါတည်းအပုံကြီးစီးကြလာတယ်ပဇက်ကြီးကလည်းပြဲကြာကြီးထွက်လာပြီးပုံပြီးပုံပြီးတော့ပုံထားကြီးတော့မလေးမကြည့်ဝင်မနာလာကြီးပုံထားကြီးပုံထားကြီးပုံထားကြီးမလေးပုံပြီးကြာကြီးကလည်းခွာလိုက်တာနေရကြီးမဟုတ်အမလေးပုံလိုက်တဲ့တရားကြီးကြာကြာမပြောက်ပုံတဲ့အတုပါရုပ်ကြီးတယ်အမလေးမတင့်တယ်တဲ့အတုပါမလေးပုတ်ပြီတော့ပုတ်ထားယူကြည့်နော်ပုတ်ထားယူကြည့်နော်ပုတ်ပြီနော်ပုတ်ထားယူကြည့်ပုတ်ပြီပုတ်ထားယူကြည့်ဒါကြအပုတ်ကြီးတော့အကောင်းရခြင်းမနေနဲ့ဓမ္မကြီးကပုတ်နေပြီနော်ဓမ္မကြီးမျက်ခွက်သေးချာစိတ်နဲ့ကြည့်လိုက်သာကဲကောင်းလေလားလို့ကြည့်သာစိတ်နဲ့ကြည့်လိုက်သာစိတ်နဲ့ကြည့်သာကောင်းလေလားလို့အပုတ်ကြီးလေးအမလေးရကြမရှိအောင်ပြက်တဲ့အာသုဘကြီးလေးအမလေးပုတ်ဝိတာကြီးလေးရကြမရှိအောင်ပုတ်တာအကောင်းရခြင်းမနေနဲ့အမလေးမျက်ခွက်ကြီးတွေထူပြီးတော့ပြက်တက်နေတာပဲမျက်ခွက်ကြီးတွေပုံလိုက်တာကြီးရကြမရအောင်ပုတ်တာသေချာကြီးသေချာကြီးအပုတ်ကြီးကိုကြည့်နော်အပုတ်ကြီးမြင်လိုက်မယ်မျက်ခွက်ကြီးပြက်တာကြီးတွေ့လိုက်မယ်ပုတ်ပြီးအမလေးပုတ်လိုက်တာကြီးရကြမရအောင်ပုတ်တာအမလေးကာပြီးပုတ်နေတာမယ်ဆယ်ရက်ဆန်ငါးရက်ထားတယ်မသားကြီးတို့ကာပြီးပုတ်နေတာအမလေးရကြမဖြစ်ဘူးပုတ်ပြီးနော်ပုတ်ထားကြီးကိုကြည့်နော်ပုတ်ထားကြီးကိုကြည့်ပုတ်ပြီးပုတ်ပြီးပုတ်ပြီးအမလေးရကြမပြောက်ပုတ်တာအမလေးပုတ်လိုက်တဲ့တရားကြီးအမလေးမျက်စိထဲကလည်းအမလေးအပုတ်ကြီးတွေယိုကြပါဇက်ထဲကလည်းယိုကြအမလေးဓမ္မကြီးပြင်းမပြင်းနဲ့လေအပယ်ဖေးတော့အောင်လို့ပို့ပြီးတော့နေဗံဝင်အောင်လို့ပြင်းတယ်ပြင်းပြင်းလို့အလကားပေါ့အဲသေချာကြီးသေချာကြီးပြင်းနေလို့မရဘူးသိတိမှမပြုတ်ဘဲနဲ့သေချာကြီးသေချာကြီးအပုတ်ကြီးကိုကြည့်နော်အပုတ်ကြီးကိုကြည့်နော်ပုတ်တာကြီးကိုကြည့်နော်ဒဂမကြီးညက်ခွက်ကိုလှကြည့်စမ်းလက်ကြီးညကြည့်စမ်းကာပြီးတော့တခါတည်းကိုအရင်ကိုလဲနေတာသေချာကြည့်စမ်းစိတ်နဲ့ကြည့်စိတ်နဲ့ကြည့်မြင်လိုက်မယ်ပုံသာကြီးကိုကြည့်သေချာကြည့်သေချာကြည့်ညက်ခွက်ကြီးကြီးကောင်းသေးလားလို့ကြည့်သားနတ်ကိုဟုတ်သေးလားနတ်ညက်ခွက်ဟုတ်သေးလားညက်ခွက်ကြီးကပုတ်နေတာပြောလိုက်မယ်ခင်ဗျားကထဲနေတာပါကျောက်ကညက်ခွက်ကြီးကပုတ်နေတာပါလို့ပြောလိုက်အပုတ်ကြီးအမလေးလက်ကြီးတွေလည်းကားပြီးတော့အမလေးအပုတ်ကြီးတွေကလည်းစီးကြလေတာအမလေးအမလေးဒီအကြီးကအမလေးကိုကိုကိုချော်တယ်လာတယ်ဝါတယ်နဲ့ထင်းနေတာဘယ်မှာလဲအတုမကြီးအမလေးပုတ်လိုက်တဲ့တရားကြီးရကြမရှိအောင်ပုတ်တဲ့တရားကြီးအမလေးမြက်ခွက်ကြီးတွေပြဲပြီးတော့လက်ကြီးတွေကားပြီးတော့ခန္ဓာကိုယ်ကြီးပုတ်နေတာအမလေးရကြမရှိအောင်ပုတ်တဲ့